来吧，来吧。今天讲到高层贝塔了，Review and discussion，拜早吧。有几节，C 一。 youngji jjae ye sit ye ye nemi somomume ye ri tonggu go jeonlo ro yul eo ma ba alo myeongla ba fn92 duo lo ji de seo namle ba u ba go seulojin a le m e du ba o hoke allo youngji jjae ye စီရေနည်းမျိုးစုံမှုရေးဒီ၃ခုကိုကျွန်တော် review လုပ်มาပါ။ဗ ාල ီတို့ဆရာ။ဒီနေ့ကျွန်တော်မနေ့ကလေဒီ KNU အတွင်းမှုရဲ့ဒီ एनव्यू ကို나ထောင်ရပါလေ။ကျွန်တော်တို့ရဲ့အစိုးရ energy ဆိုရရဲ့ တယ်လီဗီရှင်း TV ဗော BB TV မှာလည်းသူအင်တာဗျူးကိုတင်ထားပါသေး။အမှလည်းအလွန်အမတန်အားရစရာကောင်းတဲ့စကားများကိုပြီးရပါသေး။မြန်မာနိုင်ငံတိုင်းမှာဒီဒေါ်လာရေးကိုအမှန်တကယ်လုံးနေတည်းရတဲ့တကယ် INR ကြီးရဲ့အဖွဲက Kenya ယူပါပဲ။ဒါလူတိုင်းလက်ခံထားပါသေး။ แล้วแกยังอยู่อ่ะตู้เย็บเป็ดๆตาตาบ่เนาะที่ยัดดีเจ็ดโกมณีกะที่กยูอตวินหมู่มานี่พ okay, ี่รอโบโหก็มีจวินหมู่มานี่พี่รอดูเตช่าอินเทอร์วิวมาสัมภาษณ์ได้โอเคป่ะเอริเกษาผู้จนนี่ซุนนี่มาบ่ะเกเลรู้ตบอท่าได้เกษาสร้อยยุ่งจริงเจ็ดบ่ะอือตรุที่ ကောင်းဆောင်များပေါ့နော်ကျွန်တော် NUG ကောင်းဆောင်အောင်မအားဘူးလေကျွန်တော်အပြည့်မပြောပါဘူးဘာဖြစ်လို့လဲဆိုတော့သူတို့မှလေအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရတယ်ဆိုတော့ဟုတ်ကံပါလေအထူးသဖြင့်မနေ့ကဟာငားကောင်းရဲ့ Didi Channel နဲ့အင်တာဗျူးအဆအဆုံးကျွန်တော်ညကမိတ်ခင်မှနှာထောင်းလိုက်ရပါလိမ့်အဲ့ဒီဟာငားကောင်းရဲ့အင်တာဗျူးမှာသူတို့ရအခက်အခဲတွေပေါ့နော်အခက်အခဲတွေကိုဒီတစ်စိတ်တစ်ပိုင်းဖွင့်ထွင်းလေးဟာပြလိုက်လေ ဒါို့တော့တို့3ထာမိတယ်ပြောကြင်တာကတို့နေရလာတယ်လာပြီတို့တို့ကိုလာပြီးစကြောင်းထိုးတယ်စကြောင်းထိုးတဲ့ခါကျတော့တို့ပြေးရတယ်ပြေးရတဲ့ခါကျတော့တခါအိ live တင်တဲ့လူကတောက်လျှောက်တင်ပေးနေတယ်တင်ပေးနေတဲ့ခါကျတော့ဟိုဘက်ကသိတယ်အဲ့တော့တို့ကအဲ့ဒါတို့တောက်လျှောက်ပြေးနေတာကိုဟိုဘက်ကလည်းတရင်ဦးတရင်ထုစုပြီးတောက်လျှောက်တင်ပေးနေတယ်တို့ဘက်ကမှပို့ပြီးအခက်ခဲနေရှိလာတယ်အဲ့ကနေမှမင်းတို့ဒီ အဲ့ဒီ light တင်းတဲ့လူကတော့ရှောက်ရှောက် light တင်း light တဲ့အတွက်သူတို့ဒီဘလုံးမကိုပြန်လာလို့မရဘူးနှစ်လားလောက်ပျောက်သွားတဲ့အတွက်သူတို့ကတော့အောက်စီဂျင်ထွက်သွားပြီးအမေရိကန်ထွက်သွားပြီးဆွတ်ဆွဲခံရတယ်ဆိုပြီးတော့မနေ냐သူတို့ရှင်းပြခွာတာနေ့ဒီအင်တာဗျူးရဲ့အနှစ်သာရကြီးအလွန်အမင်းကောင်းပုံပါတယ်ပြောချင်တာကဒီသူတို့ဘက်မှာရှိနေတဲ့အခက်အခဲများပေါ့ဒါပေမဲ့အခက်အခဲများနေ့အတူဥဆောင်မှုကလဲနောက်တစ်မျိုးစဉ်းစားရတာပေါ့ အကကဲကြ ारे မှာရှိတဲ့ဥဆောင်မှုအားမှာပို့ပြီးတော့လီဒါရှစ်ကပို့ပြီးတော့တံမှုရှိပါတယ်။အဲ့ဒါလေးကိုကျွန်တော်ဆွေးနွေးมาဖြစ်ပါတယ်။ပြီးတော့နေမြေဆုံးမှုဘယ်သူနေမှာမတူတဲ့ကျွန်တော်အမြင်ကိုကျွန်တော်ဆွေးနွေးมาပါ။ကျွန်တော်တို့ကနေမြေဆုံးမှုရှိလို့အားတဲ့ဆိုပြီးတစ်ချက်လုံးပြောနေကြတယ်။နေမြေဆုံးမှုရှိမှကျွန်တော်တို့ကနိုင်မယ်ဆိုပြီးပြောနေကြတယ်။ဒါဆိုရင်ကျွန်တော်ကညှိကြထုတ်ခြင်းပါတယ်။ รีวิวมาบ่เนาะเนมยีซูมมุมุสิได้นาย่มาเลยยุ่งจิบาดล่ะเอราลิจนเอาဖြีบาเอราสุแล้วจนยินแจထုတ်มาบ่เนมยีซูมมุရှိပြီးဆိုရင်นาย่นาย่เลยဆိုတာကိုยุ่งจิบาดล่ะธรรมเมษุยมาဖြีสิจิมาเรรอบตะคูสิเยบ่บาดตอนเราจนเราสิเยကိုรีวิวเลาะကိုเลาะโบလို့เอาบาเรถ้าနိုင်ငံไหนနိုင်ငံไหนมา အာဒီစီတနင်္ဂနွေတနင်္ဂနွေတိုက်တိုင်းစီလီယင်ပဲနဲ့ဈေးရှိစလေဒုံချီပဲနဲ့ဈေးရှိစလေတာဝွေးပြေးဘလောက်ရှိသလဲနော်ဒီရေဒတ်တင်မောကြီးတွေပေါ့နော်ခူးစိတ်တင်မောကြီးတွေဒီစီအီစီယေဝင်နိုင်တဲ့တင်မောကြီးတင်မောတွေဘလောက်ရှိသလဲရင်းငုပ်တင်မောပဲနဲ့ဆင်းရှိသလဲအမြောက်တွေအမြောက်တင်ကားကြီးတွေပဲနဲ့ဈေးဒါမျိုးတွေနဲ့စီယေကိုကျွန်တော်တို့တုံ့သက်ကြရပါဒါကတော့စီယေရာအမာဘောမဟာဘီဝာတုံ့သက်ချက်ပေါ့ ဟုတ်ကဲ့တယောက်ဝါတို့ဒေသဒီပိုင်းယူကြည့်ပါလေတဲ့။ဘင်းရဲ့ကရဘုတ်တွေတဲ့ FIR FIR 92 KNU မလို့ရှင်းပါတယ်ဟုတ်ကဲ့ပါ။အရက်စည်နေပါတော့ပြီလीကျွန်တော်ပြောတာဟာဒီ။နေမြေဆိုးမှုမှုရှိတိုင်းနိုင်ဘုတ်ကရန်ငင်းအပြည့်တမ်းမတ်လို့မရပါဘူးတဲ့။ငြိမ်ကြည့်တစ်ချို့ကငြိမ်ပါလေတဲ့။ကျွန်တော်နေမြေဆိုးမှုမှုရှိပြီးဆိုရင်နိုင်မယ်လို့ ဒီကြူဒီပါတဲ့လားပေါ့နော်အဲ့ဒါလေးကိုကျွန်တော်တုတ်တက်မှာသူကျွာရောအကောလုံးမမှန်ဘူး tin လေတဲ့နေမည်စုံမှုရယ်ပိုက်ဆိုင်မှုကပါတည်းလေနေမည်စုံမှုရှေ့ရမယ်လေပြောချင်တာကဒီနေမည်မှာကိုယ်လူတွေရှေ့ရမယ်ဒီနေမည်ကိုကိုယ်အုပ်ချုပ်ရမယ်အဲ့ဒါနေမည်စုံမှုပေါ့ပြောချင်တာအချုပ်ချာအနာပေါ့တောက်စလိုကြလား เนาะมีในเนมีสู้มูหน่อยโดล้านยี่ฉิลันเตียดูล้านไลน์มาပါเนมีสู้หมู่อ่ะเรกวัจ้าဆိုရင်กวัจ้าနေရတွေကတက်ခွင့်ဖြစ်သွားဟုတ်တာပေါ့ဒါလဲဒါလဲအလွန်မက်ကောင်းတယ်ဆွေးနွေးကြပါကျွန်တော်ဒီနေ့ຫນາပါတယ်ကျွန်တော်အချိန်ပြေးมาပါအခုဒီไลฟ์ကိုကျွန်တော်မပြတ်မချင်အကြี้ပြောมาပါအဲ့တော့ဒီဘေးကုန်မယ်လူຢູ່စရတယ်ဆိုရင်လဲဒါကျွန်တော်ခွင့်မင်းမခွင့်ပြုပါတယ် ကျွန်တော်ဒီနေ့အကြာကြီးပြောခြင်း ਨੇ ဘာလို့တော့တန ਾਈ လည်းဖြစ်မယ်နှစ်နိုင်လည်းဖြစ်မယ်သုံးနိုင်လည်းဖြစ်နိုင်လေဘာလို့ဆိုတော့ကျွန်တော်မနေ့ကလည်းကျွန်တော်ဒီအလုပ်တွေတောက်လျှောက်လုပ်ထားတာပြတိုးတွဲ့အိတ်ကြီးတွေမဝလို့ကျွန်တော်အိတ်လိုက်တာအခုမှထားလာတာဒီမှာကျွန်တော်တို့မနေ့စတနိုင်းထူနေပါပြီကျွန်တော်အိတ်ကြီးမဝလို့ကျွန်တော်အကြာကြီးပြောခြင်းပါတယ် ကဲမီလန်နဲ့တက်ခန်က okay, okay, so, ြီးဆွင့်ရအဓိကကြာမယ်လို့ထင်နေเสียอ่ะဟုတ်ကဲ့ပါဟုတ်ကဲ့ပါသုံးနေမြေစုမှုမှုရှိရင်အပြည့်ဝနိုင်မယ်လို့ယုံကြည်တဲ့လူကအများစုလားအနည်းစုလားအဲ့ဒါကိုကျွန်တော်တို့စဉ်းစားမှာမြေစုမှုနိုင်ပုံကယေကြည်ပါတယ်တဲ့ဟုတ်ပါတယ်အကျွန်တော်ရဲ့အိုင်ဒီယာလေးကိုကျွန်တော်ချပြမယ်เนาะမြေစုမှုမှုရှိရင် နိုင်တယ်လို့ယုံကြည်တယ်ဆိုရင်ကျွန်တော်တို့နိုင်နေပြီလေနေမပြုံးမှုရှိရင်နိုင်တယ်လို့ယုံကြည်တယ်ဆိုရင်ကျွန်တော်တို့နိုင်နေပြီလေကျွန်တော်တို့ကကျွန်တော်တို့တော်လိုင်းရေးတက်တော်သားများလို့ယုံကြည်တယ် အမတရားဘက်တော်သားများလိုယုတ်ကြီးအဲ့ဒီနေမျိုးမှာကျွန်တော်တို့နိုင်ကျွန်တော်တို့ရှိနေတယ်လေသူတို့အ ोच्च ကွင်းရတာမရတာတခုပဲလေစိုင်းလန်တပိအရာတနိုင်ငံလုံးမှာအမတရားဘက်တော်သားများသည်အများစုပေါ့တချို့ကတော့အများစုဖြစ်တော့အနည်းစုကမထွက်ရဘူးလေဒါကြောင့်တချို့ကမထွက်တာပေါ့အဲမဲ့တရားရကနုံလုံးတော့ပြောလို့မရဘူးလေသူတို့ပဲကလူတွေရှိမှာပဲလေဒါကသဘောတရားအရာအများစု မထွက်ရင်အဲ့ဒီသူတို့ဘက်ကတောက်ခံလို့ထွက်လာရင်သူတို့ဟိုကြိတ်ပြီးခိုးပြီးတောက်ခံနေတဲ့လူတွေကအများစုဂျားတယ်မှာသူတို့မထွက်ရဲတဲ့အတွက်မထွက်လိုက်လို့ဆိုင်းလန့်သပိတ်အောင်မြင်သွားတာ။ဒါကျွန်တော်တို့ပြပြပေါ်ပါဒီလိုပဲတုံ့ပြန်အောင်မှာ။ဒါဆိုရင်ကျွန်တော်တို့ဘက်ကအမှန်တရားဘက်တော်သားများသည့်အများစုလေး။အဲ့တော့အများစုကကိုယ်နေမိမှာကိုယ်ထိုင်နေပြီလေကျွန်တော်တို့နိုင်ပြီပေါ့။ เราก็เจอทอดไปมาเลยไหนมีซูมุหมู่ชื่อไทยนายเลยตัวเราก็ไหนมีซูมุนี่ไปตาเลยทีนี้มาเรารู้ฉี่นี่ล่ะเว้ยลี닭กุเนียเวกูลีเพราะฉะนั้นนักงานจ้าตาก็บามาบิโอลาบิซูมุโบสรแล้วมาบาบิโอฉี่ลาช่ามาลีฉี่ช่ามาบามาบิโอจู้จ่อมาลีเราตัวก็กุเนียมากูถ่ายနေตาลีกูไอ้มากูณีနေตาลีกูเนียมีมากูณีနေตาลีเราตัวก็ไหนมีซูมุหมู่ชื่อ ඊ ตาเวลีโซโลเจนากา ကျွန်တော်တို့ဒီနည်းမျိုးဆုံးမမှုရှိပြီဒါအဲ့ဒီနည်းမျိုးဆုံးမမှုရှိနေတာကိုကျွန်တော်တို့ကဘယ်လိုအုပ်ချုပ်မလဲဘယ်လို control လုပ်မလဲဆိုတာပဲအူးမေးရအောင်မိကုန်ရှိလားနည်းမျိုးဆုံးမပြီးသားလေဒါကျွန်တော်နေရာလေကျွန်တော်ဒီနည်းမျိုးကိုကျွန်တော်တို့ပိုင်ပြီးသားလေကျွန်တော်နည်းမျိုးဆုံးမမှုဆိုတာကဥပမာခင်ရင်ကမြန်မာနိုင်ငံကိုလာသိမ့်တယ်ဥပမာเนาะဥပမာလို့ကျွန်တော်ပြောရတာပြည်တွင်းမှာဒါအဲ့လိုအထင်လည်းမလွဲနိုင်ဘူး ကတော့ကြည်နရရန်ကုန်လာမရမှာလေ။ကိုကရန်ကုန်လာရဆရာမလို့လေ။ရန်ကုန်မှာရှိတဲ့လူကလည်းနေမျိုးဆိုးမှုနေပြီးသားလေ။သူလည်းမျိုးသူပိုက်နေပြီးသားလေ။စောလိုချင်တာကကျွန်တော်တို့ကနေမျိုးဆိုးမှုနေပြီးသား။နေမျိုးဆိုးမှုရှိမှသာလေအနံ့ရတဲ့ဒဏ်ဆိုရင်ကျွန်တော်တို့ကနေမျိုးဆိုးမှုနေပြီးသား။ဒါဆိုလိုချင်တာဖြစ်ချင်တာကပြည်သူတွေကနိုင်နေပြီးသား။ဒါပေမဲ့အဲ့ဒီနေမျိုးဆိုးမှုကိုကျွန်တော်တို့ခိုင်းမှပြီးတော့အဲ့ဒီနေမျိုးဆိုးမှုနဲ့အတူကိုယ့်ဟာကိုယ်အောက်ကျုံနေ အနေထားကိုကျွန်တော်တို့ကမရောက်တာကျွန်တော်တို့ဒီပွဲကစကကလေးက9နေပြီးသားပြောချင်တာကရာခနုန်းနဲ့ပြောရင်ကျွန်တော်တို့ဒီ90ခန်းက9နေပြီးသားနောက်90ခန်းကပဲကျွန်တော်တို့အင်းနေမြေကိုအုတ်ချဖို့ကြိုးစားရမှာဒါဆိုရင်နေမြေစုံမုံမှုကို panel ထရောချူချထားလဲလို့မြင်လက်နဲ့အုတ်ချခွင့်ကိုသူကနှမျိုးသွားတယ်ကျွန်တော်တို့ဒီနေမြေစုံမုံမှုရှိပြီဒါဆိုကိုနိုင်ငံလေကိုဒေတာလေ အဲ့တော့နိုင်ငံမျိုးမှာဥပမာမန္တလေးမျိုးမှာဒုတိယမုံဘော်နမြိုင်မီလ်မှာဒုတိယမုံမိတင်နာမီလ်မှာပထမမျိုးမြူကြီးတွေပဲဥပမာပြိမယ်အဲ့တော့အများစုသောလူက80%သောလူကဒီမိုကရေစီဘက်တော်သားများဖြစ်တယ်ဆိုရင်80%သောလူကအဆုတည်နေပြီဆိုမုန်းနေပြီလေအဲ့ဒါနေစရာကတော့သူဘလို့မအဲ့ဒါကိုအငင်းပွားလို့များဘူးပြဿနာကဖြစ်နေတာအဲ့ဒီ80%ကို ဒီ20ပါဆံတော်လူများတို့ဒီပို100ရကနော်တို့လူများကလက်လက်အကုန်းနဲ့အုပ်ချုပ်နေတာအဲ့တော့80ရက90ရကလူလူဒီကလက်လက်ကြောင့်အုပ်ချုပ်ခွင့်ကနေပြီးတော့ကျွန်တော်တို့ဒီခံနေရတာပြောချင်တာကနေမြေဆုံးမမှုကျွန်တော်တို့ရပြီဒါပြောချင်တာကကျွန်တော်တို့ကသူများနိုင်ငံကိုသူများနိုင်ငံမျိုးတို့တွချူးကြော်တာမဟုတ်ဘူးဥပမာအခုရုရှားကယူကရိန်းကိုချူးကြော်နေဆိုတာကသူကနေမြေဆုံးမခြင်းလို့သူကရုရှားကယူကရိန်းနေမြေတွေကိုဝင်ရမ်းပါ မတီးယိုကထ <c oughs> ိုင်ဝမ်ကိုကျူးကျော်မယ်ဆိုရင်တီးယိုကထိုင်ဝမ်နယ်မြေကိုဝင်ရမှာကျွန်တော်တို့ကကိုယ်နေမြေမှာကိုနေတာကိုယ်နေမြေစိုးမိုးနေပြီသားအဲ့တော့နေမြေစိုးမိုးနေတာဖြစ်တဲ့အတွက်ကျွန်တော်တို့နေမြေစိုးမိုးမှုရှိပြီသားအုတ်ချုခွေအဲ့ရဘဲဦးကျွန်တော်တို့ကကြံစည်တာတနေတာအဲ့ဒီအုတ်ချုခွင်းကိုဘာနဲ့တူရတိုက်တာနေလေလက်နဲ့နဲ့တိုက်တာမျောကျင်တာစည်ကြီးနဲ့တိုက်တာနေတာဒီနေရာမှာနှမျိုးသွားเสียချင် အုတ်ချခွင့်ကိုအနအနအနမက်တာလူသားမဆန်သောအရင်ကြီးဆုံးငါပေါ့နော်လူသားမဆန်သောလူသားများကလူသားမဆန်သောလူသားများကအုတ်ချခွင့်2မျိုးရှိတယ်လူသားမဆန်သောလူသားများကဒါမှုအုတ်ချတယ်မြန်မာလိုပြောရင်တော့တက်တက်တဲ့အုတ်ချတယ် လူသားဆန်သောလူသားများကတော့ဒီမိုကရေစီစနစ်နဲ့အုပ်ချုပ်တာပြောချင်တာကလက်နက်မပါဘူးအများစုကြိုက်တဲ့လူကိုပြည်အုပ်ချုပ်တာဒုတိယမျိုးလည်းအနည်းစုကြိုက်တဲ့လူအုပ်ချုပ်ရင်လက်နဲ့လည်းမအုပ်ချုပ်ဘူးပြည်သူကိုစီရင်ပြီးအုပ်ချုပ်တာပြည်သူကအုပ်ချုပ်ခံလာအောင်ဖြောင်းပြားစီရင်ပြီးအုပ်ချုပ်တာပြောချင်တာကစိတ်သက်ရေးရနဲ့အုပ်ချုပ်တာအဲ့မှာနှမျိုးဖြစ်သွားတယ်လူသားမဆန်တဲ့လူသားတွေကတ रु ဒီဒါမျိုးပြီးအုပ်ချုပ်ဖို့ကြိုးစားတယ် တနက်နေ့အုတ်ချဖို့စူးစားတယ်ကျွန်တော်လူသားဆန်တဲ့လူတွေကကြတော့မဲဆင်းတဲ့အုတ်ချတွေအိမ်နိုင်မျိုးကိုပဲွာလာကျွန်တော်တို့ကနေမြေဆိုးမိုးနေပြီးသားပြောချင်တယ်ကကျွန်တော်တို့စီအိန္ဒိယကိုသွားချူကျော်မှလည်းမဟုတ်ဘူးတရုတ်နိုင်ငံသတိမ့်မှမဟုတ်ကိုယ်နိုင်ငံမှာကိုယ်နေမြေရှိတယ်ကိုယ်နေမြေမှာကိုယ်ထိုင်းနေတာပြသနာကခင်ရင်နေမြေမှာ KNU ဒီဘရောမှမကြဆုံးခဲ့ရ ကျင်းပြည်သူတွေကသူတို့နေမျိုးကိုသူတို့နေမျိုးစွန့်ပူထားတာခင်ဗျာကျူးကျော်လာတဲ့မြန်မာစစ်တပ်ကိုတို့တို့ဒီရန်သူဖြစ်အမြင်မြင်တာပြည်မာမှာရှိတဲ့လူတွေကကျူးကျော်လာတဲ့မြန်မာစစ်တပ်ကိုရန်သူဖြစ်မမြင်ကြဘူးဒါကြောင့်ဒီနေ့ဖီးအားတွေသွားနေကြတယ်ဖီးအားတွေဘူးနေကြတယ်စစ်ဘွားကြီးတွေလုံးနေသူတို့ရန်သူလို့မမြင်ဘူး ကျွန်တော်တို့ဒီရှိရှိလင်းလင်းပြေပလို့ ਆ တာမှန်ပါ रे အေးအေးဒါကြောင့်အမြန်ဆုံး3 3ရက်အတွင်းမှာအေးအေးနိုင်သွားတာအဲ့ဒါပဲရခိုင်တွေကမြန်မာစစ်တပ်ကိုရန်သူလိုမြင်လိုက်တာတကြော့အေးအေးဒီအလွဲတကူရရပါလားဆင်းနေတာကပြည်မမှာရှိတဲ့လူတွေကအကြောင်းအမျိုးမျိုးပြနေပြီးတော့ရန်သူလိုမြင်နေမှုရန်သူ ਨੇ ပူပေါင်းနေတာ ਨੇ မြေစု మో နေပြီးဒါ proceed မှာလာချင်ဒါပေမဲ့သူအဲ့ဒါကိုမကွဲဘူးဖြစ်နေလားအဲ့ဒါကိုမင်းက KNU ရဲ့ခေါင်းဆောင်ကပြောသွားတာမင်းစိတ်တက်မှကြာနေအခုမင်းတို့၂ရွာ3ရွာ3ရွာမျိုးရှုခံရနေငါတို့သိတယ်ဟိုတုန်းကငါတို့490ပတ်ဝန်းကျင်ကငါတို့ဒီမှာဖြစ်ခဲ့တယ်အဲ့တော့ကသတင်းတွေအခုလိုဒီမီဒီယာမပွင့်လင်းလာတဲ့အခါကျတော့သတင်းတွေဖော်ပြဘယ်သူမှမသိလိုက်ဘူးငါတို့ရွာပေါင်း300တောင်မျိုးရှုခံထားရတယ်ရွာတွေအကုန်လုံး င <us> ွေနေမျိုးမျက်စိတဲ့မြင်မြင်ဖြစ်နေတဲ့ရွာပေါင်း၃တောင်လူ၂သိန်းပြည်တွင်းမှာဖြစ်ပြရတယ်အဲဒီအချိန်မှာတသိန်းခွဲဒီယူရီယောရွာသွားတယ်အဲဒီအနေအမှာတသိန်းခွဲအနေပြီးတော့တစ်ခါအမေရိကန်နိုင်ငံတစတတိယကမ္ဘာ့ကိုအခြေချပြီးငါတို့ခရင်လူမျိုးတွေရောက်သွားတယ်ဒါပေမဲ့ငါတို့မကြဆုံသွားဘူးငါတို့ခေယုစတရှိနေတယ်အဲဒီဇကားရဲ့လေးနှံမှုကဘလောက်တော်လဲဆိုရင်ကျွန်တော်ကနားပြောတဲ့ဇကားပဲတရှိနေတယ် ကျွန်တော်တို့ NUG ဒီမြန်မာပြည်ပေါ်မှာကဘာတီတွေတွေ့တီးရှိမယ်ဆိုတော့စိတ်သက်ကျွန်တော်ထားရမှာပြည်နှံက KNU လိုပဲဒုက္ခတွေတည်းရအမေရိကန်ပဲသွားရင်သွားဘယ်ပြည်ရင်းမှာရှိတဲ့လူတွေကပြည်ရင်းမှာဒီတိုင်းနဲ့ရက်တည်မယ်ငါတို့ဒီငါတို့နေမျိုးကိုစိုးမိုးထားမယ်ငါတို့နေမျိုးကိုဘယ်သူမှမပေးဘူးငါတို့အုတ်ချုပ်လည်းမခံဘူးလာရင်ငါတို့ရန်သူတိုက်မယ်ပြီတော့ ငါတို့လူမျိုးတွေပဲလက်နက်ကင်တိုင်းပြီးငါတို့လူမျိုးလက်နက်ကင်တဲ့လူပဲအုတ်ချုပ်ခံမှာအုတ်ချုပ်ခံမှာဖြစ်တဲ့တွေ့မြန်မာစစ်တပ်ကဒီဘဲချင်းလန်လား KNY ကရင်ပြည်နယ်မှာရန်သူပဲကြောက်လို့ပဲသူတို့ညှိလိုက်တာဒါပေမဲ့သူတို့ KNY ဝင်လာရင် KNY မှာ KNY ပဲအပူပောက်မှုမဆောင်ရွက်ဘူး KNY ရနေနေနိုင်နေလားဒါကျွန်တော်ကချင်းအเจ้าကျွန်တော်မသိဘူးဦးမနေ့ကကရင်ပြောလို့ကျွန်တော်ကပြောတာအဲ့ဒါအမှန် မင်းမိမနည်းမည်စိုးမှုမှုရှိနေတယ်ဆိုတာကိုမင်းပြုံကြည့်ရမယ်ဒါမင်းမိနည်းမည်အဲ့ဒီစေမမ KNU ကခင်ရင်ကဒါခင်ရင်နည်းမည်ခင်ရင်မရှိမေโอเคလက်ခံလို့ဒါဆိုရင်ငါတို့အာမတန်တို့မန်ရှော့ရတယ်သူတို့လက်နဲ့အကူနဲ့ဒါလှုပ်တယ်လာလှုပ်ဒါပေမဲ့ငါတို့ကလည်းပြန်တိုက်မှာအဲ့တော့ငါတို့ငါတို့ကိုဖြတ်လေးပြတ်လုံတယ်သူပြောချင်တာကအဲ့ဒီခင်ရင် KNU စစ်သားတွေခင်ရင်နည်းမည်မှာရက်တီလို့မရအောင်ရွာတွေအကုန်နှိှှုပ်ပြစ်တယ်အဲ့တော့ ဘယ်ကနေယူလာရကုန်ကုန်ဝပြီ။ဒါဆို KNU ကဘာနဲ့စားမလဲ။ဘာနဲ့ရခ اية ရမလဲ။ဘာနဲ့ပဆိုင်ရမလဲ။ဘယ်လိုရက်တီမလဲ။ဒီနေရာမှာပုံရှုံမယ်။ပြဿနာမရှိဘူး။ငါတို့ရအောင်ပေါင်းမယ်။ငါတို့ပြေတူတွေကလည်းမရရအောင်ငါတို့ပြန်လာဖောက်ပန်းတယ်။အဲ့ဒါနဲ့ငါတို့ရက်တီနေတာ။မှန်နေလက်နဲ့အရာတို့တာနေတယ်။ငါတို့မနိုင်သေးဘူးယနေ့ထိ။ဒါပေမဲ့ငါတို့မပြောက်သွားဘူး။ပြောချင်တာကကဘာတီတွေရှင်ရင်ပြည်နယ်မှာ KNU ရှိမယ်။ ထုံနေလေကောင်းလေသန့်ကဘာတီသူရည်မြန်မာနိုင်ငံမှာ NUG ရှိမယ်ဒီလိုစစ်ကြောက်ထားပါအဲ့ဒါကျွန်တော်တို့ဘလို့မှမရှိဘူးနေမြေဆုံမှုပြီးတာအကမြကျွန်တော်တို့ကအဲ့ဒါနိုင်ငံရေးသမားတွေနိုင်ငံရေးဇကားတွေ ਨੇ ရှုပ်ကုန်တာအကုန်လုံးနေမြေဆုံမှုနေပြီးတာဃဆုံရင်အပြည့်အရှင်းသွားပြီနေမြေဆုံမှုနေပြီးဆိုရင် ကရင်လူမျိုးနဲ့မြန်မာ KNU ကိုတို့ရဲ့အစိုးရဖြစ်ပေကရင်တွေကလက်ခံတာတိုက်တယ်လူမေးကြည့်ကျွန်တော်ပြောတာဟုတ်မဟုတ်ခုနကမှကရင်လူမျိုးရှိလက်တို့ပြီးမေးကြည့်ကရင်လူမျိုးအစ်စ်တေက KNU ဘယ်တို့ရဲ့ဘီရင်လို့လက်ခံတာတို့ရဲ့အုပ်ချုပ်သူလို့လက်ခံတာတို့အစိုးရလို့လက်ခံတာတချင်ရဆိုရင်ဘို့ချုံမြောက်တို့တို့သမရပဲခေါ်တာ ကြိုက်တဲ့လူကိုမေးကြည့်ပါရန်ကုန်မှာရှိတဲ့ကရင်ပဲမေမေအ ia ပြည်မှာရှိတဲ့ကရင်ပဲမေမေကြိုက်တဲ့မှာရှိတဲ့ကရင်ကိုမေးကာရ비လက်ခွေမြန်မာပြည်မှာလုတ်ပြထားတာနော်ကျွန်တော်တို့တွေကအဲ့ဒါကိုမြန်မာပြည်မှာရှိတဲ့မြန်မာနိုင်ငံကြီးတမားတွေကစကားတွေနဲ့အကုန်ရှုပ်ကုန်မှာ ကြိုတင်ကတချို့သောမြန်မာနိုင်ငံရေးသမားများနဲ့မြန်မာတွဲခေါ်ပညာရှင်များဟာအာနာရှင်များအကြိုက်လိုက်ပြောပြီးသူတို့ရဲ့ popularity ဖြစ်မှုနေသူတို့ရဲ့လူကြိုက်များမှုတွေသူတို့ရဲ့ celebrity ဖြစ်မှုကနေပြီးတော့အာနာရှင်များအကြိုက်တွေလိုက်ပြောပေးနေတဲ့အတွက်ပြည်သူတွေကဝေဝါးကုန်တာကောလုံးအမှန်ကရှစ်ရှင်းလေးဂျင်းက GNU ရက်တည်နေတယ်ဆိုတာကရင်ပြည်နယ်ကပြည်သူများတီမြန်မာစစ်တပ်ရဲ့အုပ်ချုပ်မှုကိုလက်မခံလို့ကျွန်တော်မြန်မာလို့မတော့ဘူးနော်မြန်မာစစ်တပ်ပဲကျွန်တော်သုံးတာ ပေလုံးကမြန်မာစစ်တပ်ကိုကင်းရင်ပြနေမှာလိုလိုလားလားလက္ခဏာနာရှိတယ်ဟုတ်တယ်သူတို့မြို့တွေကိုသူတို့အုပ်ချုပ်ထားတယ်ဒါမဲ့ပြည်သူတွေကမကြိုက်ဘူးရတာနဲ့တုံ့ပြန်တာသူတို့လိုင်းပွဲမှာသူတို့အုပ်ချုပ်ထားတယ်ဥပမာကော့ကရိတ်မှာအုပ်ချုပ်ထားတယ်မြ압ဒီမှာအုပ်ချုပ်ထားတယ်ဥပမာနောက်ဒီစိုင်းစိတ်ကြီးမှာသူတို့အုပ်ချုပ်ထားတယ်နော်ဖတ်အံမှာအုပ်ချုပ်ထားတယ်မဲကြီးစိုက်တဲ့အိမ်မှာရှိတဲ့ဒေသအောင်မဲကြီးမြန်မာစစ်တပ်ကိုကြောက်လို့ပဲသူတို့လက်ခံနေတာဒါမဲ့သူတို့ရဲ့အဆိုးရွားမှုသူတို့ကင်းရင်ယူပဲလက်ခံတာ မိမျိုးစုံနဲ့ထောက်ပံ့မှာခင်ယူးစကားကိုနားထောင်နေခင်ယူးကလည်းပြည်သူအားကိုလို့ရအောင်လုပ်ပြတယ်နီးပြတယ်သူစင်နာကသူပြည်သူကိုထိလို့ရတော့ခင်ယူးကလည်းမခံဘူးအပြက်ရှင်တာသူမှတရားစီရင်စနစ်တည်းရှိတယ်မတုနေမြမှာတရားမတိုက်ရဘူးပြောရင်တော့တရားဘောတိုက်မှုမကြုံစားနဲ့ခင်ယူးကလိုက်မှာမိလို့ရတော့အပီးပဲသူနေမြမှာဘိမကူวะလို့ပြောရင်သမလို့နဲ့တော့တကယ်လုံးမှာ ตัวเหลงจองมุอเป้ไปเลยตู้เปดูโหถี่หญูตัวก็โล่ไม่คันมุไอ้แต่แท้มามาเคเอยูอ่ะบลาวแท้กาวนะสุยตู้เปดูโหอนามะคันมุสิดปวยพี่หญูบด้อมมาตัวเลยตู้หยัวฤได้มาอะพิไม่คันมุตัวอะหยัวเปียงซะเอาซ้วยถုတ်เลยสิดหมิววีขอถုတ်ไปไล่เปดูโหอนามะคันมุอะร่อเปดูกะเคเอยูโหฉิดตาบ่อ้ากูดาบ่ดะกะนะกะเปดูกะเนมีซูโมทาปีตาจันออบยอจินนะกะเนมี ซูมม์ทาบពីဓာတ်နေနေဆူมม์မှုကိုပြည်သူကယုံကြည်ပြီးတော့ကိုယ်ကိုအုပ်ချုပ်မဲ့လူကိုလက်ခံထားဖို့ပဲလိုတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကအခုကျွန်တော်တို့ဒီကိုယ်ကိုအုပ်ချုပ်မဲ့လူကိုဘယ်သူရွေးချယ်ထားတယ်ပထမတော့ NLD အနယ်ဒီရကနေ CRPH CRPH ကနေပြီးတော့ NUG ဖြစ်သွားပြီးဒါအဆင့်ဆင့်သွားတာအဲ့တော့ကျွန်တော်တို့ NUG ကိုလက်ခံလိုက်ပြီးဆိုရင် NUG ကိုရုံရုံကြည်ကြည်နဲ့ကျွန်တော်တို့သွားလိုက်ပြီးဆိုရင်ကျွန်တော်တို့ဒီ အကူငါ ው အမိတ်ပေးနေတဲ့လူတွေဟာငါတို့မကြိုက်တဲ့ငါတို့ရန်သူအဲ့တော့တို့တွေเน minimal contact ပဲလုပ်နေကြိုး encana ကအ ਨੇ ဆုံးထိတွေ့မှုပဲလုပ်နေဒါပဲလို့လဲကြောက်လို့ဘာလို့ဒီကိုဖမ်းမှာဝကိုကိုစီးမှာကိုကိုဒုက္ခပေးမှာကိုအ ਨੇ ဆုံးထိတွေ့မှုပဲလုပ်နေလုံးဝလိုလားဟာမပြရဘူးဘလို့ပြောမဲအာမတန်လို့ manned shot ပြီးတော့အုပ်ချုပ်ခံရတဲ့ပုံစံနဲ့ပြရမယ် ဒါနဲ့အခုရေးရရင်ရတယ်လို့အန်ယူဂျီကိုထောက်ခံမယ်။အန်ယူဂျီကိုမြို့ထဲဆွေးသွင်းမယ်။အန်ယူဂျီကတက်လိုင်းတက်တော်သားတွေကိုကုညီမယ်။ပြောချင်နေတာကရင်နေပြည်မှာကရင်စစ်သားကိုပဲကရင်လူမျိုး वा မှာစစ်တပ်ကိုလက်ထောက်ချပြီးတော့ဒီမှာရွာထဲမှာကရင်စစ်သားရှိတယ်ငါကိုယ်ឯងမပုန်းနဲ့ဘယ်သူမှသမပြောဘူး။ဒါမျိုးလေကရင်စစ်သားဒီကရင်သားဒီသူရတပ်ကိုအဲ့တော့သူတပ်ကိုသူကလုံခြုံအောင်ထားမှာ။ သူအချုပ်တရားနယ်လဲကာကွယ်တယ်တိစတရားနယ်လဲကာကွယ်တယ်သူနီးလေကောင်မြေအန်ယူဂျီရဲ့တက်တော်သားတွေကိုကုပြည်တွင်းကပြည်သူတွေကလက်ထောက်မချဘူးမရရအောင်အိမ်ထဲမှာခေါ်ပြီးဖွက်ထားမယ်လမ်းပြပြေးမယ်ကုညီမယ်ဒါမျိုးစိတ်တက်တဲ့သွားရင်ကျွန်တော်တို့ဘာလို့မနိုင်အောင်မလဲသူနီးလေကောင်ကျွန်တော်တို့တင်းနေအဲ့ဒီကျင့်စင်ကိုအေးအေးဘုကြုံထုံမြတ်နိုင်လို့ကလဲဒီတိုင်းကျင့်နေတာရခိုင်လူမျိုးတွေကလဲအဲ့လိုကျင့်နေတာဖျက်နေတာက ကျွန်တော်တို့ပြိမာမှာကျွန်တော်ပြိမာမှာဘယ်လိုပြဖို့လိုရတာစွကျနာကနေမြဲစိုးမိုးမှုကျွန်တော်တို့မှာရှိပြီးသားပါအပြည့်ရှိတယ်။ဒါဆိုကိုယ်နေမြဲလေကိုယ်ပိုင်နေလေအဲ့တော့နေမြဲမျိုးစိုးမိုးမှုရှိတဲ့နေရာမှာကိုယ်အစိုးရလဲတူပဲဆိုတာကိုယ်ကလက်ခံ nabla ပြီးသားဖြစ်အောင်လေအဲ့ဒီတော့ကိုတို့ဒီတပြားမှာစိတ်မလျှော့အောင် ဖြစ်နေတာကကျွန်တော်တို့ကနည်းနည်းလေးစုတာနဲ့မတိုက်နိုင်တော့ဘူးလားမคว้ารတော့ဘူးလားအာဗာမှန်းလည်းမသိဘူးအချိန်ကကြာလာပြီငါတို့တောက်မခံနိုင်တော့ဘူးတောက်မခံနိုင်တဲ့အမှန်တရားနဲ့ကိုလဲပလိုက်တာပြောချင်တာကဝန်းသားအခက်အခဲဖြစ်နေတာနဲ့အမှန်တရားနဲ့လဲလိုက်တာနောက်ဆုံးရိုးရိုးလေးပြောရင်ငွေနဲ့အမှန်တရားနဲ့လဲပလိုက်တာဒါကြောင့်ပြည်မအမတော်လိုင်းကြီးတွေကြဆုံနေတာငွေနဲ့အမှန်တရားနဲ့ကိုလဲလိုက်တာ မိမိရဲ့စိတ်ချမ်းသာမှုနဲ့အမှန်တရားနဲ့လဲလိုက်တာမိမိရဲ့သားအရင်းမှုနဲ့အမှန်တရားနဲ့လဲလိုက်တာမိမိရဲ့လုံခြုံမှုနဲ့အမှန်တရားနဲ့လဲလိုက်တာမိမိရဲ့လို bash နဲ့အမှန်တရားနဲ့လဲလိုက်တာမိမိရဲ့နောက်ဆုံးငွေနဲ့အမှန်တရားနဲ့လဲလိုက်တာဂျော့ဂျင်နာငါတို့မစောက်နိုင်ဘူးမင်းတို့မြေမြန်နာတဆန်လားအုတ်ချုံအုတ်ချုံမအုတ်ချုံနိုင်ရင်တော့ငါတို့ဒီအမှန်တရားတွေအေးရငါတို့ကတော့ရှိတဲ့လူကိုငါတို့အုတ်ချုံခိုင်းလိုက်မှာငါတို့လျှော့လိုက်မှာ အ రగ အများစုပြောနေတယ်တောက်မခံနိုင်တော့ဘူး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 ဆိုလိုရင်းကစီဒီယန်ကြီးငါတို့တောက်မခံနိုင်တော့ဘူးတောက်မခံနိုင်တော့မင်းတို့ငါတို့မင်းတို့အန်ယူဂျီအစိုးရကလာစားမပေးဘူးဆိုရင်ငါတို့ကတော့သူ့တို့အုံချုံအောက်တွေပြောင်းဝင်သွားပြန်ငါတို့မဝင်သာတော့ကရင်ယူမှာကရင်ပြည်နယ်မှာတခါမှအဲ့လိုမျိုးပြောတာကျွန်တော်မကြားဘူးကရင်ပြည်သူတွေက ဒီဘေးတော့ပြေးရရင်လေ KNU ကိုထောက်ခံတာပဲ။ဟာ KNU ကြောင့်ငါတို့စစ်ပြေးရတယ်ဘယ်သူမှမပြောဘူး။ငါတို့ကမတရားရန်သူလာတိုက်တယ်လို့ရန်သူကိုပဲပြောတာ။ဟာငါတို့စားเสียရမှရှိတော့တောက်မခံနိုင်ဘူး။ KNU မထောက်ခံဘူး။ငါတို့စစ်တဲ့နယ်တပောင်းမယ်လို့ဘယ်သူမှမပြောဘူး။အခုဖြစ်နေတာက NUG ကိုငါတို့ကထောက်ခံထားတယ်။ NUG ကငါတို့ကိုကျွေးရမယ်။ NUG ကငါတို့ကိုလັດစာပေးရမယ်။ NUG က ငါတိ auto, ု me, rua, you, us, ized, ့ငါတို့ငါတို့တို့နဲ့ပူပေါင်းလာတဲ့ဘတ်တော်သားတွေအားလုံးကတို့ကထောက်ပံ့ထားမယ်ကျွေးမွေးထားမယ်ငါတို့အစီအပြောင်လုပ်ပြမှာမဖြစ်နိုင်ငါတို့တာမကန်တော့တာမကန်တယ်ဘူးတာမကန်တဲ့နောက်ကွယ်မှာဘာလုပ်မလဲခိုးဘက်ကိုပြေး categoryId မဘူးပြေးကတော့မှာရန်သူကိုပြေး categoryId ရန်သူကိုဒူးထောက်တော့မှာကြင်ယူတစ်ခါမှရှိတယ်ကြင်ရင်ပြင်းနေတဲ့လူတစ်ခါမှအဲ့လိုမျိုးမစင်စားဘူးစင်စားတဲ့လူမရှိဘူးလို့ကျွန်တော်မပြောဘူးနော်မဘီဂျီအက်ဖ်လို့ဟာမျိုးအနည်းဆုံးတော့ရှိတယ်ဒါပေမဲ့အများစုကရွာသူရွာသားတွေကတော့ တောက်ကန်။ဆင်းရဲလည်းခံတယ်။ပြောချင်တာမြို့ပြ ው လည်းမလွမ်းမောဘူး။ရောဂါဘယဖြစ်နေလည်းခံတယ်။ယွာတိုင်းမှာပဲနေတိုက်ကမလွမ်းမောဘူး။အမှန်တရားနဲ့တိုက်နေမလဲဘူး။အမှန်တရားနဲ့မာစီဒီကားနဲ့မလဲဘူး။အမှန်တရားနဲ့မြို့ပြအကြောင်းကနေမှာသွားပြီးပြောင်ပြူးနေတာနဲ့မလဲဘူး။မင်းတို့လည်းပြက်။ငါတို့ချလိင်ငါတို့ပြန်လုံးမယ်။ငါတို့ရတဲ့တဲနဲ့ပဲနေမယ်။ အဲ <laughs> <laughs> ့ဒီပြိမာကလူအများစုကအမှန်တရားနေတို့ရဲ့စီးစိန်တွေတို့ရဲ့တိုက်တာတွေတို့ရဲ့မာစီဒီကားတွေတို့ရဲ့တာယာနေတဲ့ဘွားတွေကိုလဲလေခငါတို့က KNU ကို sorry NUG ကိုဖိအားပေးနေတာမမမနိုင်သေးဘူးလားမနိုင်သေးဘူးငါတို့တောက်မခံနိုင်ဘူးအဖိအားပေးနေတာဝန်နေပေးနေတာငါတို့တောက်မခံနိုင်ရင်ငါတို့ဟိုဘက်ကိုဒူးထောက်တော့မှာ ဟုတ်ကြကနောမအေးဒီဟာဂူတပကရန်သူကကောင်းကောင်းသိတယ်ဘာလို့သိတာလဲတို့တို့ဒီစိတ်သက်စစ်စစ်ရည်ဌာနနဲ့သံတရကြမြန်မာနိုင်ငံပြည်ရဲ့စိတ်နေစိတ်ထားကိုတို့ရောသူ့သေဒနာလောက်ထားတဲ့သဘောရှိတယ်အဲ့ရနေစိလိုအပ်ချက်တွေကိုတို့လိုဝေမပြီးတော့အချောင်းတွေထိုးထိုးထဲတာကြီးနေမှာလားထဲလို့မရဘူးကြီးလူမျိုးက sorry ပဲမင်းတို့ဘာပြောလို့မရဘူးမြန်မာစစ်တဲ့မြင်တာနဲ့မပြောဘူးကြိုက်တာပြောလို့မရဘူး မြပ <mumbles> ူတ <sub stop ifiable> ီလည်းမကြည့်ဘူးတီအာတီအာ MRTV လည်းမကြည့်ဘူးတို့ခင်ရဟာပဲတို့ကြည်တာတို့ရဲ့ဘာသာရေးယုံကြည်ချက်တွေကိုလည်းဘယ်သူမှလာပြီးသူခွဲလို့မရဘူးဒိုစီရနာကကျွန်တော်တို့ဒီ내면소모မှု시니리 နေမျိုးစုံမှုရှိနေတာဖြစ်တဲ့အတွက်ကျွန်တော်တို့အုတ်ချုံမဲ့ကျွန်တော်တို့လိုချင်တဲ့အစိုးရလည်းရှိတယ်။အဲ့ဒီအစိုးရမရမချင်းအတူတူသွားမယ်အနစ်နာခံမယ်အငတ်ခံမယ်စီးပွားအပြတ်ခံမယ်ဖြတ်ပြေးမယ်စစ်ပီးရှင်းဆောင်လုံးမယ်ဆိုတဲ့စိတ်ဓာတ်နဲ့အတူတူကပူးတွဲမှဒီဘဝကမြန်မာ။အနေမပြက်အစားမပြက်မြို့ပေါ်မှာဒူးလေးနဲ့ပြီးအတူတူနေပြီးတော့ငါတို့ကမင်းတို့ညှိုးစင်းနေရလို့ အော်တက်မတော်ကြီးချီလာပြီဆိုပြီးတော့တခါလဲစစ်တက်ကြီးတွေအာစစ်ကားကြီးတွေနဲ့ဝင်လာပြီးတော့တခါတွေဟိုလူတွေကိုတခါလဲတိုက်ထုံးလိုက်ပြီးတော့ငါတို့ကပိုင်းပိုလေးဆုတ်ပြီဆိုတော့ငါတို့ကစင်ဘောကနေပြီးတော့အနီမပြက်အစာမပြက်ဟန်မပြက်ဆိုတဲ့ဟာမျိုးကိုစိတ်ကူးကြည့်နေကြရင်တော့မရဘူးလေမဖြစ်နိုင်တာအပြီအရားပြီဘယ်ကင်းလူမျိုးကမှအဲ့လိုမမြင်ဘူး လုံရင်တိုက်တိုက်ရင်လို့ပဲပြောချင်တာကတိုက်ရင်လည်းဆိုင်တယ်လဲဆိုင်ရင်လည်းဟုတ်တယ်အဲဒီအနေမှာတစ်ခါကိုရွာကူတီတောင်းတယ်ရွာတီအားလားတီတောင်းတယ်ရံသူတွေကလာပြီးဘုံချေးလိုက်တယ်ပြက်သွားတယ်ပြန်တီတောင်းတယ်ပြန်တီတောင်းတယ်လုံးဝရှုံးမပေးဘူးမရရအောင်ငါတို့ငါတို့နိုင်ငံငါတို့ယူမှာငါတို့လူမျိုးငါတို့အုပ်ချုပ်မှာမလို့မြန်မာစစ်တပ်ကိုအုပ်ချုပ်မခံဘူးငါတို့ကယဉ်ယူတည်ယနေ့ထိရပ်တည်နေတာအရာပြေပဲ ကွာအ ው တမတော်ကြီးခြီလာမယ်ဆိုကိုလည်းမလုပ်ဘူးနော်အိမ်မှာကိုတော့ထိုင်နေမှာအဲ့ဒါကြီးကိုထိုင်ဆောင်နေတာအဲ့ဒါကိုပန်းကုံးဆုပ်ဖို့တပြေကုံးပိတ်တယ်တပြေပန်းပိတ်ဖို့ထိုင်ဆောင်နေကြတာပြောချင်တာကဒပြားတစ်ချက်မှကို့ကအယောမခံဘူးတိုက်ပေါ်ကလည်းမဆိုင်နိုင်ဘူးစီးနေတဲ့စီးနေလေမဆွလွတ်နိုင်ဘူးရနေတဲ့တက္ကသူကြောင်တက်နေတဲ့အခွင့်ကြီးလေအဆွလွတ်မခံနိုင်ဘူးရနေတဲ့ air combat စီအကြောင်းလေးဒီမှာပြောချင်တာကဒုက္ခမခံနိုင်ဘူးစင်းရဲလည်းမခံနိုင်ဘူး အဲ့ဒီအကြောင်းကိုဟိုဘက်ကလန်သူကကောင်းကောင်းသိထားတဲ့အတွက်တစ်ချက်လှ ེད་ တာနဲ့ပါတယ်။တစ်ချက်လှ ེད་ တာနဲ့ပါတယ်။သူပါသွားရင်လည်းလှဲလိုက်ပါပြီ။ကျွန်တော်ပြောတာပလိပလာဆိုတာပါပြီ။အပြေဘာနဲ့လှင်လဲအမျိုးဆုံးလှင်မှာအကြောက်တရားနဲ့လှင်မယ်။ပြောချင်တာကကျွန်တော်တို့ဒီနယ်မြေစိုးမှုမှုရှိနေပြီး နေမျိုးမှုတကယ်ရှိနေတာကဘောကအုတ်ချုပ်ခံမှာမဟုတ်ချုပ်အုတ်ချုပ်မခံဘူးလားဆိုတဲ့စိတ်တက်ပဲအုတ်ချုပ်မခံဘူးလူတွေအများစုရှိတယ်အခုလည်းလက်ခံနေဒါမဲ့အဲ့ဒါတကူကလက်တွေ့ရေရှည်ကိုမနိုင်မချင်းအဲ့ဒီစိတ်တက်ထားရမှာသူတို့လာပြီးဖြစ်စီမယ်မြှော်လင့်ထားပြီးသားဖြစ်ရမှာဟာခေရပြေနေမလို့ တို့ဘုံကျဲတယ်ငါတို့ဘုံမကျဲလာဘူးဆိုတော့မမြှောက်လိုက်ထားစရာမရှိဘူးပြောချင်တာဥက္ကဲမှာဖြစ်နေလေကိစ္စမြှောက်လိုက်ထားပီးတာဖြစ်ရမှာလူသားတူချင်းတူချင်းစီရဲ့အသက်အိုးအိမ်စီးစင် ਦੀ အလွန်အမတန်တန်ဖိုးရှိသည်ကျွန်တော်네လေးစားသည်လူသားတူချင်းတူချင်းစီရဲ့အသက်အိုးအိမ် ਦੀ နှမြောသည်တို့တော်လဲဖြစ်စင်ရဖြစ်မှာလီခင်ဗျာဒီနေမှာရွာပေါင်း၃00တောင်မိွှို့ပြီးရင်ဇကိုင်းမှာလည်းသူ၃00တောင်ပြောင်းရှို့အောင်မှာပဲပြောချင်တာကငကိုတဲက လူသာ e go, so mi, mi ne ne ja းမဆန်တ so ဲ့ယန္တူကဘယ်တော့မှလူသားဆန် lambda မမှုကြိုးစားဘူးကျွန်တော်တို့ကကိုယ့်အကိုလူသားဆန် lambda မလားဆိုပြီးစိတ်ကူးရင်ပြီးမျှောလင့်နေကြတာအရှိတရားတခုကိုကျွန်တော်တို့ဒီကျွန်တော်တို့ရေตายရမှုအတွေ့ကျွန်တော်တို့ဒီစိတ်ကူးရင်နေကြတာဒါကြောင့်လဲကျွန်တော်တို့ဒီသတို့ဘက်ကလူတွေပါလာမလားဆိုပြီးစွဲနေတာမပါဘူးအများစုပါတဲ့လူရှိတယ်ဒီနေ့လဲလက်ခံထားတယ်မပါဘူးလေမပါလို့ပဲဒီလေရင်မှုတွေကဘုံလာကျဲနေတာပေါ့တို့လူသားတွေမဟုတ်ဘူးလားမဟုတ်လို့ပေါ့ โหดเหรสอดูละเจ่มละอกูเหลเงินมูละบงเจราตรุเป๋งกะฆ้องส่งหลาเจ่ราหมูเลยออกเชียหลู่ไข่นเลยออกเชียหลู่ละเจ้ว่ะราหลีตะป่วนหลอกชิเดหลู่น่ะป่วนหลอกชิเดหลู่หลีหลีไอ้เเทมมาตัดแจ็ดจี้เลยป่าอุมาหลีตรุรดิหลู่ด้าใส่ยีนบดุเจ่กะเช็งกะเจ่มละไม่เจ่บู้หลีหลู่ดิมาหมอดาบ้าบิโลหลีเล่ยนหนีบี ကျွန်တော်တို့လူစိုးလောကစကားနဲ့ပြောရင်ကျွန်တော်တို့ခက်လူငယ်ပေါ့ကျွန်တော်တို့ခက်ကပေါ့နော်ဒါကျွန်တော်တို့ခက်ကဒီခက်ကတော့ဘလို့တော့မယ်မသိဘူးလက်ရင်နေပြီလို့ဟာဒီကောင်တောင်ကြောက်တော်တော်လက်ရင်နေတော့မလုံနေဒီကောင်လုံမှာတကယ်လက်ရင်နေပြီသူကလက်ရင်နေပြီသူရဲ့အရတော်မူဟန်းเจ้าအနေနဲ့ကိုသူတို့ကငုံယူနေတာမင်းများလက်ရင်တဲ့လူကယာဒူးများများတတ်တယ်ဒီမှာအပွင့်တွေအခွက်တွေဒီနားမှာသစိမ့်တွေများတဲ့လူအဲ့လူများများသတ်ထားတဲ့လူပဲပြောချင်လက်များများရင်တဲ့လူကအပွင့်များများရတယ်ယာဒူးများများတတ်တယ် အဲ့ဒီအပွင့်များများမတက်တဲ့လူတွေတချို့နေပရိုမိုးရှင်းတက်သွားတဲ့လူတွေကမများမလုပ်လို့ပဲအခုလူကြည့်မိလိုက်ဖြစ်စင်လို့ဟာမျိုးပေါ်ဝိုင်းရင်အဲ့ဒါသူတို့အဲ့တော့ဘလူးတိသွားပြီလူတိအောင်လှုပ်လိုက်ပြီအဲ့လိုမျိုးဆိုအဲ့လူကຢာတူးမက်တဲ့တော်ဘူးဒါကြောင့်ရန်ကုန်တိုင်းမှုဘာညာဦးတို့ပြောနေကြတာအဲ့ဒါအမှန်တရားလက်လက်ရင်ရမယ်လူလဲလူမမိအောင်လဲလုံနိုင်ရမယ်သူတို့ဘက်မှာယက်တည်နေတဲ့လူတွေရဲ့အနေထားသည်လက်လက်ရင်ရမယ်လူမတိအောင်လဲလုံအောင် လူမသိမနဲ့လက်မြများရင်တဲ့လူကတော့တေးကြတယ်တနေ့ဘိုးချုပ်ကြီးဖြစ်မှာသူတို့ပြောနေတဲ့ကာဝေးဦးစီးချုပ်ဖြစ်မှာအဲ့တော့အဲ့ဒီလက်ရင်နေတဲ့လူတွေကိုတို့ချုပ်တွေကလင်ရောက်ကြပြီးအဖြစ်နေလက်ပူပေါင်းနေကြတာအမေကသူတို့ရောက်ကြလက်ရင်နေတာသူတို့မှာပခုံးပေါ်မှာအပွင့်တွေများလေဒီနေရာမှာဒစိတ်တွေများလေအဲ့လက်မြများရင်တာပြီဒါမှမဟုတ်လူလည်းမသိရဘူးနော်လူသိလို့မရဘူးလူသိရင်အဲ့အလူကຢာမှုမတက်တော့သွားတော့အရက်ဘက်ကိုလစ်တော့အဲ့ဒါကိုကျွန်တော်တို့က ကောင်းလာမလားကောင်းလာမလားထိုင်မျောနေတာထိုင်မျောရင်းထိုင်မျောရင်းနဲ့တွေ့ရပြီတွေ့ရပြီកုန်ရင်កုန်နေတယ်တိုင်းငံလုံးကုန်ပြီဆိုလိုချင်တာကမျောလို့ကိုမရဘူးအဲ့ဒီကိစ္စမအောင်မြင်ဘူးတရားရင်ကလို့မအောင်မြင်ဘူးအခုပြည်သူတော်တော်တတ်တော်သား100000 300000ဘူဂျီညီတို့တို့ကိုကျွန်တော်အားနာပါတယ်ဒါမှမကျွန်တော်ပြစ်ပွင့်လင်းလင်းပဲပြောမယ်တရားကလို့မအောင်မြင်ဘူးမဖြစ်နိုင်ဘူးဘာဖြစ်လို့လဲ မဖြစ်နိုင်အောင်တို့နီးမျိုးစုံနဲ့လှုပ်ထားပြီးသားဒါပေမဲ့ကျွန်တော်တို့ကြိုးစားရမယ်ဝဲကန်လို့ရမယ်လက်ကန်နေဒါပေမဲ့မဖြစ်နိုင်ဘူးမဖြစ်နိုင်တာကလည်းနင်းနေလို့တွေ့ပြနေတာဘာဖြစ်လို့လဲအခုမှတို့လက်ရင်တာမှမဟုတ်တာဦမင်းကြီးက KNU ကောင်းဆောင်ရဲ့ဇာခါနော်ကျွန်တော်ဇာခါမဟုတ်ဘူးအင်တာဗျူးလူတိုင်းနားထောင်လို့ရတယ်ကင်းအတွေ့အမှုပြောရတာရွာပေါင်း300တောင်ကိုတို့မာမြှို့ထားတာလေကျွန်တော်အဲ့လောက်အကအရှက်မနဲ့မသိဘူးလူနှစ်သိန်းပြည်တွင်းမှာပြေးလိုက်ရတယ် တတိယဝဲယူရီအ aya ဝါရအဲ့တတိယဝဲနဲ့ဒီတက္ကပါလုံးကိုရောက်ဝါရအများဆုံးတော့အမေရိကန်မှာဗောအမေရိကန်သမ္မတဂျော့ဘွတ်နယ်မစ္စစ်လွေဘူရူဝါနခေါ်ဝါလာအများကြီးအမေရိကန်မှာဆိုမျိုးလိုက်မျိုးလိုက်ဒီကရင်လူမျိုးတွေရှိတယ်အဲ့တော့လက်ရင်နေတဲ့လူတွေဒီလက်ရင်နေတဲ့လူတွေကိုကျွန်တော်တို့ကပါလာမှာဘုဆိုတသီးရုံနေတယ်ဒါပေမဲ့ပါလာပါမှာမပြောဘူးဒါပေမဲ့အပြည့်ပါလာဘူးမရှိဘူးဘာပြည့်လို့လဲဒါတို့ရပေါ်စီဘူး အဲ့တော့ကျွန်တော်တို့ကစဉ်းစားမှနှစ်ချက်ပဲရှိတယ်။ကိရင်လို့ကျွန်တော်တို့ကစဉ်းစားမှလား။ဒါတို့ကျွန်တော်နိုင်ပြီ။ပြောချင်တာတခြားကျွန်တော်ပြောနေတယ်ခြားရက်ကြီးလဲနေပြီ။ကျွန်တော်တို့ဒီရန်ကုန်ကနေပြီးတော့ပဲခူးကိုသွားနေတယ်။ရန်ကုန်ကနေပြီးတော့နေပြည်တော်သွားနေတယ်၊နေလမ်းမြို့ဆောင်နေသွားနေတယ်။ကျွန်တော်တို့သွားနေရမယ်။သူကျွန်တော်ပြောခဲ့တာအဲ့ဒါကိုပြောတာ၊ KNU ကိုပြောတာ။သွားနေမှာ။ တွန်းနေရမှာကျွန်တော်တို့ရောက်ကိုရောက်မှာပြောချင်တာကစပြီးသွားပြီအဆုံးထိသွားမယ်နောက်ပြန်မလှည့်ဘူးအပြောက်လည်းမခံဘူးအများနဲ့ကျွန်တော်တို့ဒီအင်အားတစ်ခုနဲ့တိုးတက်နေရမယ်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 ဒါပေမဲ့အဲ့ဒီတိုးတက်မှုဒါကြောင့်ဆယ်လမှာကျွန်တော် review လုပ်တာပြောချင်တာကဖြောက်ခွင်နဲ့၁0လနဲ့ဘလို့နိုင်မလဲမဖြစ်နိုင်တာကိုစိတ်ကူးမမြင်ねမဖြစ်မှာမဖြစ်နိုင်တာဖြောက်ခွင်နဲ့6လနဲ့ဘလို့နိုင်မှာလဲဖြောက်ခွင်လည်းတစ်နှစ်နဲ့ဘလို့နိုင်မှာလဲ တောင်မေလူတွေကအဲ့လိုအပြောမခံဘူးပြောလိုက်ရင်စိတ်လျှော့လိုက်မယ်သူတို့က봐တယ်ကျွန်တော်တို့ကိုချိချင်းောင်းနေလေပြည်သူတွေကချိချင်းောင်းနေတာမဟုတ်ဘူးလေပြောနေတာကငါတို့တောင်မခံနိုင်တော့ဘူးအဲ့ဒီဒိတ်ပြပါအောင်သွားလဲငါတို့သူတို့နဲ့တပြက်ပောင်းတော့မှာတောင်မခံနိုင်တော့ဘူးငါတို့သူတို့နဲ့ဒူးထောက်တော့မှာပြောချင်တာကဘုံနေမြဲတားနေမြဲပြန်လုပ်တော့မှာအဲ့ဒီချိန်ကျရင်ငါအစိုးရငါမသိဘူးဘယ်သူတက်တဲ့ငါအစိုးရလုပ်မယ်ငါတို့လက်ခံလိုက်မင်းတို့ចောင်းဖွင့်ရင်လဲတက်လိုက်မင်းကျွန်တော်တို့လည်းလုခဲတာလေ သူတို့ရ ෝජ တာခံလိုက်မင်းတို့ကဒါမျိုးဆိုမလုပ်ဘူးလုပ်မလားရတယ်ပတ်စံချပတ်စံရှိရင်သူတို့စီကလက်ထူဘတ်စပို့လည်းရမယ်ကြိုက်တာရတယ်စီပွားလေးလေလို့ရတယ်ငါတို့ဘွားတာရရတယ်အဲသူတို့ကလည်းပြောတယ်တတက်လုံးသူတို့ပြောခဲ့တဲ့စကားရှိတယ်ဒါမျိုးတွေမှာဖြစ်ကြခဲ့တာနိုင်ငံရေးမလုပ်နဲ့ရစုအဲဗိမ့်မလုပ်နဲ့အဲ့ဒါသူကြိုက်တာလို့သူတို့အကုန်ကာွယ်ပြီးပတ်စံတာပြအဲ့တော့ နာတော့မခံနိုင်တော့ဘူးပြောတာအစ်တို့ဘဝကိုပြန်သွွားမယ်လို့ဆိုပြီးဖြစ်တဲ့ခါကျတော့ဒီ NUG တို့ဒီဘက်ကနေတော်လိုင်းရဲ့အရှိန်နဲ့သွားမဲ့လူတွေအလုံးကပြည်သူကိုအမှန်လဲမချပြရည်ဘူး။ဘာလို့ဆိုပြည်သူကအမှန်ကိုနားမထောင်ခြင်းမူ။တို့ရဲ့အတ္တတွေနဲ့ပဲတို့ကအမြင်လိုင်းနေတာ။ဒါပေမဲ့လက်တွေ့မှာမဖြစ်နိုင်ဘူးဆိုတာကိုလေလက်မခံဘူး။ပြောလိုက်တာနဲ့ငါတို့ကဟိုဘက်ကိုပါတော့မယ်ဆိုတာချပြတော့ဒီကလောက်ရမဲ့လူကဆက်လုပ်လို့မရဘူး။ပြောချင်တာကကိရင်လူမျိုးစိတ်တည်းမရှိဘူး။ကိရင်လူမျိုးကကိရင်ကပြောပြီးသား မဖြစ်နိုင်မှာသူတို့ဘဘဘမခံတော့သူတို့ရန်သူကိုမရရအောင်တိုက်တယ်ဒါမို့ငါတို့ခင်ရင်လက်ထဲမှာခင်ရင်လက်နှက်ရှိရမယ်ခင်ရင်လက်ထဲမှာခင်ရင်လက်နှက်ရှိမယ်ခင်ရင်လူမျိုးကလည်းခင်ရင်အုတ်ချောက်တာပဲခံတယ်ဟုတ်တယ်အာမတန်လို့မန်ရှော့ပီရန်သူကလာပြီးအင်အားနဲ့ဘုံကျအဖျက်ခံတယ်ပြန်တဲဆောင်မှာမလို့လာချဲငါတို့ရွာပြတယ်မှာပြန်ချဲပြန်တဲမှာပြန်ချဲပြန်တဲမှာဒါဆိုခင်ရင်ဘရောမပြပါဘူးခင်ရင်အင်အားကြီးလာဖို့ပဲရှိတယ်မှန်တယ်မာတီပလုံမှာဖြည့်ဆည်းခံလိုက်ရတယ်ပြန်ပြန်ပြန်ထောင်းတာပဲ အပြိလူလေပြည်သူကလုံးဝอืมငါတို့တောက်မခံနိုင်တော့ဘူးဗိုလ်မြကြီးငါတို့တောက်မခံနိုင်တော့ဘူးငါတို့စစ်တပ်နဲ့တပောင်းမယ်ဘယ်ပြည်သူမှမပြောဘူးဥကျွန်တော်တို့ပြည်မကနေဖိအားပေးတယ်လို့ကေအန်ယူပြည်သူအားမှာကေအန်ယူကိုဖိအားမှာပေးဘူးကေအန်ယူဝဆိုင်နာတယ်ကေအန်ယူအားလေတို့ဘဲဆိုတာတိတိတို့ကိုယ်တိုင်ကေအန်ယူဖြစ်နေတာပြောချင်တာကပြည်မမှာရှိတဲ့မြန်မာနိုင်ငံသားတွေကကိုကိုယ်တိုင်အန်ယူဂျီဖြစ်နေရမယ်လို့ကျွန်တော်တို့လည်းအမြဲပြောနေတာကိုကိုယ်တိုင်အန်ယူဂျီဖြစ်မယ်ဆိုရင်ကိုကိုယ်တိုင်နိုင်အောင်တိုက်ရတော့မှာလေရန်သူကအင်အားတားလာတဲ့ခါမှာ ຊົ່ວນາດີຊິมาເບຄະປະຕິບັດນາມາຊິປ່ຽນປ່ຽນປ່ຽນສໍມາປ່ຽນດີຖ້າມາພື້ຍພື້ຍຊິນາໂກວ່ານາຍໃຫຍ່ສູ້ບໍ່ຫມູ່ຊິໄດ້ປີດາອະລາກູຫືຫນາລໍວ່າຕ້ອງຫມັກນາຍລໍຊີດຽນພື້ຍຊິນາກະອັນດູຈີອະສູ້ຍາຕ້ອງຝ່ປີ້ເນຍຍາເດແບບຊີດຽນບໍ່ລະລົກທະມິນຈຸຍແມ່ເຫຼະບະລາວລູກດີຍາຍັດເສັດຈາແຫຼະສໍຈະມາລໍຊ້າຊິຍາມາຊິບໍ່ອັນດູຈີອະສູ້ຕົວອ້າຍມາຖ່າຍບີ້ຊ້າ အဲ့တော့ကိုးကိုးဆိုရကိုကဖိအားပေးနေတယ်။စားစရာမရှိတော့ရှာစားပေါ့။ကျွန်တော်အဲ့လိုပြောရင်စော်ကားပြောတာမဟုတ်ဘူးလေ။ဘေကင်ရင်ဘယ်လိုวะမ။ဘေကင်ရင်ယူအမ်၊ကန်ယူမ။ဘေကင်ရင်နေရာမှာငါတို့စီဒီယန်လောက်လာတဲ့အစိုးရကဒီမှာအလုပ်မလုပ်ဘူး။ငါတို့စားစရာမရှိတော့ဘူး။ငါတို့ကပေးပါလို့ဘယ်သူမှမတောင်းဘူး။စားစရာကြောက်ရှာစားပေါ့။ကြွချင်တာကအများလို့ဒုက္ခရောက်ခံရမှာလေ။ မ ਾਨੂੰ ငါတို့အရှာမစားနိုင်တော့ဘူးစီဒီယံမလို့ငါတို့တွေနဲ့ပြန်ပေါင်းမယ်ငါတို့တွေတို့ကိုဒူးထောက်မယ်ဒါကြောင့်လဲနန်းစီဒီယာနေတို့ကိုဒူးထောက်လိုက်တာပဲပြောချင်တာကတို့တို့ဒီရန်သူနဲ့အချိန်မေးပူအောင်မယ်ရန်သူရဲ့စနေအောင်မှာပဲနေချင်တယ်ဘာဖြစ်လို့လဲတရင်ကားတို့တို့တာယာမှုကိုပဲတို့စဉ်းစားတော့တာတနေကလုံးတိုင်းတိုင်းနဲ့နောင်မျိုးဆက်တွေကိုလုံးဝထည့်မစဉ်းစားဘူးအဲ့လိုတရင်ကားတာယာမှုတွေကိုကျွန်တော်တို့ရွေးခဲ့တဲ့အတွက်ပြည်တွင်းမှာရှိတဲ့တော်လန်ကြီးတိုင်းတော်လန်ကြီးတိုင်းတွေတစ်ခါမှမအောင်တာဘာလို့လှုပ်တဲ့လူကဘာလို့လှုပ်လို့ပြည်သူက သူတို့ဒီငါတာကြမှုကိုပဲကြည်တာကိုပြောချင်တာကစိတ်တမပြင်းမှုတမကိင်းပြင်းနေမှာ sorry ပဲဒီနေ့ဒီပြင်းတာဒီနေ့တို့တော်ရလို့တနေငယ်လုံကိုလုံးနာကျဲပလိုက် ው တော်ရလို့တပြင်းနေလို့ဘုံကျဲလိုက် ው ကဲအယူအပြန်ထအောင်မှာဘတော်မှတို့ဒူးမတော့လက်မမြုပ်ဘူးအာကိင်းရေရွဲ့စိတ်သက်ဒါကြောင့်တို့ခံစားနေရတာဖြစ်တဲ့အတွက်ခិតတိုင်းစနစ်တိုင်းမှာ ပြိမာနိုင်ပြီးတော့အခုလိုပြဿနာတက်လို့ထွက်ပြေးလာတဲ့လူတွေအားလုံးဘဲကင်ရင်ယူမှာမပိတ်တာဘူးအမြဲတမ်းဝဲလ်ကမ်းဖွင့်နေတာတဏိတာကြီးခေတ္တိုင်းစနစ်တိုင်းမှာပြိမာမှာဖြစ်လာပြီးတဲ့ပြိပိခါပီးနေရေးခင်းနေပြီးတာနေပြေးလာတဲ့လူအားလုံးကိုကင်ရင်အမြဲတမ်းဝဲလ်ကမ်းဖွင့်နေတာဟာကလိုကိုချင်းစားတယ်ပြောချင်တာကင်ရင်ပြည်သူဟာကျွန်တော်တခြားလူမျိုးကိုကျွန်တော်မသိလို့ကျွန်တော်မပြောဘူးနော်ကင်ရင်ပြည်သူ KNU ဒီသူတို့ဒီမြန်မာနိုင်ငံသားစိုက်တဲ့အပြည့်ရှိတယ် မြန်မာနိုင်ငံကိုလဲသွားပိုင်တယ်ဆိုတော့စိတ်တက်ရှိတယ်။တို့သူဒီပြည်နေစိတ်တက်မဟုတ်ဘူး။တို့သူအမြဲတမ်းဘုံအများစိတ်တက်ရှိတယ်။ပြောချင်တာကတို့နဲ့ဆိုင်နေ။လာခဲ့။ငါနိုင်ငံသားပဲ။ပြောချင်တာကလူမျိုးခွဲခြားတဲ့စိတ်မရှိဘူး။တို့သူဒီအလွန်အန္တရာယ်ဒီဘယ်လိုပြောမလဲစိတ်တက်ရေးရအရှိကိုရောက်နေတာ။ဒါပြုလေမြန်မာနိုင်ငံမှာဒုတိယလူကြီးအများဆုံးကြီးရင် ဒီမနဲ့ငါသူနိုင်ငံလို့သူသူကိရင်ပြည်နယ်ကဥနေဝင်ကတက်မှတ်လိုက်တာဒီပြည်နယ်တွေတက်မှတ်တာဥနေဝင်တက်မှတ်တာနော်ဥနေဝင်မတိုင်ခင်ကပြည်နယ်ဆိုတာရှိတာမဟုတ်ဘူးဒါကြောင့်အမှမတိုင်းလဲကျွန်တော်ထောက်ပြပါကိရင်ပြည်နယ်ပဲကိရင်ပြည်နာမဟုတ်ဘူးကိရင်ရန်နိုင်ငံလုံးပိုင်တာတော့မြန်မာပြည်မှာဒုတိယလူကြီးအများဆုံးကိရင်လူမျိုးပါအဲ့တော့တรูတီးဘရော်ဒါစိတ်ကြီးတယ်တော့အေရဝတီမှာကိရင်အများကြီးရန်ကုန်မှာအများကြီးပဲပြောစရာတော့မလိုဘူးရန်ကုန်မှာ isay betta cha ka yin ni be kyasanar ga nemie su mu mu thi nemie su mu mu thi jano let the ma chi ni la nemie su mu ma nai me so jano nai ni bi jano nemie chi ni la be jano thu ga bathu ko au chok khain me le so da be jano thu ga ngi ko au chok khain lai ya tat pan ngi be phye ya ma la ဟင်းအစားစရာမရှိတော့ဘူးငါမှ CD မရှိတော့ဘူးဟာငါမှစစ်သားတွေကမလို့ပဲငါမလို့ပဲလဲပါလာရတယ်ငါပြိတားစုတွေကဘယ်မှာ भा နေစာကိုအော်ရှားစားပေါတွေ့ကျင်လာကကျွန်တော်တို့ကအောင်းဝနေပြီးတော့တို့တမိသားစုလုံးကိုရှာကျွေးဖို့ကိုတော် LNG ကအဲ့တော့ပဲပြောကျွန်တော်တို့ပြေးတဲ့ပတ်စံတွေအားလုံးတို့တွေလိုက်ကျွေးနေတော့ကျွန်တော်တို့လူကျင်လည်းနေမရဘူးပျစ်နေလိုက်ပြဒနာဘူကျွန်တော်တို့ ပြည်သူတွေကမရှိခရှိခနဲ့ပေးတဲ့ပစံအားလို့ ACDM ကိုပေးနေရတယ်ဗျာ ACDM ကတော့ရှာစားလေသူများလူပဲဒုက္ခခင်ပြည်သူလူပဲဒုက္ခခံကြလေဥပြည်သူနဲ့ပေါင်းလာတဲ့စစ်သားတွေကလည်းကိုယ့်ကိုရှာစားကြလေကိုယ့်ကိုဒုက္ခခံကြလေအဲတို့တွေအကုန်လိုက်ကြွေးနေရရင်ကျွန်တော်တို့ကအရှင်းကြီးကိုဆက်သွားမယ်ဒီစည်ကြီးလက်နဲ့ပေးရမယ်ကြစနေလားအမေနီဂေ ပြေးရမှာကငါတို့စနစ်ငါတို့ဒီအဲဒီစနစ်ထဲမှာတယောက်ဖြစ်တယ်မင်းတို့ပဲပဲကူလာတာမဟုတ်ငါတို့စနစ်အတွက်ငါတို့လုပ်တယ်ငါတို့လေကြာရနေရနေဘင်းခံမယ်အခုကစီဒီယန်တွေကအခန့်သားထိုင်စားမယ်ဒီပါလို့တဲ့လူတွေရှာစားပြီးတော့ကျွန်တော်တို့ကြံတဲ့လူတွေကတင်းစားစရာတွေကအများကြီးဒါပေမဲ့အဲ့လိုပြောလို့မထောက်ပံ့အောင်လားထောက်ပံ့အောင်မှာနော်မထောက်ပံ့ရင်အပြစ်ပြောလို့မရဘူးဆိုတာကိုပြောခြင်းလားဒ ෝජ နာကပြာပီး ตอมขนไนเนาะบุบรอนไนมาเลย9000นี่ไนมาบ่อะรอซอสๆสกาวเปลีそそ่ยนใส่ยายจนรุบีเนมีซูมอะดิชินีบี အဲ့တော့နေမြေဆိုးမမှုကျွန်တော်တို့ဒီငကိုရေရရထားပြီသားဒါဆိုရင်ကျွန်တော်တို့ကမေးเสียမိကုန်းကပေါ်လာပြီရုပ်ကြည့်ချက် review မှာပြည်သူတွေကကိုကူကူယုံကြည်နေပြီသားပဲဒါမဲ့ယုံကြည်နေတဲ့ရုပ်ကြည့်ချက်တစ်ခုကိုအများအားစွစီးနေဖို့အတွက်ကျွန်တော်တို့ဒီပြောဆိုဆွေးနွေးဖို့လိုအပ်တယ် မြန်မာနိုင်ငံလိုအနေထမ်းမျိုးမပြောနဲ့ကျွန်တော်မြန်မာနိုင်ငံလိုအနေထမ်းမျိုးမပြောနဲ့ကျွန်တော်တို့ဒီဟိုတတ်နေပါတယ်ဆိုတော့ UK လိုနိုင်ငံမျိုးมาတောင်ကျွန်တော်ဒီ UK နိုင်ငံပေါ့နော်တိုတတ်နေပါတယ်ဆိုတော့ဒီ UK လိုနိုင်ငံမျိုးมาတောင်ပြည်သူတွေကိုအများရန်စီုံးနေရတာဒါကြောင့်လေကောက်ပွဲတွေရေကောက်ပွဲတွေမှာပါတီတွေပေါ်နေတာရေကောက်ပွဲတွေမှာကမ်ပိန်းတွေဖြစ်နေတာ ထူနီလီကောင်မေအမေရိကန်နိုင်ငံမှာလေပြည်သူတွေကိုအမြဲတမ်းစီယုံပြောဆုံနေရတာထူနီလီကောင်မေဥရောပနိုင်ငံတွေမှာလည်းပြောဆုံနေရတာဘာဖြစ်လို့လဲပြည်သူတွေကယုံကြည်နေတယ်ဆိုတာကျွန်တော်အပြည့်အဝလက်ခံတယ်ဒါပေမဲ့ဒီယုံကြည်မှုတွေအမြဲတမ်းခိုင်မခိုင်မြဲနေဖို့အတွက်ပြည်သူတွေယုံကြည်မှုတွေအားလုံးစီယုံနေဖို့အတွက်ကျွန်တော်တို့ဒီအမြဲတမ်းပြောဆုံနေဖို့လိုအပ်တယ်ပြောကြည့် ན་ ကယုံကြည်မှုတွေကိုတိစောက်ထားတဲ့နေရာမှာပြည်သူတွေကပြည်သူပဲရှိတယ် ပြည်သူ့အဒီစနစ်ကိုယုံကြည်တယ်အမှန်တရားကိုသွားမြဲလက်ခံတယ်ဒါမယ့်အရင်ပြည်သူတွေရယုံကြည်မှုတွေကိုအများရန်ကျွန်တော်တို့ဒီမျောလေးချက်တွေနဲ့လူဆိုတာမျောလေးချက်နဲ့အသက်ရှင်ကြတာလीမျောလေးချက်တွေနဲ့ပြည်သူတွေကိုအများရန်ချိတ်ဆက်နေဖို့အတွက်ကျွန်တော်တို့ဒီအများရန်ပြောဆိုစီရင်နေဖို့လိုအပ်တယ်အဲ့တော့အဲ့ဒီယုံကြည်ချက်တွေကိုကျွန်တော်တို့သွားတဲ့နေရာမှာပြည်သူဆိုတာဒါအများစုသောနိုင်ငံမှာ unit UK နိုင်ငံမှာတော့ဖြစ်နေတဲ့ခေါင်းဆောင်ကိုမျှောလား ဘောင်ဆောင်ကိုကြည့်ပြီးရွေးတာပြောချင်တာကဒီအဖွဲ့အစည်းတစ်ခုရဲ့ leadership ကိုကြည့်ပြီးမှသူတို့ဒီယုံကြည်ချက်တွေပေါ်လို့မြင့်တက်လာပြီးတော့ပို့ပြီးတော့ပူပေါင်းကြပြန်ပြီးပုံပြီးပို့ပြီးအားတွေတက်လာပြီးတော့ပို့ပြီးတော့သူတို့ဒီလှုပ်ဆောင်လာဖို့အတွက်အများရန်လှုပ်ဆောင်ဖို့လိုအပ်တာပြောချင်တာကပြည်သူရဲ့ယုံကြည်ချက်ဒီကျွန်တော်တို့ဒေါ်လာကြီးစတဲ့အချိန်မှာတရားရယ်ကငုံကနေပြီးတော့အဲ့တရားရယ်ငုံကနေအောက်ကိုတဖြည်းဖြည်းမရောကျသွားအောင်အမှရှိတဲ့ leadership များကအဲ့တရားရုံတို့ကိုထိန်းထားနိုင်အောင် မတော်တဆရောက်ကြသွားရင်လေ90ရကနုန်းလောက်ပဲဒီရောက်ကြသွားနိုင်အောင်အများနဲ့ပြောဆိုစည်းုံးနေဖို့လိုအပ်တယ်။အဲ့ဒါစီမြန်မာနိုင်ငံပြည်သူမှမဟုတ်ဘူးအဲ့ဒါစီကပတ်ပြည်သူများရဲ့သဘောတရားအဲ့ဒီယုံကြည်ချက်ကကျွန်တော်တို့ပြောဆိုစည်းုံးနေမှုမရှိဘူးဆိုရင်တဖြည်းဖြည်းနဲ့ပြိုကွဲသွားပြီးတော့အယုံကြည်ချက်ဒီဖြည်းဖြည်းကျသွားပြီးတော့ပြည်သူတွေဝေဝါးသွားပြီးတော့ယုံကြည်ချက်တွေပြိုလဲသွားပြစ်တဲ့အခါမှာကျွန်တော်ဆော့ဆော့ကပြောတယ်လို့ပဲ ငါတို့မနိုင်တော့ဘူးလားမနိုင်တော့ဘူးမနိုင်တော့ဘူးဟာမနိုင်တော့ဘူးဆိုရမှာဟောတော့ငါတို့ဒီငါတို့ကောင်းစားဖို့အတွက်ငါတို့ရဲ့သစားမှုတွေရေးအတွက်ငါတို့ကတော့ NGO အကူလိုမရတော့ရတယ်ငါတို့လက်ရှိရှိနေတဲ့အရှိနေသားနေပဲငါတို့ရက်တီလိုက်မယ်ဟိလူဘွားဆိုတာတူတူလို့ပဲဘသူအုပ်ချုပ်အုပ်ချုပ်ပါဟာကဲလက်ရှိရှိနေတဲ့လူတွေ ਨੇ ရောက်ဝတာ ਨੇ ပြေလျအောင်နေလိုက်မဘဝတာ ਨੇ ပြေလျအောင်နေလိုက်ကိုစီပါကိုအဲ့လိုမျိုးတွေကြာသွားမှာအဲ့ဒါလက်ရှိအရှိတရားပဲအဲ့လိုမျိုးတွေကြာဖို့အတွက် ဒီယုံကြည်ချက်တွေတည်ဆောက်နေရတဲ့နေရာမှာခဏတော့ခေါင်းဆောင်နေနေတဲ့အဖွဲ့အစည်းများ ਨੇ ခေါင်းဆောင်များဒီပြည်သူကိုအမြဲတမ်းရှင်းပြနေဖို့လိုတယ်ဥဆောင်နေဖို့လိုတယ်ပုံမှန်စကားတွေပြောနေဖို့လိုအပ်တယ်ပုံမှန်ပြောဆိုပေးနေရမယ်ဖြစ်နိုင်တာတွေထောက်ပြပေးရမယ်အားပေးနေရမယ်အခက်အခဲတွေကိုအတက်နိုင်ဆုံးပြင်ပြပေးနေရမယ်အကူအညီတောင်းနေရမယ်ဘုံကျွန်တော်အတာ အရှိတရားကိုထောက်ပြနေတာလေတချို့ပါအဲ့လိုလိုလူတွေအများကြီးကဒါအမှန်တရားပဲလေအဲ့ဒါမြန်မာနိုင်ငံပြည်သူ့မဖြစ်နေမှာတကမာလုံးပြည်သူအတူတူပဲဟာပြည်သူတွေကသူ့အသူငြိမ်ကြရမယ်ဒီစနစ်ကိုငြိမ်ကြတာဒီမူစီစနစ်ကိုငြိမ်ကြရတိုင်းဒါပြောတယ်ဆိုရင်ဒီနိုင်ငံမှာဘာယူောက်ပဲလုပ်ကြရလို့လေအချိန်တိုင်းဒီပါတီမဲပေးလိုက်ပြီးတာပဲဘာဘာလို့သူကမ်ပိန်းလုပ်နေလဲပြည်သူကိုစီရင်နေရတာလေဒီကြီးကိစ္စနေပတ်သက်ပြီးတော့လေကျွန်တော်ကအများကြီးထောက်ပြပြီးသား ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းအများကြီးထုတ်ပြပြီဒါ breach ဖြစ်သွားတဲ့ကိစ္စအခုကျွန်တော်တို့ UK နိုင်ငံဥရောပကဟောထွက်သွားတဲ့ကိစ္စမှာအခုလက်ရှိဝန်ကြီးချုပ်ဝန်ကြီးချုပ် body johnson ကပြည်သူကိုအစီယုံကောင်းလို့ထွက်သွားတာအများစုကပြည်သူ့ကိုမထွက်ခြင်းမူဥရောပကလည်းနေချင်တာစီယုံကြီးသူ့ရဲ့ပြောဆိုပုံတွေသူ့ရဲ့ထောက်ပြပုံတွေပြည်သူယုံအောင်သူလျှောက်နိုင်တာဒီအဲ့ဒါအရေးချင်းပြောချင်တာကဟာတော့မဟုတ်ရင်မထွက်ဘူးပြောမယ်မထွက်မယ်ပြောမယ်ညင်းကောင်ကြီးကအချိန်တိုင်းမဲပေးလိုက်မှာဘာလို့သူစီယုံမစင်းလဲရတာဗျ အဲ့မဲ့ပြည်သူကိုအမြဲတမ်းကျွန်တော်တို့က warm up လုပ်ပေးနေရတယ်အဲ့ဒါဒီစီယုံရရဲ့သဘောတရားပဲပြောချင်တာကငါတို့ကအလိုလိုထောက်ခံရမယ်တို့တို့ဒီနိုင်ငံချင်တာပဲအဲ့တော့ငါတို့ဖြစ်နေတာကိုတို့နားလဲပေးရမယ်ဆိုတာပြည်သူကနားမလည်ဘူးဒီနေရာမှာ PPTV ကိုမနေ့ကကျွန်တော်ထောက်ပြနေတဲ့အချိန်မနေ့က5ငားကောင်းရဲ့အင်တာဗျူးဒီအလွန်အမင်းကောင်းတယ်အဲ့ဒါ PPTV ကလောက်ရမှာနော်ဒါပေမဲ့ DD Channel ကလောက်တာလည်းကောင်းပါလေ အမေနိငယ်ဖြစ်နေတာကိုသူတို့ဘလို့ယင်ဆိုင်လေရတာကိုပြင်ပြပြင်ရှက်ဆဲရမလို့ဘူးပြည်သူကိုအခက်အခဲတွေတင်ပြနေပြည်သူကကိုချင်းစာတက်မယ်ပြည်သူကဘာဖြစ်နေလဲဆိုတော့သိမှာဟာကျွန်တော်တို့ကလူမြောက်နေမြေရောက်သွားပြီဆိုတာနဲ့လူမြောက်သွားပြီခင်ဗျမဲအောင်မလဲလူမြောက်နေမြေလို့ပြောနေပြီမဲ့လဲအိမ်မှာလဲသူတို့ကတော့ရန်သူစစ်တပ်ကအချင်းမြို့လာပြီးဖိအားပေးနေတယ်အချင်းမြို့တိုက်နေရတာဒါပြည်သူကအဲ့ဒါကြီးမသိဘူးလူတိုင်းမသိနိုင်ဘူးပြောချင်တာက အရာမျိုးကိုတရင်ပေးနေရမယ်အဲတခါလာလေဝင်ကြီးဖွဲ့အစည်းအဝေးလုပ်လိုက်တယ်တခါလာလေ statement ထုတ်လဲဒါတွေပဲဖက်ပြနေတယ်အဲ့ဒီ statement ထုတ်တာကျွန်တော်တို့ကိုယ်တိုင် Facebook မှာတွေ့ပြီးပြပြောကျင်တာကတို့တရင်လွှင့်နေအချိန်တမိနစ်တိုင်းတမိနစ်တိုင်းရံတံပိုးတွေကိုအလကားဖြုံးနေတာအဲ့ဒီတည်းမှာ NUG Radio ဆိုရင်မဏက်ပိုင်းကလွှင့်နေတာဟာညနေ7:00မှာမဏက်ပိုင်းကတရင်9:00ညပြန်ဖက်ပြနေတယ်ပြဿနာပဲတို့ရရတဲ့ ဒီလေလံအချိန်10မိနစ်ကိုအလားပြုံးပြနေတယ်ပြောကျင်တာကဟာဒီနေ့အန်ယူဂျီအစိုးရဝန်ကြီးများအစည်းအဝေးကျင်းပပါသည်အဲ့တော့ဝန်ကြီးချုပ်ကအမှာစကားပြောကြပါသည်အဲ့ဒါဘာလောက်ဘူးလို့ကျွန်တော်တို့အာတိရဘာဘာရမှာလဲ Facebook မှာလူတိုင်းတွင်းနေရပြီပထမ Facebook တိုင်နေအကုန်ထိုင်ပြောနေတယ်ပြောကျင်တာကဒါမျိုးဘူတ္တတာတွေပြည်သူကိုမက်ဆေ့ပေးရမှာဒီဟာငားငောင်းရဲ့အင်တာမီမျိုးပြည်သူကိုမက်ဆေ့ပေးတင်တာဘာလို့ပြည်သူကမသိဘူး အလုံးမြောင်နေမီရသွားပြီး KNU ရှိနေပြီးဒါသူတို့အိမ်မှာဇင်ခန်းနေဘယ်လိုလိုဇင်ခန်းရမှာလဲအခုမနေ့ကဟာကားကောင်ပြောတဲ့ပုံစံကိုဖြုတ်ပြေးနေရတာအဲ့ဒါမျိုးတွေကိုတရင်တီးမြခိုင်းတာဟာလွမြောင်နေမီမနေပြီးတော့ဆိုင်ရေးဆီယမ်မာတွေကဝှဒုဋ္ဌေထိုင်ရင်းနေတယ်ဘုဒုဋ္ဌေထိုင်ရင်းနေတယ်အဲ့ဒီဆိုင်ရေးဆီယမ်မာတွေကမလိုဝအောင်ပါလေခဏတော့ဟာမျိုးတရင်တီးပြမဲ့စရံတွဲတွေကိုပြည်သူကိုတရင်တီးပြပေးရမှာ ဘလွမြောင်ဝီမှာနေတဲ့အစိုးရတွေရကပါလေတက်တက်ကင်းထာတူးနေတယ်မက်ထရီဇာလို့လို့ပြောခြင်းတာတို့ဒီတို့ရဲ့တို့ရဲ့အမှုပညာတွေနဲ့ပြည်သူတွေခံစားနိုင်တဲ့အာမျိုးတွေကိုဇလန်းလေးတွေကိုတင်ပြပြီးတော့ရိုက်ကူပြီးတော့ပြသတင်တယ်ပြောခြင်းတာကဆိုလိုခြင်းတာကဘာဘဒု့ဘုံမှာစော်ကားနေတာတကူမှမပါဘူးเนาะဖြစ်တင်တာတွေကိုပြောပြတာပြည်သူတွေကပြည်သူတွေကိုကျွန်တော်တို့ဒီအငြင်းစီရင်နိုင်ဖို့လိုအပ်တယ်ဟာပြည်သူတွေကိုစီရင်နိုင်မယ့်အစား ထိုင်စဲနေကြတယ်ဆဲလို့ကိုပြီးသွားမှလားဆဲနေကြတယ်ဖရူတာဝະစကားများကိုလှန့်လှိုင်းတုံးနေကြတယ်အလွန်အမင်းဝမ်းနေစရာကောင်းတာဒူဝန်ကြီးလိုလူမျိုးတွေအားစားဖရူတာဝါတွေထိုင်စဲနေတယ်ကျွန်တော်တို့သွားကြည့်နေစာရာသောလူပေါ်မှာရှိတဲ့ခေါင်းဆောင်တွေကဆဲမှပဲရမှာလားဒါ review မှာကျွန်တော်ဝမ်းနေစရာတွေ့ရတာဒူဝန်ကြီးဆိုတဲ့လူကသူ့ရဲ့ Facebook page မှာထိုင်စဲနေတယ် အဲ့တော့ကျွန်တော်တို့လိုချင်တဲ့သာယာသောလူပောင်ရဲ့ဒီမိုဒီခေါင်းဆောင်တွေကအဲ့လိုဆဲနေတာကြားဘူးလားကဘာပေါ်မှာပြောချင်တာကကျွန်တော်တို့ဒီဖရုတာဝရင်ကျေမှုတွေနဲ့အရင်ဆိုင်ရင်ကျေမှုတွေကိုအဲ့ဒီ NUG ခေါင်းဆောင်တွေနဲ့အဲ့ဒီ NUG မှာရောက်နေကြတဲ့အဲ့ဒီပြည်သူ့ကိုယ်စားလှယ်တွေနိုင်ငံရေးချစ်တဲ့အမှုပညာရှင်တွေအသာဆဲနေကြရတယ်ခင်ဗျာဘွန်းနေစရာပဲမနေ့ကဟာခါကောင်မှဆိုလဲဆဲလိုက်ကြတာပဲပဲစက်စက်ပဲ အကျဥ်းလိုတော့အားကျနေရင်ကျေးမှုလားဆယ်နိုင်နိုင်နိုင်မယ်ဆိုကျွန်တော်ဥနေတိုင်းထိုင်ဆဲပေးမယ်တနေ့ကိုကျွန်တော်ထိုင်ဆဲနေမယ်နိုင်မှာမနိုင်တာပြည်သူ့ကိုအထင်သေးတာပြည်သူကဆယ်မှကြိုက်တယ်ဆိုတဲ့ကကျွန်တော်နိုင်ငံပြည်သူတွေကအဆဲကိုကြိုက်နေတယ်အဆဲတန်တရာလဲနေတယ်အလွန်အမင်းရိုင်းစိုင်းရင်ကျေးတဲ့ရင်ကျေးမှုဖွွံ့ပြောမှုအနေအဆအလူမျိုးမဖြစ်နေဘူးလားအဲ့ဒါပြည်သူ့ကိုလည်းစော်ကားတာအမှုပညာရှင်တွေကိုပြောကျင်တာကမဆဲပါနဲ့မဆဲကြပါနဲ့ အာပ um, ြည so, ်သူကဆယ်မကြိုက်တယ်ဥမာမအားလားပေါ့ကျွန်တော်မသိောင်းညင်ဘူးနော်တမဲအေလို့ပြောလိုက်မှကြိုက်တယ်ဆိုပြီးတော့အဲအောင်မြျင်းနိုင်ဆယ်ဆိုတာကျွန်တော်တို့ပြည်သူတွေကအဲ့လိုဆယ်မကြိုက်တယ်ကျွန်တော်တို့က100ကြိုက်တယ်ယဉ်ကျေးနေတဲ့လူဖွဲ့စည်းဖြစ်နေပြီလားပင်းနိုင်ငံမှာဘယ်လူမျိုးတွေမှာအဲ့တာမျိုးပြောတာကြားဘူးလေဒီမိုကရေစီနဲ့မှာအဲ့လိုလုံးလို့မရဘူးအဲ့ဒါဘူလီလောက်တာခေါ်တာဒီမိုကရေစီကူလည်းယုံကြည်သေးတယ်လူခွရေးတွေကလည်းယုံကြည်နေတယ်အေးလူခွရေးဒီမိုကရေစီကိုတတ်တဲ့လူတွေကဘူဟာလူခွရေးစန့်နေကို ထိုးပေါက်နေတယ်ဘူလီတွေလောက်နေကြတယ်ဘလိုလုပ်ဒီမိုကရေစီစနစ်ကိုကျွန်တော်တို့သွားပါလေအဲ့ဒါဒီဆဲဒီဆဲလောက်ပိုင်းမှာကျွန်တော်တို့သွားမယ် review ပဲမနေ့ကဒီဆဲနေကြတော့မယ်အဲ့ဒါကိုလည်းပြည်သူတွေကဆဲတာ ው လက်ကုပ်တီးနေကြတော့မယ်ထောက်ောက်ဘိုင်းရင်ကျေးမှုတွေ ਨੇ ထောက်ောက်ဘိုင်းပြက်လုံးတွေ ਨੇ အဲ့ဒါဒီမိုဒီစနစ်မှာမရှိဘူးခင်ဗျတခြားရင်ကျေးတဲ့စကလုံးတွေတခြားပြည်သူကိုနားဝင်တဲ့စကလုံးတွေအများကြီးရှိပါတယ် ဒါပေမဲ့ကျွန်တော်တို့ပြည်သူအားကိုကျွန်တော်မေးပြရစီအဲ့လိုဆဲမကြိုက်တာလားဆဲမအဲ့လူတွေကိုလက်ခံတော့မှာလားကျွန်တော်တို့나ကြီးပါတယ်ကျွန်တော်တို့ပြည်သူေခံရတယ်ဒါမဲ့ဆဲစရာစကလုံးနဲ့တခြားစကလုံးများနဲ့ပြောရမှာမဟုတ်ဘူးလားဒါပေမဲ့အဲ့အကူလိုလိုလားလားကိုဆဲနေကြတယ်ဘာလို့မှလည်းမတားဘူးခင်ဗျာ ဝမ်းနေစရာကောင်းတာကအဲ့ဒီဒုဝန်ကြီးဝန်ကြီးတွေဆိုလို့ဆိုလို့ကိုတိုင်ဒီမိုကရေစီရဲ့ပြယုဒိမိုကရေစီကိုခေါင်းဆောင်မယ်ဆိုတဲ့၊တာယာသောလူပံကိုခေါင်းဆောင်မယ်ဆိုတဲ့လူတွေကိုတိုင်စဲနေကြရတယ်ခင်ဗျာ။အဲ့ဒါဒီမိုကရေစီမဟုတ်ဘူး။ဒုဥွှချုပ်တာမကြိုက်လို့ငါဥွှချုပ်ကျင်တာ။ဒီမိုကြီးစနစ်ကိုသွားမယ်လဲပြောသေးတယ်။ဒီမိုကရေစီရဲ့အခြေခံတွေကိုလည်းမလိုက်နာဘူး။လူသားအခြေခံလေးစား respect လုပ်ရမယ်ဆိုလည်းမလိုက်နာဘူး။ ပြောကျင်နာကရန်သူအားရန်သူပဲမှန်တယ်။သူမတရားတာမတရားတာပဲမှန်တယ်။ဒါပေမဲ့ तू စူလုတ်တလို့ကိုလိုက်လို့ကိုလည်းသူစိတ်တိုင်းမဲ့အတူတူပဲပေါ့။ပြောကျင်နာကနံပါတ်1အာနာရှင်စင်းသွားပြီနံပါတ်2အာနာရှင်ရောက်လာတာပဲရှိမှာပေါ့။ဆိုလိုကျင်နာကဘေးစားစဉ်းစားကြပါ။ဒီပုံစံနဲ့သွားရင်ကျွန်တော်တို့ဒီမုဒီစနစ်ကိုရောက်ဖို့အဝေးကြီးလိုသေးတယ်။ပြောကျင်နာကအခုတက်ကကျွန်တော်တို့ဒီပြုတ်ထောင်နေရမှာ လူကြီးเนี่ยကင်းရဲ့ခေါင်းဆောင်တွေကင်းဒေါ်လိုင်းကြီးသမားတွေဆဲတာကြားဘူးလားကျွန်တော်တခါမှမကြားဘူးအေအေတွေဒေါ်လိုင်းကြီးလောက်လာအေအေတွေဆဲတာကြားဘူးလားကျွန်တော်တခါမှမကြားဘူးဘုเจ้าကွန်မို့တော့ဒေါ်လိုင်းကြီးတွေလောက်ကြတာဒီကနေ့တော့စုံမှန်ရှင်ကြီးမျိုးကိုအဲ့လိုမျိုးဖရူတာဝစကားတွေနဲ့ဆဲတာကျွန်တော်တခါမှမကြားဘူးဗာပြို့လို့အဲ့ဒီအဆဲစကားတွေကိုခေါင်းဆောင်တွေကိုတိုင်ကအကိုလူလလာလားဒီအင်တာဗျူးတွေမှာဆဲနေကြတာလေ ကျ ෝජ နာကပြည်သူတွေကဆဲမကြိုက်မှာဖြစ်တဲ့အတွက်ငါတို့ဆဲပြနေတယ်ငါတို့လည်းဆဲမယ်ဆိုတာကပြည်သူကိုအထင်သေးရမှာကြောက်ဘူးလားပြီးတော့ကိုယ့်နိုင်ငံရဲ့ရည်ကြီးမှုတစ်ခုလုံးကိုဆွဲချလိုက်ရမှာကြောက်ဘူးလားဒါတည်းကစဉ်းစားစရာပါကျ ෝජ နာကယုံကြည်မှုပြည်သူကိုယုံကြည်တဲ့ဆိုရင်ပြည်သူကိုအမြဲတမ်းစီးယုံနေဖို့လိုအပ်တယ်ပြည်သူကိုအမြဲတမ်းအသိပေးနေဖို့လိုအပ်တယ် အဲဒီချိန်မှာကျွန်တော်ညီမှာအဖာဂျက်တွေကအမှုပညာရှင်တွေအများကြီးရှိနေတယ်။အမှုပညာရှင်တွေလက်နက်င်ရမ်းတဲ့အချိန်မဟုတ်ဘူး။အမှုပညာရှင်တွေပြည်သူတွေကိုအမှုသူတို့ရဲ့အမှုပညာနဲ့ဖန်တီးပြီးတော့ပြည်သူကိုအသိပေးရမ်းမဲ့အချိန်။ပြောချင်တာကအခက်အခဲရှိတယ်ကျွန်တော်လက်ခံတာဗော။မနေ့ကဟာငားကောင်ကပြောထားတလို့ပဲသူတို့ဒီ signal မရတဲ့နေရာမှာရှိနေတယ်။အဲ့ဒါ၄ကိုသူတို့စာလေးတွေနဲ့ရေးပြီးအဲ့ဒါလွံ့မြောက်နေမျိုးမှာရောက်နေတယ်ခဏတော့ကျွန်တော်ပြောလိုလို့ပဲ။အဲ့ဒါမျိုးလူမျိုးတွေကိုလွံ့မြောက်နေမျိုးကိုသွားအခုအချိန်မှာအမှုပညာရှင်တွေလွံ့မြောက်နေမျိုးကိုခဏနေပြီးတော့ တတိယကဘာကိုထွက်သွားတာဘ누구อ่ะအပြစ်ပြောလို့မရဘူးဘာဖြစ်လို့သူတို့ကနာတော်ကဟာနေသူတို့အဲ့ဓာတွေပြည်သူကိုတင်ဆက်ပေးလို့ရမှာဘာဖြစ်လို့လဲတတိယကဘာကိုရောက်မှကနာတော်ကအင်တာနက်အခက်ခဲနေဒီအထိုးကြုံနေရတဲ့ဆက်သွယ်ရေးဆရာအခက်ခဲနေရိုက်ကူးကြီးတွေအခက်ခဲနေလွတ်သွားမှာအခုအမေရိကရောက်သွားမယ်အမေရိကနိုင်ငံမှာကနာတော်ကအမှုပြင်ဆင်နေအဲ့ဓာမျိုးတွေတင်ဆက်ပေးပြည်သူတွေကိုတင်ပြဒီ လူမြောက်နေမိမှရှိတယ်တော်လိုင်းဘတ်တော်သားများအဆက်အသွယ်လို့သူတို့ရဲ့အခက်အခဲတွေကိုတည်ပြီးပြည်သူတွေကိုကျွန်တော်တို့ကပညာပေးနေရမှာသူတို့ရဲ့အမှုပညာတွေသူတို့မှဖြန်တီးနိုင်ရေးဆွာအားကြည့်တယ်သူတို့ဒီတနက်ကန်ရမှအလုံးမဟုတ်ဘူးပြောချင်တာကတနက်ကန်တာလေစစ်ရေးရလဲအောင်မြင်မှုတို့ပြည်သူကိုပြန်ချရေးလုံးဝမှာလဲဒါကျွန်တော်တို့မှနီးပြူဟာတစ်ခုပဲအဲ့တော့ပြည်သူတွေကိုပြန်ချရေးလုံးဝမှာဖြစ်တယ်ဒီအမှုပညာရှင်သူတို့မှအမှုပညာရှင်ပြည်သူကိုဖြေပြောင်းနိုင်တဲ့ပါရမီတွေပါတယ် นี่แต่แต่ไม่รู้เนี่ยมันไม่เข้าปูครับตุ๋ปารมีไอ้นี่ตุ๋ปารมีอันนี้ดิฉันรู้ปิดูดิโกกะนะตรงอ่ะตําโพชิเตตองลายี้อ่ะสกาดิเดโมคราซีอ่ะสกาดิผิดแปะณาดิอารลงตวยไหวบิอปะเดษะลันโดลีดิโชชินาตะมินิวิดีโอ1นาทีวิดีโอ3นาทีวิดีโอผิดอุมาคนเนี่ยไสจ้องตาไสจ้องดูดิฉันก็เนี่ยเอออย่างนี้หาได้ใหญ่ป่ะอ่ะมาปิดูโกกกกุกิเปลี่ยนงามออกโลป่ะอ่ะมาโชชินากะถ่ายเซนดิบ่ไม่เอา ပြေသူအားလုံးရဲ့စိတ်ကိုကျွန်တော်ညှို့စားနိုင်ဖို့အတွက်အမြဲတမ်းပြေသူအားလုံးကိုအားပေးနိုင်ဖို့အတွက်အမှုပညာရှင်တွေအရန်ရည်ကြီးတွေဒါကြောင့်ကျွန်ပိုင်ရှင်ကြီးများဒီခေတ်တိုင်းစတဲ့တိုင်းမှာအမှုပညာရှင်များကိုအခွင့်အရေးတွေပေးတယ်ချင်းချောက်တယ်အမှုပညာရှင်အတစင်ကတော့ဘာပီမလို့ကားတွေရိုက်ကြတယ်ကရတော်ကဘူးတဒားဖွင့်ပွဲတွေမှာကကြတယ်ခုံကြတယ်ပြောချင်တာကအမှုပညာရဲ့အစွမ်းကတိုင်းပြည်ကို ပြိဒူကကိုယ်လှုပ်နိုင်တယ်ဒါကြောင့်ဒေါ်အောင်ဆန်းစုကြည်အစိုးရလက်ထက်မှာလည်းအนุပညာရှင်တွေကတနိုင်ငံလုံးမှာတချင်းတွေသိုးပေးတယ်ကိုစောင်းတယ်ဆိုတချင်းတွေရေးပေးတယ်အนุပညာရှင်တွေကကမ်ပိန်းတွေမှာလုပ်ပေးတယ်ဘာဖြစ်လို့အนุပညာရှင်တွေစီယံအီအားပြည်သူချစ်တယ်အားအဲ့ဒီအားတွေကိုအသုံးချရမှာအဲ့ဒီပညာရှင်တွေတော်တော်တတ်ကြရမှာမဟုတ်ဘူးဥပလွဲနေပြီအนุပညာရှင်တွေတတ်တဲ့က ਾਇ ခိုင်းတယ်သူတို့တတ်တဲ့သဘာဘရောမှဖြစ်နိုင်ဘူးအဲ့ဒီအนุပညာရှင်သူအนุပညာဖန်တီးနိုင်မှုတွေပြောချင်တာကအန်ဒီ and ugya ပြန်ကြာရေးဝန်ကြီးဌာနမှာသူတို့အလုပ်လုပ်ရမှာသူတို့ဒီစစ်တက်မှာလုပ်လုပ်ရမှာမဟုတ်ဘူးဒါမဲ့လိုရနေတယ်အဲ့အမှုပညာရှင်တွေတိုက်ချင်တာဘေးမတိုက်ရဘူးပြောချင်တာကသူတို့ကိုဓာမျိုးနည်းတွေနဲ့ပြည်သူကိုစီယုံခိုင်းရမှာပြည်သူကိုစီယုံနိုင်တဲ့အမှုပညာရှင်တွေကိုဥမာကိုမင်းမောင်ကုန်းကိုစီယုံရမူခိုင်းရမှာသူတို့တနက်ကန်ခိုင်းရမှာမဟုတ်ဘူးမက်ထရီဇာတို့ကိုပညာရေးတွေမှာအခန့်ရမှာသူတို့တွေကဓာဒီကိုလုတ်ပြေးရမှာထုံးနည်းလောက်မှာတခြားအမှုပညာရှင်တွေခန်း၅កောင်းတို့ရှိမယ်ကဒရိုက်တာဒီခိနေတို့အားဓာဒီอ่ะဓာဒီလုတ်ရမှာ ကျိုချေနာကတို့တို့ဒီမှာหนีလို့မရတော့ဘူးလားหนีလို့ရတဲ့နေရာကိုဖန်တီဘီဦးတက်တရခပာကိုတွားလေပိတ်တွားလိုက်အိရီယာနေမှာတစိသတို့အဲ့ဟာတွေလုတ်ပေးပြည်သူတွေကိုစီယုံမင်းနေဒါမျိုးတွေတပြိုင်တည်းတွားမှာဒါပေမဲ့အဲ့လိုမဟုတ်ဘဲနေဝမ်းနေပေါ်ရဆဲနေကြတာကိုတွေ့ရတယ်စောကားတာမဟုတ်ပါဘူးတို့ရဲ့စိတ်ဓာတ်တွေကိုယုံကြည်ပါတယ်တို့တနက်ကိုင်းပြီးပြန်လုတ်ရှင်တာကိုယုံကြည်ပါတယ်ဒါပေမဲ့ဆဲခြင်းဟာကျွန်တော်ညင်ကြေးဟုတ်မှန်းနေတို့ရရက်ဆက်လုံးလုံးမခံနိုင်ဘူးကျွန်တော်လည်းဆဲနေတာပဲဒါပေမဲ့ ပြည်သူတို့အများနဲ့ဆက်ဆံတဲ့နေရာမှာစဲချင်းရင်ကျိမှုကိုကျွန်တော်တို့ဖျောက်သွားမှာဘာဖြစ်လို့လဲဒီနေ့ကျွန်တော်တို့ဒီမိုကရေစီရွာဝါမနှဖြင့်ကြိုင်းမကြိုင်းဆဲနေဒီအဆဲတန်စီရာနဲ့ဒီနိုင်ငံမှာကျွန်တော်တို့ဘယ်လိုလုပ်ဖျောက်မလဲတအားကိုကျွန်တော်စိုးလို့ကျင်တာပြောကျင်တာကယုံကြည်ချက်ယုံကြည်ချက်တွေကိုလည်းယုံကြည်ချက်တွေကိုလည်းတအားကိုပြောကျင်တာအမှုပညာရှင်ကအမှုပညာနဲ့တိုက်ရအောင်ပါလက်နက်ကအရောင်မှာမဟုတ်ဘူးဒါမှမဟုတ်လိုရနေတယ် မနေ့ကတော့ဒီနေမျိုးတဖာမမခွာဘူးကျွန်တော်လက်ခံတယ်ဒါဆိုရင်လွတ်လက်တဲ့နေကမရဘူးလားခွာမှာပဲဘာဖြစ်လို့လဲဒီတော်လန်ကြီးအတွက်သူတို့အမှုပညာနဲ့တိုက်မှာပြောကျင်တယ်ကဦးကျွန်တော်ဆိုကျွန်တော်ရိုက်ကျင်တယ်ဒါကျွန်တော်ရူးရူးတသာသာပြောတာကျွန်တော်ကမိန်းသားမရှိဘူးမိန်းသမီးမရှိဘူးကျွန်တော်ကစိတ်ကူးလေးရှိတယ်ကျွန်တော်လည်းမရိုက်တတ်ဘူးကျွန်တော်ဆိုရင်၅မိနစ်ဗီဒီယိုလေးနေကျွန်တော်ပြကြင်တယ်ဒီနေ့ကစိတ်စိတ်ချောင်းသူဗီဒီယိုလိုမျိုးဒါပေမဲ့ကျွန်တော်ကယေချင်းမရှိဘူးပြောကျင်တယ်ကမိန်းသားလည်းမရှိဘူးမိန်းသမီးလည်းမရှိဘူး တော်မအစင်းနေအကုန်ရှိနေတယ်အဲ့ဒီလူတွေကိုလူမှန်နေရာမှအသုံးချပုလို့တယ်စိတ်တက်ချဆရာလည်းမလိုဘူးယုံကြည်ချက်တဲ့ရောက်လာတာဖြစ်တဲ့အတွက်ဒီတော်လန်ရေးကိုဥဋ္တချက်သဲတပွေးနဲ့ပାပိမြင်အခုဒါမတ်ဆူစာလို့ကိုလဲစော်ကားတာမဟုတ်ပါဘူးပြောစင်ながらတို့ဒီတက်တေးတွေထုနေတာလက်ခံတယ်ဒါတို့လဲကူညီတယ်ဒါပေမဲ့တို့ရဲ့မာရှိနေတဲ့အယေချင်းတွေကိုမင်းမောင်ကုန်းတို့ရဲ့အယေချင်းတွေကိုမင်းမောင်ကုန်းဆိုတာအလွန်အမတန်ပြည်သူချစ်တော်အမှုပညာရှင်ဒီတို့ဒီအမှုပညာရှင်တွေကနေပြီးတော့ဥပြည်သူကိုအလောက်ကျွေးပြုတ်လို့ရတယ် ပြရင်းမာတုံးကကြတော့သူတို့ပဆန်ရရတယ်ဒီမှာဒီနိုင်ငံအတွက်ဒီမိုဒီတော်လိုင်းအပြောင်းလဲမှာတို့ရဲ့အမှုပညာတွေနဲ့ဖန်တီးလို့ရတယ်ဥပမာပြောရရင်ကိုဆောင်းဦးလိုင်းပဲကိုဆောင်းဦးလဲဆိုသူရဲ့အမှုပညာနဲ့သူပဆန်လိုက်ရှာတယ်တိန်းနဲ့ကြရတယ်ပြောချင်တာကတို့လဲလှုပ်လို့ရတယ်ပြောချင်တာကတို့တွေဒါပေမဲ့အိမ်မနေလို့လှုပ်လို့မရဘူးဆိုရင်ထွက်ရတော့မှာမဟုတ်တော့တို့တွေကိုကျွန်တော်တို့ကချွင်းချက်ပေးရမှာတို့တွေကလဲအဲ့ဒါကိုဇစ်တင်းခံပြီးတော့နေလို့မရဘူး ဗျာတို့သူရဲ့အမှုပညာတွေကျွန်တော်တို့လိုအပ်တယ်တော်လိုင်းရေးတွေ့လိုအပ်တာကိုပြောချင်တာပူအဟားငါကောင်းတို့ character ကိုပောက်တို့နော်ဟိုမှာဒီ character တီခဲ့နေတို့ခုနကတုန်းကဟိုမင်းသမီးတွေဒီဘယ်လိုပြောမလဲအများကြီးပေါ့အများကြီးညမေးေကျွန်တော်အကုန်မမှတ်မိဘူးနော် model တွေလည်းအများကြီးပဲဒီလူတွေဟာကျွန်တော်တို့ ng ရဲ့အမှုပညာရှင်တင်းနဲ့ပြန်ချရေးခန္ဓာမှာအလွန်အမတန်ကျွန်တော်တို့တော်လိုင်းရေးတွေ့အလွန်အမတန်တမ်းမိုးရှိတဲ့လူတွေ သူရဲ့အမှုပညာနဲ့လဲသူတို့ဖန်တီးလို့ရတာပြည်သူဆိုတာဆယ်လီဘရတီကိုအားကိုးတာဒါကြောင့်ယိုးယိုးလေးပါကုလသမန်ကအကဘာဆယ်လီဘရတီတွေကိုတန်တမာညီနဲ့ခန့်နေဦးမလူခွေရင်သတမန်အမျိုးသမီးရာသတမန်ကဘာကျော်ရွှေရှင်မင်းသားမင်းသမီးတွေကိုအခုသတမန်ညီနဲ့ခန့်တာဘာဖြစ်လို့လဲဒီအမှုပညာရှင်တွေပြည်သူတွေကိုဆွဲဆွဲဆောင်နိုင်တဲ့အာဟာတော်တော်တောင်းနိုင်ငံအသမာတော့မရနိုင်ဘူး တို့ပြီတို့ချက်တာဘူးကျွန်တော်တို့လည်းချက်တယ်ဒီအနုပ္ပအခုကျွန်တော်ကငါပြော်ွားတဲ့လူဒီအားလုံးကိုကျွန်တော်စော်ကားနေတာမဟုတ်ဘူးနော်မက်ထရီဇာဆိုတာကျွန်တော်ရဲ့ဒါအိုင်ဒေါတွေပဲကိုမျိုးမောကိုအိုင်ဒေါတွေပဲဘာဖြစ်လို့လဲကျွန်တော်ဒီနှင်းစီအငိမ့်မှာကိုမျိုးမောကိုလူတိုင်းကြိုက်တာအိုင်ဒေါတွေပဲခင်ဗျားတို့ဟာငါးကောင်ကျွန်တော်ရဲ့အိုင်ဒေါတွေပြောချင်တာကသူ့ရဲ့အနုပညာတွေကိုသူ့ဖန်တီးလို့ရတယ်လူတော်လည်းရေးမှာအထောက်ကိုပြုတ်လို့ရတယ်ပြောနေတာကဆဲနေစရာမလိုဘူး ပြည်သူကိုဆဲရနေကောင်းတဲ့သကလုံးတွေနဲ့ကျွန်တော်တို့ပြည်သူကိုထိအောင်မမလို့ပြောရင်ဟာထိအောင်ကျွန်တော်တို့တင်ပြပေးလို့ရတယ်။အများကြီးပြရဆရာရှိတယ်။အဲ့ဒါလေးတွေကိုကျွန်တော်ကဆွေးနွေးနေတာ။ဒါဆိုရင်ကျွန်တော်ဒီနေရာမှာ review လုပ်တဲ့နေရာမှာအရေးကြီးဆုံးယုံကြည်ချက်အဲ့ဒီယုံကြည်ချက်ကိုဘယ်သူနဲ့သွားမလဲ။လူရှိနေတယ်လीကျွန်တော်ဥပြောနေတယ်လူရှိနေတယ်။ကိုမေးမော်ကုန်းတော့အစည်းအုံးလုပ်ရတယ်။ Matriza တို့ကောင်းကောင်းစီရင်လုပ်ရတယ်။နော်ပြီးတော့မိုက်မိုင်ဆန်း ကျွန်တော်ကလည်းမအမီဘူးတော့လူငယ်ကလေးတွေစားတော့ကျွန်တော်ကျွန်တော်ခင်မှလည်းမဟုတ်တော့မမတ်မိဘူးနော်ပြီးတော့အခုဟာငါးကောင်တို့ဒရိုက်တာကိုပောက်တို့ဒရိုက်တာဒီခေတ်ကြီးတို့အများကြီးပေါ့ဗျာကျွန်내ကူငငယ်လေးတွေကကျွန်တော်မမတ်မိဘူးဘာကျွန်တော်လည်းကျွန်တော်ခင်မှမဟုတ်တဲ့အတွက်ဟုတ်ပါတယ်လူမှန်နေရာမှာအသုံးချတတ်ဖို့လိုအပ်တာပြောချင်တဲ့ကလူနုနုနေနေမျိုးသမီးတို့တနတ်တက္ကန်ခိုင်းတို့အလုံးမဖြစ်ဘူးဘာသူတို့ကိုလိုက်ပြီးညာနေရမှာသူရဲ့စိတ်သက်ကိုကျွန်တော်တို့ကလေးစားတယ်ဒါပေမဲ့သူတို့လေတော်လန်ကြီးတော်လရဲ့ကာလာဖြစ်တဲ့အတွက်တနတ်တော် throw ရမယ်ဥမာ အမကွန်မြူန िटी တွေကလာမှာလူတိုင်းလူတိုင်းကွန်မြူန िटी မှာဟိုရဲဘော်ရဲဘော်ပြောအခုယူနီဖောင်းကိုသတို့လုံးဝတင်ဟောမှာဒါပေမဲ့တို့သူဒီနေရာမှာအတုံးဝင်တယ်ဒါဒါတဲ့ဟုတ်ကဲ့ပါဒီလိုနေရာမှာတို့ကိုအတုံးချရမှာဒီလိုနေရာတွေ့ပြည်သူတွေကပေးတဲ့ပတ်စံနေနဲ့တို့ကိုကျွန်တော်တို့ကတိဆောက်ပေးရမှာကင်မရာတွေဝယ်ပေးရမယ်ဗီဒီယိုဝမ်းဆက်တွေဝယ်ပေးရမယ်ဥက္ကဏတော့လို့စီဂျူရီတွေလောက်ပေးရမယ်ပမာလောက်လို့ရမယ်နေဆက်မှာလောက်လို့ရမလားမရဘူးလားတို့ဘယ်မှာရိုက်တင်လို့မရမရဘူးဆိုရင်ဘာဖြစ်မလဲမဲဆောက်မှာလို့မလားမရဘူးလားမရရင် အမေရိကန်နိုင်ငံကို UNG အစိုးရရဲ့ထောက်ကစာနဲ့ပို့လို့ရအကူပို့လိုက်ဟိုမှာသူတို့ထောက်ပံ့ပြီးသူတို့အိမ်မှာအဲ့ရကနေလုတ်ပြီးအိမ်ရနေတဲ့ဆင်းမပြည်သူတွေကို PVDV ရဲ့သတင်းတွေအဲ့လိုအဲ့လိုပဲဟာတွေလွှင့်ပြီးတခါလာလေဝန်ကြီးကအစည်းအဝေးလုပ်တယ်ဘုနေ့ကဟောလာဖြစ်တယ်အဲ့ဒါတွေအလုံးပြီးကျွန်တော်တို့ရဲ့လေလိုင်းအချင်းကိုအလကားပြုံးနေတာဝန်နေဖို့ကောင်းတာက UNG Radio ဆိုရင်မျက်နှာဘက် Radio ကမနေ့ဘက် Radio ရဲ့သတင်းကောင်းစင်တို့ပြန်ဖတ်ပြနေတာအလုံးအောင်တော့ဝန်နေစေပါဘယ်အဲ့တော့ပြည်သူတွေကို สียงค์ใชบ่โรอะเดปี่ดูดิกะมะสียงค์บุซอยิงจโลกระก็ပြောติโหลเวอโลโหลตะพี้ปี้จะวะมาไอ้นี่อะช่างหมูเกณฑ์เนี่ยมาเอ้อล่ะกูดอออซ้ําสุจีลูกอ่ะก้องๆตินหาล่ะบูโจออซ้ํานัวก้องๆตินหาล่ะดีเนี่ยไงบอริจูซนออก้องๆติดาตมระโอบาม่ารู้กระระวะมะซาโจไบเดนอะกูตมระฮาวโดเนททั่วก้องๆติดาแล้วเจ้าตมระฮาวโดเนททั่วตะฉิ่งโลปี่ดูดิชิมาแคมเปญแคมเปญสุบิถั่วไปแล้วปี่ดูดิซียงค์นี่ล่ะ စီယုံရလို့တယ်မရဟောင်တော်နဲ့ထွက်သူ့အိမ်မှာသူအိတ်နေလို့ရတယ်ဒါပေမဲ့ तू နေ့တိုင်းထွက်ပြီးစီယုံနေတယ်အာဇနီကိုလင်းလင်းဟုတ်ပါတယ်အဲ့တော့စီယုံနေတယ်အဲ့ဒီအမြင်နဲ့သူတို့ပြည်သူကိုထွက်ထွက်ပြီးပြောနေတာဒါပေမဲ့ तू ဟိုရောက်ကနေပြည်သူကပုံပြီးပုံပြီးပြားလာတယ်ပြောချင်တာကအမြင်နဲ့ဒါတွေကပြည်သူနဲ့ထိတွေ့နေတာဟာ तू အိမ်မှာအိတ်နေလို့ရတယ်ပဲငါတမရဟောင်ပဲအချိန်တိုင်းငါပါတီဥက္ကဋ္ဌပဲငါတမရဝင်ယူခဲ့မယ်ငါပြည်သူပိတ်မှဘဲဟုတ်မလား အဲ့ဒါဒီမိုကိစနဲ guys, excel, Así, ့အမှားတော့မရဘူးပြောချင်တာကပြည်သူကိုထွက်ပြီးတော့စီယုံနေရမှာအဲ့အမှာခေါင်းဆောင်အောင်လုပ်ချင်တဲ့ leadership တွေက skill တခုတည်းမှာပြည်သူကိုစီယုံနိုင်ရမယ်စီယုံနိုင်မှကောင်း leadership ဖြစ်မှာပြောချင်တာကဒေါတော်ဆဆာတို့ဒေါက်တာဇော်ဝေဆိုးတို့မစင်မအောင်တို့ကိနာတို့ကကျွန်တော်တို့တမရကြီးတို့နော်ဝင်းကြီးချုပ်တို့တခါမှပြည်သူကိုထွက်ပြီးတော့စီယုံတာမတွေ့ဘူးတခါလာလဲဆိုင်ရွက်ကြီးဖတ်ဖတ်ပြနေတယ် ဟိုကျွန်တော်တို့ဟိုမြဝတီမှာတွေ့တဲ့အတိုင်းပဲဟိုမြဝတီတို့ဟိုမြမအတန်တို့မှာရာသက်ပန်တသက်လုံးပြောလာတဲ့ဟာတွေစားရွက်တဲ့ကြီးတာတဲ့ဟာတွေဒီက ારે လူနာမလဲတဲ့ဟိုသကလုံးနေနဲ့ပြည်သူတွေနားမလဲတဲ့ဟာတွေနဲ့ဖက်ပြနေတာပြောချင်တာကထွက်ပြီးစီးအောင်ယာကြီးသမရကြီးလက်ရှိတွွားပြည်သူကိုလက်လော့စီးယုံရေးခဏနေကျွန်တော်နားထောင်ပါဗောငူကြီးကျုပ်မိုင်းဝင်းခန်းတိုင်းပြည်သူကိုဘယ်လိုပြောနေတယ်ဓာရီပြောနေတယ်ပြောချင်တာကလက်တန်း ကျွန်တော်ပြောသလိုပဲပါစနယ်တွေလဲပါမယ်သူသူခံစားချက်တွေလဲပြောမယ်ပြည်သူနဲ့ contact လုပ်အောင်မှာ hot to hot ပြည်သူပြည်သူရဲ့နှလုံးသားနဲ့ပြည်သူရဲ့နှလုံးသားနဲ့ထိတွေ့နေအောင်တို့အမြဲတမ်းလုပ်ပေးနေရမှာဒါမှပြည်သူအားဗာဖြစ်နေလဲဆိုတာသိမယ်ရုံချည်နေမှာဒါကိုဆိုလို့ ይችላል အဲ့တော့အဲ့ဒါလေးရုံချည်ချက်စီရေးစီရေး30ချက်စီရေး30ချက်ကတော့ အာလုံးတိတဲ့အချိန်လေကျွန်တော်တို့စီစီစီချင်းရှင်နေခါကြရင်တော့ကျွန်တော်တို့ဘက်မှာတရင်တဲ့ဖွဲအင်အားမဲနေတယ်လက်နေအင်အားမဲနေတယ်တိုးတော့ကျွန်တော်တို့မှတိုက်ရည်ခိုက်ရည်အယံပါတယ်ကျွန်တော်တို့မှအားနေချက်ရှိတယ်အားတာချက်ရှိတယ်အားနေချက်ကတရင်တက်ဖွဲပေါ့တို့လို တို့တော့တိုင်ရင်ပေါင်း300ရှိတယ်တက်မပဲက160ခုအခုနယ်70ရှိမယ်စီရခုကဲဦးဌာနချုပ်တွေအများကြီးရှိတယ်နောက်တော့တို့ကထောက်ပို့ဖြစ်တဲ့ရန်လျားတက်တည်းရှိမယ်ဒီတန်ကြကတက်တည်းရှိမယ်အမြောက်တက်တည်းရှိမယ်ပြီးတော့လေးတက်ရှိမယ်ရေတက်ရှိမယ်လေရင်တင်သမိုးတွေလေရင်သမိုးတော့မရှိသေးဘူးရင်းငုတ်တင်မိုးရှိမယ်နောက်တိုက်ခတ်ရေးစစ်သမိုးတွေရှိမယ်နောက်တော့ဒီ AD ဗောက်ထရန့်ပို့လောက်ချင်တဲ့ဒီဒီဒီသမိုးအသေးလေးတွေရှိမယ်တို့ကမှအရပ်တခုမှမရှိဘူး ကြိုးတော့တော်တော်များတတည့်ဖွဲ့လာပြီတဖြည်းဖြည်းဆက်ဖွဲ့နေပြီအဲ့ဒီတော့လိုအပ်တဲ့တိုင်တက်ဖွဲ့တွေဖြစ်ဖို့တွေ့တယ်အစီအစဉ်တွေတဖြည်းဖြည်းတဖြည်းဖြည်းတောက်ကွာ2022ခုနှစ်ဖေဖော်ဝါရီလထဲဆိုင်တော့ကျွန်တော်တို့အများကြီးထုတ်တတ်မှုရှိနေပြီကျွန်တော်တို့ကလိုအပ်တဲ့တက်ဖွဲ့တွေပေါ်နေပြီအဲ့ဒီတက်ဖွဲ့တွေကနေမှာတဆင့်တိုင်ဖွဲ့တွေလည်းစနေပြီပြောကျင်တာကမြို့ပျောက်ချတိုင်ဖွဲ့တွေပဲပြောပြောလက်တွေတိုင်ဖွဲ့ပဲပြောပြောဘလိုပဲပြောပြောတိုင်နေပြီညာကူမှာလည်းတိုင်နေပြီ အန္တလီမှာလဲတိုက်နေပြီစကိုင်းမကွေးချင်းကချင်းကရင်တီကရားကရင်အကုန်တိုက်နေပြီဟဲ့တချို့နေရာမှာတိုင်းသားတွေပါတယ်တချို့နေရာမှာကုတ်တက်တွေပဲပါတယ် PDF တွေပဲပါတယ်တိုက်နေပြီအောင်ဝဲတွေလည်းအများကြီးရနေပြီဒါမြေရင်ဆိုင်တိုက်ပွဲနေနေတဲ့ကျွန်တော်တို့ကကျွန်တော်တို့ဒီကြောက်ကြအနည်းဘူးဟာနေနေပဲတိုက်တယ်ပြစ်တယ်ပြေးတယ်တိုက်တယ်ပြစ်တယ်ပြေးတယ်ဒီအဆင့်ရောက်နေပြီအဲရနေမှာတသိကျွန်တော်တို့ဒီလိုအပ်တော့ သွေးရင်နဲ့တင်တင်းင်းနဲ့လောက်လေထရင်နေလောက်မယ်တိုးတက်မယ်ထရင်နေလောက်မယ်တိဆောက်မယ်ထရင်နေလောက်မယ်တိဆောက်ပြီးတို့သွားနေရတာအဲ့တော့အလုံးကြီးရန်ရဲနေရာကြီးရာကြီးရင်ကျွန်တော်တို့ဒီမှာစည်ရေးမှာတော့ကျွန်တော်တို့မှာအားနေရသေးဒီတရင်အလုံးလောက်မရှိဘူးပြီးတော့လိုရတဲ့အထောက်ကူမရှိဘူးကြောကျင်နာကတန်ချက်ကတက်ဆိုတာလည်းမရှိဘူးအမြောက်တက်ဆိုတာလည်းဝေးစွာခဏတော့နေဗီလည်းမရှိဘူးရေကုပ်သိမ်းမောင်းလည်းမရှိဘူး စစ်တဲ့မော်လည်းမရှိဘူးလေရင်တဲ့မော်လည်းမရှိဘူးရဟရင်လည်းမရှိဘူးဒုံးကြီးလည်းမရှိဘူးတို့တော့ကျွန်တော်တို့မှာစိတ်တက်ရှိတယ်ကျွန်တော်တို့မှာတိုက်ရင်ခိုင်းနိုင်တဲ့စိတ်တက်အင်အားရှိတယ်တိုက်နိုင်တဲ့လူအားရှိတယ်ပြီးတော့စွန့်နိုင်တဲ့လူရှိတယ်တိုက်ပွဲအဆုံးဖြတ်ကစိတ်တက်နဲ့စွန့်နိုင်တဲ့လူပဲ နာရုံးစနစ်အတွက်ငါတို့အမှန်တရားအတွက်စွန့်ပြီးတိုက်မယ်ဆိုတော့ပြောချင်တာကမြန်မာလူပြောရင်တော့အသက်ပေးရတဲ့လူရှိတယ်အဲ့တူ ja ကျွန်တော်တို့ဒီစွန့်စွန့်စားအောင်ပွဲတွေကိုအသက်တွေပေးပြီးတော့အောင်ပွဲတွေရနိုင်တယ်ရန်သူကိုကျွန်တော်တို့မြန်မာလူပြောရင်တော့ချိမ့်ချောက်ထားနိုင်တယ်ဖိအားတော့မပေးနိုင်သေးဘူးချိမ့်ချောက်ထားနိုင်တယ်အစင်မရှိသေးတဲ့အဲ့ရနေမှာဖိအားတွေပေးနိုင်ဘူးတော့ကျွန်တော်တို့စစ်ဂျူးစားနေရတာသို့တော်လဲအာဖရိကန်ဖြစ်စင်ဒါနောက်ဆုံးကဘာမှာဖြစ်တဲ့ဖြစ်စင်ရတော့ အာဖဂန်အစိုးရတက်ကြီးကကနကျွန်တော်ပြောတဲ့လေရင်ရှိတယ်စိတ်တင်မော်တွေရှိတယ်အပြောက်တက်တွေရှိတယ်ပြစ်ကူတွေရှိတယ်တယင်းတမတွေအများကြီးရှိတယ်ခင်ဗျလက်နဲ့ကိရိယာတွေအစုံရှိတယ်ဒုံးကျည်တွေရှိတယ်တဖက်ကအခုအာဖဂန်နိုက်ဆန်ကိုအုပ်ချုပ်နေတဲ့တဖက်ကအဖွဲကားကြတော့ဘာမှမရှိဘူးဒါပေမဲ့စိတ်တတ်ရှိတယ်သူတို့ဒီတိုက်ပွဲတွေအတွက်အသက်ပေးရတဲ့တပ်တည်ရှိတယ်ဒါကြောင့်သူတို့နိုင်သွားတာသူတိုက်ပွဲကိုအုပ်ချုပ်နေပြီအော် अफगान နိုင်ငံမှာနောက်ဆုံးဖြစ်သွားတဲ့ဖြစ်ရသည်ကျွန်တော်တို့တော်လန်ရေးအတွက်အဓိကခွန်အားပေးအဓိကကျွန်တော်တို့ထောက်ပြเสียတာစံပြအနေထားပေးအဲ့တော့ अफगान နိုင်ငံမှာရှိတဲ့အေတုံးကဂဘူအစိုးရဟာအကုန်ရှိတယ်ဒါပေမဲ့တစ်ဖက်ကလူတွေကကျွန်တော်တို့ပြောဘူးကျွန်တော်တို့ဖြစ်တယ်လို့ပဲဘာမှမရှိဘူးဒါပေမဲ့သူတို့မှစိတ်ချက်ရှိတယ်တချို့သောလက်နဲ့ကိရိယာရှိတယ်တိုက်ရဲတယ်တိုက်ရဲတယ်နိုင်တယ် တပည့်လူတွေအစိတ်တဲမရှိဘူးလက်နဲ့ကြည့်ထားပြီးထွက်ပြေးတယ်အပြောက်ကြည့်ထားပြီးထွက်ပြေးတယ်စစ်လီရင်နေအားလုံးကိုလေလိင်မြန်နေကိုဘုံမကျဲရဲ့ပဲနဲ့တခြားတခြားနိုင်ငံကိုပြောင်းသွားပြီးတော့အိမ်မှာသွားပြီးခိုးလုံလိုက်တယ်စစ်လီရင်မှာတခြားတဲ့ယူသွားလားအလားမျိုးဖြစ်စဉ်ကစီးရီးယားမှာလည်းဖြစ်တာတယ်စီးရီးယားလေတပ်ကလေယာဉ်မှုတွေကသူ့ကိုဘုံစကြဲခိုင်းတဲ့ခါမှာဘုံမကျဲပဲနဲ့အစ်အစ်စစ်လီရင်ကိုတခြားနိုင်ငံမှာအာရတ်နိုင်ငံဂျော်ဒန်နိုင်ငံကိုသွားပြီးဆင်းလိုက်ပြီးတော့ခိုးလုံရင်းယူလိုက်တယ်သူပြေးသူဘုံမကျဲဘူး ပြမလာပြီးမရတော့မဖြစ်သေးဘူးအဲ့တော့အဓိကက African ဖြစ်စင်တဲ့သိရင်ကျွန်တော်တို့ဒီမရှုံသေးဘူးမရှုံနိုင်ပါတို့ జన ာဒါကိုပြောချင်တာလေဒါကြောင့်ကျွန်တော်ပြောတယ်လေလေယင်မှုတွေပြောချင်တာဒီ African ရဲ့ဖြစ်စင် Syria ရဲ့ဖြစ်စင်မှာလေယင်မှုတွေကသူပြည်သူ့ဘုံကျဲပါဘူးဘေးနိုင်ငံကိုတက ારે မောင်းထွက်သွားတယ်ဘေးနိုင်ငံမှာသူကခိုးလုခွင့်တက ારે တောင်းလိုက်တာ သွားတော့လို့ပြတော့ခါရဲဆင်းလိုက်တာဒါတော့ဒါမမာပြေမာတော့စောက်ကြည်ရမှာဗောပြောချင်တာကကျွန်တော်တို့ဒီအာဖဂန်ဖြစ်စဉ်ကိုကြည့်ရင်ကျွန်တော်တို့ဒီနိုင်နေနိုင်နိုင်နေကြည့်မှာဒါပေမဲ့ကျွန်တော်တို့ဒီမှာလိုအပ်ချက်တွေအများကြီးရှိနေတယ်စိတ်တက်ရှိတယ်အဲ့တော့စိတ်တက်ရှိတဲ့အတွက်ဒီနေ့ဂျန်စီခလင်းငယ်များရဲ့စိတ်တက်ဟာမြန်မာပြည်မှာဘယ်သူမှမဒီမလေးရှားပဲမနေနိုင်ပါဘူး ဒီကြာစီခရင်းငယ်များရဲ that ့စိတ်တက်ဒါကျွန်တော်စိတ်တက်လဲမဟုတ်ဘူးကျွန်တော်တို့ဖြစ်ပြနေတာကိုပြောတာကျွန်တော်နေတရားမှာလဲမသိဘူးတို့တော့တို့လုပ်နေကြတာအဲ့တော့တို့ရဲ့စိတ်တက်ဒီအလွန်အမတန်ချီကျူးလေးစားစရာကောင်းနေအဲ့တော့အဲ့ဒီစိတ်တက်တွေနေဦးတို့အနိုင်နေတာအဲ့ဒီအထဲမှာခဏတို့ကလိုအပ်ချက်တွေကိုကျွန်တော်တို့ကပြန်ထပ်ပြီးတော့ပန့်ဘိုးပေးလာနိုင်ပြီးဆိုရင်တော့ကျွန်တော်တို့ဒီခဏတော့ဟာအခုလို့တို့ကိုချင်းချောင်းနေတဲ့အစင်အကနေကိုဖိအားပေးနေတဲ့အစင်ကြီးအောင်အခုကကျွန်တော်တို့ကပြစ်ပြေးပေါ့တိုက်ပြစ်ပြေးဒီအဆင့်မရသေးတဲ့ တိုင်ရတယ်ပြည်ရတယ်ပြည်ပြေတော့ပဲဘာလို့ကွမနေရာလည်းမရှိဘူးနေရာလည်းအထိုင်ချလို့မရဘူးတို့ဘက်ကလာလာပြီးဘုံကျဲမှာဒါ KNU ဖြစ်နေတယ်လို့ပေါ့တိုက်ပြည်ပြေးပဲဒါပေမဲ့မပြောက်တော့ဘူး KNU ဖြစ်စင်ကိုကြည့်ရင်မပြောက်တော့ဘူးကျွန်တော်တို့ကជីထွားလာဖို့ပဲရှိတယ် KNU လိုပဲပြည်သူအားထောက်ခံမှုတွေနဲ့ရတယ်ဒါပေမဲ့ KNU တို့တိုင်းသားတွေမှာကနိုင်ငံငါထောက်ခံမှုမရခဲ့ဘူးအခုကျွန်တော်တို့က NUG ဒီနိုင်ငံငါထောက်ခံမှုရခဲ့တယ်အဲကြောင့် GNUG ရဲ you, streams, ့နိုင်ငံရေးနိုင်ငံခေါက်ခံမှု ਨੇ ကျွန်တော်ကတော့ဒီတိုင်ရေးသားတွေရယ်စီရေးစိုင်းအေနေเนအလုံးပေါင်းလိုက်ရင်ကျွန်တော်တို့ဒီပို့ပြီးတော့ мян သွားမှာအဲ့ဒါကိုလေမနေ့က GNUG ရဲ့အတွင်းမှုရဲ့အင်တာဗျူးမှာပြောသွားတယ်နိုင်ငံနိုင်ငံခေါက်ခံမှုက GNUG ကရတာတယ်ရှင်းချောက်လဲရလာဘူးအများကြီးရှိတယ်တိုင်ရေးတမိုင်းအရန်တော်တယ်မဟုတ်တော့တော်တယ်ဆိုတာ GNUG ချက်လဲမဟုတ်ဘူးပြည်သူတွေရတော့ပြည်သူအနေမှာကျွန်တော်ပြည်သူခန့်လက်ခေါင်းဆောင်တွေကအရေးချင်းရှိလို့ပေါ့ပြောချင်တာကလူမန်နေရာမှန်နေရောက်နေတယ် နော်အဲ့တော့အဲ့ဒီ NUG ရဲ့ဒီနိုင်ငံရေးဝန်ကြီးဌာနပေါ့ဒေါတော်စင်မအောင်တို့ဒေါက်တာဆာဆာတို့ဒီလို NUG တမရကြီးပေါ့နော်။နော်ဒီဝန်ကြီးချုပ်တို့ရဲ့လမ်းညွန်ချက်တွေနေပေါ့။ဒါသူတို့စကားနေပဲပြောရမယ်။လမ်းညွန်ချက်အဲ့ဒါကကျွန်တော်တို့အဲ့ဒီစကားကိုမကြိုက်ပါဘူး။အဲ့ဒီစကားကဒီဥပမာကြီးညိုက်တတ်လုံးတုံးနေတဲ့စကား။ဒါပေမဲ့ဘလို့ပဲပြပြသူတို့ရဲ့ဒီအူဆောင်မှုတွေနေဒီ NUG ရဲ့နိုင်ငံတကာမှာရတာတဲ့အသိမှတ်ပြုမှုရပြည်တွင်းမှာရှိတဲ့ကဏတော်ကဂျီဆက်ကလေးငယ်များရဲ့ တ ాయి ခန်ရိုက်စိတ်တဲ့အင်အားတိုင်းသားများရဲ့စီရီကျွမ်းကျင်မှုတွေနဲ့ပူပေါင်းလိုင်းရောကျွန်တော်တို့ဒီတိုက်ပွဲကိုနိုင်မှာအချိနိုင်နေနေနိုင်ပြီပေါ့အချိမမင်းနဲ့ KNU ပြောသလိုပဲနိုင်နေနေနိုင်ပြီဒါမဲ့ KNU ဒီအမဲရှိနေမှာဘရောမပြောင်တော့ဘူးဒါဆိုရင်ကျွန်တော်တို့ UNG ကလည်းအမဲရှိနေမှာဘရောမပြောင်မတော့ဘူးအဲ့ဒါကိုပြည်သူ့အလက်ခံတာပို့လူတွေထုံးနည်းလောက်ပဲပြည်သူ့ကလည်း UNG မှာ UNG nu ji ma nu yi paw no. dyao shao anu ji ba phi ya ma. kyni pii tu le ya knyu ma knyu phit ni de lo. myama naingan ma shi de myan naingan nga da a lung kanyin lu myo de ba apa win. anu ji ma anu ji phit ni ya ma. da so yin kanyin le net kanyin le let the ma shi ya me. anu ji le net anu ji le let the ma shi ya me. byo chin na ga le net ma shi be ne nyin nyain su nei bwe ji ko tei twin ko du da be. ana ko le kyah pii nei phit sin ma ga da daw twa ya hmi nai ne လူတွေကလဲနေမှာပါဘော်ဦးထင်တာပဲသူတို့ဒီဟိုဘက်ကရန်သူဘက်ကသူတို့တွေကိုရှင်းလိုက်တာกูပြောချက်ငါကရာပြည်เนี่ยฟรูโซဖြစ်เสียมาตั้วยอกหิနိုင်เนี่ยบีจีเอโลหาမျိုးบ่เนาะคาตัตตาทาลาซ่าล่ะเดี๋ยวจํานำแม้มาซุโลไอ้นี่อพွဲတွေကไอ้นี่อพွဲတွေကလဲနေမှာပါပဲသုနီနေတဲ့ခါကျတော့ဟိုဘက်ကသူတို့ရှင်းလိုက်တာပဲပြောချက်น่ะကအန်ယူဂျီလက်လက်ထဲมาအန်ယူဂျီလက်ထဲมาလဲနေရှင်းရ k in les net k in let ထဲမှာရှိရမယ် n u g လက် net ဒီ n u လက်ထဲမှာရှိရမယ်ဒီစကားလုံးကိုကျွန်တော်တို့ယူသုံးပါမှာပါပြောချင်တာဒီဘယ်တော့မှဒူးမထောက်လက်မမြောက်ချေမနိုင်နိုင်အောင်တိုက်မယ်ပြောချင်တာကမနိုင်နိုင်အောင်တိုက်ပါငါတို့ကိုအုပ်ချုပ်နေတာဒီငါတို့အစိုးရကရင်ပြည်နယ်မှာအုပ်ချုပ်နေတာဒီ k n u ပဲဖြစ်ရမယ်အဲ့တော့ k y ပြည်နယ်မှာလာတဲ့လူအားလုံးဒီကြူးကြုံသူပဲเนาะစစ်တပ်ကိုဒီလိုပဲ မြန်မာနိုင်ငံမှာအုတ်ချုပ်သူအစိုးရစီအန်ယူဂျီပဲဖြစ်ရမယ်။အဲ့တော့မြန်မာနိုင်ငံမှာအတင်းကြက်လာပြီလဲအုတ်တို့အားလုံးသူချူကြော်သူပဲ။ကိုယ့်ရဲ့ရန်သူပဲ။ပြည်သူ့ကရန်သူလေပဲသူတို့ကိုဆက်ဆန်မယ်။သူတို့ကလည်းပြည်သူ့ကိုအခုရန်သူလိုပဲဆက်ဆန်နေတာ။အဲ့ဒါမျိုးကျွန်တော်တို့ဒီရှင်းရှင်းလေးလေး꿰ဲသွားပြီဆိုရင်မနေ့က KNU ကောင်းဆောင်ပြောသူလိုပဲကျွန်တော်တို့ဒီနိုင်ပါ။အာတင်းသားပါတဲ့။နိုင်ပါတဲ့။စိတ်လည်းမကြနဲ့တဲ့။သူတို့ကအရှုတ်အုံးပါ။ပြောကျင်တယ်ကသူတို့ပဲဆက်ရှုတ်အုံးပါ။ အဲ့တော့ပြည်သူလက်နက်ပြည်သူလက်ထက်မှာရှိရမယ်အမှန်ပါဂျေဇူပါအဲ့တော့ပြောချင်တာကပြည်သူလက်နက်ပြည်သူလက်ထက်မှာရှိရမယ်ကင်းကြီးလက်နက်ကင်းကြီးလက်ထက်မှာရှိရမယ်ဘာဖြစ်လို့လဲဒါဒီကျွန်တော်တို့သွားရမယ်မှန်ကန်သောတော်လှန်ရေးသစ္စာတရားပဲတို့တော့လူတိုင်းလူတိုင်းကတန်မိုးရှိပါလေကျွန်တော်ထပ်ပြောပါရကျွန်တော်အမှုပညာရှင်တွေကိုစော်ကားခြင်းမဟုတ်ပါကျွန်တော်စောစောပြောတယ်ကျွန်တော်ပြောတယ်ကျွန်တော်ရဲ့အိုက်ဒိုးတွေပါမက်ထရီဇာဆိုတာသူစပါဘီရွှင်ရိုက်တယ်ကျွန်တော်ရဲ့ အဲ့တော့ကျွန်တော်တို့ကျွန်တော်တို့အိုက်ဒိုးအစ်စ်ပါတို့တွေကိုစော်ကားနေခြင်းမဟုတ်ပါကိုမိတ်မော်ကွန်ဒါကျွန်တော်ရဲ့အိုက်ဒိုးအစ်စ်ပါဒါနေ့စီအငိတ်ကိုကျွန်တော်ကိုယ်တိုင်လဲကြိုက်ပါတယ်ကျွန်တော်ကိုယ်တိုင်ငငယ်လေးအငိတ်ကြိုက်တဲ့လူပါပြောချင်တာကတခြားကဏ္ဍတို့ဟာကားကောင်တို့တွေလဲကြိုက်ပါတယ်မဟုတ်တော့ကိုစားကနာတို့ ਨੇ ပတ်သက်ပြီးတော့တို့ရဲ့သူဥစ္စာတွေပေါ့နော်အကုန်ကြိုက်တယ်ကိုစားကနာဆိုတာလဲကျွန်တော်တို့ရဲ့အိုက်ဒိုးတွေပဲဖြစ်ခဲ့တာပဲပြောချင်တာကတို့တွေကိုစော်ကားနေခြင်းမဟုတ်ပါတို့တို့ဒီတို့ရဲ့အမှုပညာနဲ့လူမှန်နေရာမှပြည်သူကိုအများကြီးတော်လန့်ရေးမှာ အများကြီးလုတ်ပြီးလုတ်ရတယ်အများကြီးတို့ရဲ့တင်ဆက်လုတ်ရတယ်ပြောချင်တာကအစဲမပါပါနဲ့လုံးဝအစဲကိုရှောင်ပါတို့ရဲ့အနုပညာစစ်စစ်တွေ ਨੇ ပြည်သူယင်ဖြစ်កောင်ဟားထိកောင်တို့ရိုက်လုတ်ရတယ်တို့ရုတ်ရှင်တွေကိုချလိုက်ပြည်သူတွေမျက်ရည်တောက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 ်ကျလာအောင်တို့ဒီမှာဇာတိမှန်ဇာတိပွားတွေတစ်ခါလဲတစ်ချိန်နှက်တက်လာအောင်တို့လုတ်နိုင်တဲ့အနုပညာစွမ်းအားတို့စီမှာရှိတယ်အဆိုတော်တွေအထူးသဖြင့်အဆိုတော်တွေ နော်အာလုံးပါကရတော့ကိုဇာနီတို့ကိုလင်းလင်းတို့အများကြီးပေါ့ဗျာအဲ့ဒါဒီအာလုံးလှုပ်ပြီးကြပါသူနေရာနဲ့သူလှုပ်ပါစိတ်တက်မကြနဲ့တက္ကပါလုံးမှာရှိတယ်ကျွန်တော်အပါဝင်မြန်မာနိုင်ငံသူနိုင်ငံသားများမြန်မာနိုင်ငံသားဟောင်းများဒီအပြည့်ဝအားပေးနေတာကျွန်တော်တို့ဒီယုံကြည်ချက်နဲ့အားပေးနေတာဘယ်သူ့ဘက်မှဘက်လိုက်နေခြင်းမဟုတ်ဘူးယုံကြည်ချက်နဲ့လုပ်နေကြတာယုံကြည်ချက်နဲ့ကျွန်တော်တို့ပြောနေကြတာမနိုင်နိုင်အောင်လဲတိုက်ပါဒါမို့ကျွန်တော်တို့သွားနေတဲ့နေရာမှာတော့ review လုပ်ဖို့လိုရတယ်အမှန်တရားတွေကိုပြောပြဖို့လိုရတယ် အရာဒီဘောမနေတာလည်းမဟုတ်ဘူးဘက်မလိုက်နေတာလည်းမဟုတ်ဘူးကိုယ့်ဘက်ကကိုအမှန်တိုင်းပြောရမှာအဲ့ဒီတည်းမှာကျွန်တော်တို့ဒီဘယ်လိုဆက်သွားမလဲဘယ်လိုမြ мян တိုက်မလဲဘယ်လိုအနိုင်တိုက်မလဲအားလုံးဒီလူမှန်နေရမှန်းနဲ့သွားရင်နိုင်ကိုနိုင်မှာမနိုင်လို့လည်းမရဘူးကျွန်တော်ပြောနေတယ်လို့ပဲမြေမြေဆိုးမှုမို့ပါကျွန်တော်လက်ထဲမှာရှိပြီးသားကို့အိမ်မှာကူနေနေတာကို့နေမြေကိုပိုင်နေတာအဲဒါကြောင့်ငါးရက်ခွဲငါပိုင်တယ်ငါလန်ငါပိုင်တယ်ဆိုတာဒါကြောင့်လဲကျွန်တော်တို့ဒီ silent debate မှာကျွန်တော်လက်တွေပြထားပြီးသားဒါကြောင့်ပြည်သူတွေအားလုံးကြီးတွေဆိုတာလဲသိပါတယ် ဟိုပါရേဟိုလက်နေကြီးရှိမှအနိုင်ရမယ်ဆိုတာလေစစ်ရဲကိုနားလည်တဲ့လူတိုင်းသိပါတယ်မသိစရာမရှိတာပါတို့ရာဘုကြိုးစားနေတာလည်းဖြစ်မယ်ရှိရသားနေတယ်လေအចောင်းတကုတ်ကြောင့်တို့ဘီယူဟာရစဉ်းစားနေတာလည်းဖြစ်မယ်ဘာဖြစ်လို့လဲဆိုတော့လက်နေကြီးရမှဒီလင်းလင်းလာတယ်လင်းပြည့်လက်မရှိမှဒီလင်းရင်ဒီလင်းချင်းစိစီထိုးမှလူတိုင်းလူတိုင်းလည်းရုပ်ရှင်နေကြည့်တာပဲကျွန်တော်တို့လည်းရုပ်ရှင်နေအများကြီးကြည့်တာပါပဲဒုတိယကဘာစီလည်းရုပ်ရှင်နေရိုက်တာရှိဦးမလားသိပါတယ်မသိစရာအကြောင်းမရှိပါဘူးတို့တို့မှ စုံစမ်းနေကြတာဖြစ်မှာပါ။တို့တို့လည်းနီးမျိုးစုံနဲ့စုံစမ်းနေမှာပါ။ဟိုပြောချင်တာကဟိုတို့တို့လည်းခင်မီတမတော်ကြီးဖြစ်အောင်ဖြန်တီးနေတာပါပဲ။ဖြန်ပြီးလို့လည်းစုံစမ်းနေကြတာပါပဲ။ထုံးိလကောင်ပဲစီအီအတွေ့အုံရှိတဲ့ဒီ KNU KIA နော်ဒီအဖွဲ့တွေကတို့ကဂုံတိပါတယ်။တို့တို့တော့သိလားရှိပါအောင်မလား။တို့ကိုကြိုင်တိုက်နေတဲ့လူတွေပဲ။နော်တို့ကိုကြိုင်ဒီတည့်အဆုတ်တွေအသွင်းတွေအွှေ့တွေအပြောင်းတွေနောက်ဒီထောက်ပံ့ရေးတွေလမ်းကြောင်းတွေ view ဟာတွေအများကြီးမရှိเสียမှာမရှိပါဘူး။ ကျွန်တော်တို့ကအကြံဉာဏ်ပေးတာလေကျေးဇူးတင်ပါတယ်တို့လိုအကနေမှန်လဲသိပါတယ်တို့ကိုလဲမကြိုးစားနေစရာအကြောင်းမရှိပါဘူးနော်တို့ကြိုးစားနေမှာပါဒါပေမဲ့ကျွန်တော်တို့ပြည်သူတွေကလဲနိုင်တဲ့ဘက်ကအားပေးနေဖို့လိုတယ်ပြောချင်တာကစိတ်သက်မရှာဘူးပဲ KNU ကရင်စိတ်သက်ထားပါဂါရုဒီတသက်လုံး KNU မှာကရင်နေပဲစိုက်တဲ့ကရင်ကိုမေးကြည့်ပါစိုက်တဲ့ကရင်ကိုမေးပါတို့ရဲ့သမရဒီကရင်ပဲ KNU ပဲအဲဒါပေမဲ့အနေစုတော်လူတွေကတော့ဖားရန်ရလာလို့ရှိမှာပေါ့ BGF လူဟာမျိုးပေါ့ အမေအများစုသားကြည်င်မေဂျွာကြောင့်လေပြည်သူအားပြည်သူပဲအန်ယူဂျီတီပြည်သူအားဖြစ်လာတာပြည်သူအားပောက်ဖွဲ့လာတာပြည်သူအားနေရလာတာအဲ့တော့ပြည်သူ့စကားကိုလေအန်ယူဂျီကနားထောင်မှုလိုအပ်တယ်တတော်စကားမဟုတ်ပါဘူးပြည်သူတွေအာလုံးသိချင်နေကြတာပါပြည်သူကိုစီယုံရေးဆင်းမှပြည်သူကိုစီယုံမှရွေးကောက်ပွဲကမ်ပိန်းလုပ်တို့လိုမျိုးစီယုံရေးဆင်းမှပြည်သူကကြားနေနေတယ်တကယ်တူသည် အ නු ကြီ u, ule, းကလူကြ o, aza, ue, so ီ so းမင်းတွေကအစည်းအုံးစည်းစကားကိုနားထောင်နေတယ်။သူတို့ဘက်ကပြောမှောက်ကိူးမဆိုင်ပါနဲ့။သူတို့ဘက်ကိုကျွန်တော်တို့ကဥပ္ပခါပြုထားပါ။သူတို့တို့ကြိုက်တာပြော၊ကြိုက်တာရည်တာသူတို့လုပ်။ကျွန်တော်တို့ကကျွန်တော်တို့ပြည်သူနဲ့ကျွန်တော်တို့ခေါင်းဆောင်တွေနဲ့ထိတွေ့မှုရှိဖို့လိုရတယ်။အခုလေထိတွေ့နေပါတယ်။မထိတွေ့ဘူးလို့မပြောပါဘူး။ကျွန်တော်တိတိတော့ဒေါက်တာဆွေဆိုးဆိုရင်တရဲခုနီနေ့တိုင်းသူအင်တာဗျူးတွေပေးနေတာပါ။ဒေါက်တာဆစလည်းအထက်နိုင်ဆုံးအင်တာဗျူးပေးနေတာပါ။ဟိုဂျန်နဲ့ခေါင်းဆောင်တွေပဲအခုဒီရပိုင်းမှာသူတို့အလုပ်များနေတာလေဖြစ်မှာပါ။ဒါပေမဲ့ဘလောက်ပဲအလုပ်များများ ပြေသူကိုထီးတွေ့လိုအပ်ပါတယ်ပြေသူကိုအကြံဉာဏ်ပေးနေလိုအပ်ပါတယ်ပြေသူနဲ့အမြဲတမ်းပြောဆိုနေလိုအပ်ပါတယ်အဲ့တော့ပြောချင်တာကစီရကျွန်တော်တို့စီရမှာကျွန်တော်တို့ကစိတ်သက်အင်အားနဲ့တိုက်နေတာပဲတာတယ်ဂျန်တဲ့ဟာတွေကျွန်တော်တို့လိုအပ်ချက်တွေအများကြီးရှိနေတယ်နေမျိုးစိုးမှုမှုကျွန်တော်တို့အပြည့်ဝတာတယ်ကျွန်တော်တို့နေမျိုးစိုးမှုအပြည့်ရှိတယ်အောက်ချုပ်မှုပဲကျွန်တော်တို့ကပြောစရာရှိတယ်အဲ့တော့ ပြည်သူလ okay, က်န right, ဲ့ပြည်သူလက်နဲ့ထဲမှာပဲရှိရမယ်ဆိုတော့အန်ယူလက်နဲ့အန်ယူလက်ထဲမှာပဲရှိရမယ်ဆိုတော့ကင်းရင်လက်နဲ့ကင်းရင်လက်ထဲမှာရှိရမှာကိုကျွန်တော်အပြည့်ပါညွှန်ကြည့်ရမယ်အဲ့ဒီတိုင်းနဲ့ကျွန်တော်လုတ်ဖို့လိုအပ်တယ်နော်ညွှန်ကြည့်ချက်ညွှန်ကြည့်ချက်ဒါဒီနေ့ရတာဒီ review မှာဒီညွှန်ကြည့်ချက်အရာလဲဟုတ်ပါတယ်ထိုင်းရောက်မြန်မာတွေကစိတ်ယုံနေရနေပြီးတော့ ဒီဆက်ဆောင်နေတိမို့ဘုံဟုတ်ပါတယ်မှန်ပါတယ်ကျွန်တော်တို့လည်းဒီကနေပို့လို့ရနေပို့ခြင်းည่าတာပါအဲလူတိုင်းလူတိုင်းဒီကြာရတာဘုံကနေလုတ်ပေးနေကြတာပါဟုတ်ပါတယ်ဒါဒါဒီအားလုံးဒီစဉ်းစားစရာတွေအများကြီးရှိပါတယ်ကျွန်တော်တို့ဒီစီလုံးညွတ်စွမ်းနေသွားနေတာပါဒါပေမဲ့ပြည်သူတွေကအားမလို့အားမရဖြစ်တာလဲအပြည့်မပြောပါဘူးဘာသောပြည်သူအမြင်မှန်ပါတယ်အဲ့တော့တို့တော်လဲဟိုတို့လည်းစ조사နေပါတယ်ကျွန်တော်ငြိမ်ကြည်ပါတယ်တို့မှအိတ်ချိန်၄နိုင်၅နိုင်ပဲရှိတာပါ သူတို့အများကြီးကြိုးစားနေတယ်သူတို့အနစ်နာခံနေကြတယ်သူတို့ကယိုးသားမှုတွေရှိတယ်ဒါပေမဲ့ကျွန်တော်ထောက်ပြနေတာတကူကယိုးသားတိုင်းလည်းမနိုင်ဘူးเนาะကျွန်တော်ယိုးသားပါတယ်မနိုင်ဘူးညှဉ်းဆဲဖို့လိုတယ်ခေါင်းဆောင်မှုလုပ်ဖို့လိုတယ်ဘီဝါတက်ဖို့လိုတယ်ပြောပြောနေတာကယိုးသားတာကောင်းတယ်ယိုးကုန်ရှိတယ်ကောင်းတယ်ဒါပေမဲ့ စင်စားတတ်ဖို့လိုတယ်ဥဆောင်တတ်ဖို့လိုတယ်ဘျူဟာချတတ်ဖို့လိုတယ်ပြည်သူကိုစည်းုံးနိုင်ဖို့လိုရှိဖို့လိုအပ်တယ်ခေါင်းဆောင်နိုင်တဲ့ရှိရမယ်ရဲရင်ဖို့လိုတယ်ပြတ်သားဖို့လိုတယ်ပြောရဲဆိုရဲရှိရမယ်ပြည်သူကိုစည်းုံးရမယ်ကြိုジナကပြည်သူကိုစည်းုံးရအောင်မှာဘာဖြစ်လို့လဲဆိုတော့ပြည်သူရဲ့သဘောတဘာဝဟာအချိန်တန်ရင်ကရတော်ကရုပ်ကြည်ချက်တွေကပြိုလဲသွားတတ်တယ်အဲ့ဒါကမြန်မာနိုင်ငံမှာမဟုတ်ဘူးတကဘာလုံးဖြစ်နေတာတကဘာလုံးဖြစ်လို့လေဥမာအခုမစဒွန်နန်ထရန့်ကိုပဲကြည့် သူကိုထောက်ခံရအားကြွားပါမယ်ဆိုတော့ခြေလုံးထပ်ပြီးအခုဒီ campaign လုပ်နေတော့ခြေလုံးလုံးလုပ်နေတာ campaign ကိုပတ်စံနေအုပ်ခံမျိုးကိုလုပ်နေတာမတော်သူကယူကော့ပဲဝင်နေတာဘူးသူပါတီကြီးကိုသူကအုပ်ခထလုနေတာဘူးပြောချင်တာကပြည်သူကိုအမြဲတမ်းပျိုးနေရတာအဲ့တော့မာဇာဒွန်နန်ထန်ကဟိုသူဟိုမပြောစရာမလိုဘူးသူ statement ပဲထုတ်လိုက်ရင်သူပြည်သူကို statement ထိုင်ထုတ်နေမှာပေါ့ဘာလို့သူ statement မလုပ်လဲထွက်ပြောနေတာပြောနေတာမှသူက TV ရအောင်ပြောနေတာမဟုတ်ဘူးလူတွေလူ face to face သွားပြီးတော့ဒီဘယ်လိုပြောမလဲ พี่พี่เบอร์เว้ยตัวမျိုးตัวลูกတွေကိုဆော်တယ်ပေါ့၊ကွင်းကြီးတဲ့မှာစုခိုင်းပြီးတော့သူကိုယ်တိုင်မှာဟောနေတာဒါမြင်ကျွန်တော်တို့အစိုးရအရာရာကျတော့ကွင်းကြီးတဲ့မှာစုပြီးဟောလို့မရဘူး။ဒေါ်စာစုညာတစ်ချိန်ကတော့ဟောခဲ့တယ်။အခုအနေထားကကျွန်တော်တို့အခုလိုအင်တာနက်ကနေပြောလို့ရတယ်။မျက်မြပြောပါ။မျက်မြပြည်သူနဲ့ contact လုပ်ပါ။မျက်မြစီးယုံမှာ။ဒါမြင်အဲ့လိုမျိုးဖြစ်ဖို့လဲလိုရတယ်။အခက်အခဲရှိတယ်ဆိုတာကျွန်တော်လက်ခံတယ်။အခက်အခဲမကျွန်တော်မလုပ်နိုင်ဘူးဆိုရင်ခဏတော့တို့လှုပ်လိုက်တယ်။အမေရိကရောက်နေတဲ့လူတွေ live show ဟုတ်ပါတယ်။ live show တွေလုပ်ပါ တိုင်းပြီးတော့ပြည်သူတွေကို open ပေးမိပါအဲ့ဒါမှကိုယ်ကိုယ်ဖြီးမှဖြစ်တာလေကိုလာလာပါပါဖြီးထွက်ပြည်သူတွေနဲ့အမြင်အာထီတွေ့မှုလုပ်ပေးပါဥမာ Saturday night live show လိုဟာမျိုး Sunday night live show လိုဟာမျိုးတို့ဒီမဟုတ်ခရတော်ကသူတို့ပြောတဲ့အမှုပညာရှင်တွေကိုအမေရိကပို့ပေးပါတော့ရဲမှာမထားရပါနဲ့အမေရိကန်ကနေတဆင့်အင်္ဂလန်ကကျွန်တော်တို့ဒီ PVTV ဌာနကြီးကိုတခါလေဒီကျွန်တော်တို့ပြည်သူတွေကိုဂရင်ပေးတဲ့ရုပ်ရှင်တွေဇာတ်လမ်းတွဲတွေအများကြီးရိုက်လို့ရပါတယ် အဲ့တော့ PPDP ဒါနာကို PPBP ပြန်တီထောင်ပါပြောချင်တာကအခုကျွန်တော်တို့မှရှိနေတော်လိုင်းရင်အင်အားစုများနေတဲ့အခါအမေရိကမှာသွားကလေးတွေပါအကုန်ခေါ်ဝိုင်းမှာသွားအခြေချကြပြီးပေါ့ဒါဟုတ်လာပြန်လုပ်ပြီပြောချင်တာကတယောက်တနတိုင်းတနတိုင်းအခြေပေးကြခေါင်းနေနဲ့စဉ်းစားကြတို့ရွှေ့နေတဲ့ဟာရိုက်ကွင်းကြီးတွေလောက်ကြခဏတော့ကျွန်တော်တို့ပြည်သူတွေထောက်ပါတာနဲ့ပတ်စံကနေဘတ်ဂျက်တို့ကိုချပေးကျွန်တော်ပြောလိုဒီဗီဒီယိုဂိမ်းနာရိအသံသွင်းနာရိဒါရိအကုန်မဟုတ်ဗျာ နော် UD ဟာငါးကောင်းဆိုလဲအညက်ကြီးတကူက PPB တိဆောက်လို့ရအောင်လုပ်ပြီအမှသတို့ဟာဒီ live show တွေအမေရိကန်အနေဒီတခါတည်းအခုသူရောက်လာတဲ့အမှုပညာရှင်တွေကပြည်သူတွေကိုအပတ်တိုင်း live show တွေလုပ်ပြီအဲ့ဒီတွေကကုံကြစေးတွေလည်းပြေးမြေပြည်ခိုးဟာလူတွေလဲဝယ်ကြည့်ကြမြဲဒါမျိုးတွေနဲ့ကျွန်တော်တို့ဒီသွားမှာပြောချင်တာကတော့တဲ့မှာလက်နက်ခြင်မြင်လက်နက်ခြင်မဟုတ်တဲ့လူတွေအများကြီးရှိတယ်အမှုပညာရှင်တွေသူ့လောက်သူလောက်ပြောချင်တာကသူတို့မလုံနိုင်တဲ့အင်ဟာအများကြီးရှိတယ်ပြည်သူချစ်တဲ့အင်ဟာဘာမှမလဲလို့မြောက်ဝယ်ယူလို့လည်းမရပါဘူး အဲ့လိုမျိုးနဲ့ကျွန်တော်တို့သွားမယ်ဆိုရင်ဒါကျွန်တော်ကျွန်တော်ရဲ့ဒီ review ပေါ့နော် review and discussion အပိုင်း6ပါအားလုံးရဲ့မိကုန်တွေလည်း discussion လုပ်လို့ရပါတယ်ကျွန်တော်ခဏဆောက်ပြပါပါဟုတ်ပါတယ်ဒီပြုံမှုများကိုပြလေပြုံးစီစီပါတယ်တဲ့ပြည်သူကိုအမြဲသိပူနေအောင်လှုပ်ဆောင်ပေးနိုင်အောင်ရမှာပါတယ်မှန်ပါတယ် ဟုတ်ပါတယ်လီလေးလေးတွေလောက်ခဲ့တယ်လို့ပေါ်တယ်ဟုတ်ကဲ့ပါဒီမေဝါကီကိုကန်ယူပြတိုင်းလိုက်ပါဘူးဝမ်းလာပါတယ်ခင်ဗျာကန်ယူပြတိုင်းတိုင်းမယ်လို့ကြုံကြည်ပြတာပါကန်ယူကသူ့နေမြင်မလာမလို့နေသူကဆရာကြီးပါလူတိုင်းလူတိုင်းကあれတဲ့ကျွန်တော်တို့ကလည်းတတ်နိုင်ပြဟုတ်ပါတယ်ကျွန်တော်တို့အားလုံးလူတိုင်းလူတိုင်းကတတ်နိုင်ပြလို့ဒါ โยนเล่ยกระตอลายยะตับมา่มาเรไอ้หญ่อเล่ยแจกโกปี่ดูเนี่ยที่ด้วบีปี่ดูโกเราตูอ่ะพยายามปีเนี่ยมาบะปี่ดูโกเราตูอ่ะพยายามปีเนี่ยมาบะนะล่ะอ่ํามากีดูดิอ่ะแลกินหลุไส้ตัดมวยยามมา่มาเรกินหลุไส้ตัดมวยจ้าบะเราตูกินหลุไส้ตัดมวยมาเบเราตูຫນ ାଇ มาบะเพราะฉะนั้นเรา่หม่านเล่ยชะลาด้วยเอลาบะบิ မမရဲမမရဲကျွန်တော်ကြောက်အချိန်ပြေးပါတယ်အားလုံးပြောကြင်တာလဲဝင်ဆွေးနေကြပါကုလားကျွန်တော်အဲ့ဒါဇော်ဂျီဖောက်ဆိုဖတ်လို့မရပါဘူးကိုကိုဘီအပ်ဒိတ်အားတော့ကျွန်တော်တည်တက်လောက်ပေါ့ဒီမှာလဲဒီဘာလို့ပြောမလဲဟိုဟောလီးဒေးဖြစ်တဲ့အတွက်သူတို့သတင်းလေအရင်မရေးတဲ့အတွက်ကျွန်တော်မပြောသေးတာပါဒါပေမဲ့အပ်ဒိတ်သတင်းကတော့ ဒီသူတို့ပြောပုံဆိုပုံရတော့ကျွန်တော်တို့အဓိကဆမ်တန်ကရိုးရိုးဖြားနာတာ ਨੇ တူပါတယ်အဓိကဖြားတယ်လို့ပြောတယ်ဘယ်လိုမော့ချမ်းတာကူးလို့ဗောနော်ဟိုချမ်းစိမ့်စိမ့်ဖြစ်တာအဓိကသူဆမ်တန်မှာဒါကြောင့်ရိုးရိုးဖြားနာတယ်လို့ထင်ရင်လဲမပေါ့ပါနဲ့အိုမီကရွန်ဖြစ်နိုင်ပါတယ်ကိုပြစ်ဆေးကြည့်ပါထိုင်းရုံးဝန်ကြီးတွေကကိုယဲမင်းနဲ့ပူပေါင်းဝန်ဆောင်နေဟုတ်ပါအဲ့ဒါအလွန်မှန်ကောင်းပါတယ်ကိုယဲမင်းတို့လည်းအရင်ခြေစူးတင်ပါတယ် ACC ကလုံးနေတာကိုလည်းတွေ့ပါတယ် ကျွန်တော်ပြောသလိုပေါ့တို့တို့ဒီဘက်ကောက်မှာဆိုလောက်အားရှိတယ်လေအဲ့ဒါမျိုးပြောနေတာအခုကြည့်ကြည့်တာယာနေတဲ့သူတွေရှိသေးတယ်တို့လိုပါပဲပြည်သူဇလာကလူမျိုးမျိုးစိတ်ထွေထွေပါအဲ့တော့ဒါမှကျွန်တော်တို့ကစီယုံယူမှာပေါ့ကျွန်တော်တို့စီယုံယူညံ့တယ်လို့ပဲပြောအောင်မှာပေါ့ကျွန်တော်တို့ပြည်သူတွေကဝိုင်းစီယုံယူမှာလေကောင်းဆောင်တွေကဝိုင်းစီယုံပေးရမှာတို့နားလည်အောင်ပြောပေးရမှာပါဒါတော့တို့အဖြစ်လည်းမပြောပါဘူးစီယုံယူဆင်းပေးရမှာပါဝိုင်းပြီးတော့အဲ့ဒါတော့ဒါလူမျိုးမျိုးပါ ยังบีจินน่ะก็ปิดอยู่อะพี่ไม่เปลี่ยวบาบปิดอยู่อารมณ์มาเลยออมยินเนี่ยโดนไลน์ก้าวกันในซีงกองในปิดอยู่หูบ่ได้ปิดอยู่ก็จ๋าอ๋อเปล่าหน่อยอ่ะมามาซ่าดอนนทรัตหมู่จีบามาซ่าอู2024มายุกอบเวเปลี่ยนพี่หินตําราดอนนทรัตเนี่ยเรารู้บ่อยในเนี่ยเปลี่ยนชินดอนนทรัตใหม่ไอ้หลูได่เปล่าหนิดอนนทรัตก็ซีงยีกองเนี่ย ဟုတ်ပါတယ်ပြည်သူရနှလုံးသားအောင်ဂိုက်ဆုံးနိုင်မှုတို့ကျွန်တော်တို့လိုအပ်ပါတယ်ခေါင်းဆောင်တွေပြည်သူတွေနဲ့ထိတွေ့ဖို့အရေးလိုပါတယ်အဲ့ဒါလေတို့စဉ်းစားရမှာပါမေတီလာတို့ဟာမျိုးတွေဘလို့ညင်ဆိုင်မလဲဆိုတာဒါမှမဟုတ်ကျွန်တော်တို့ကအဲ့ဒီအ생အတိမရောက်သေးပါဘူးအင်ဂျင်နီယာအမေရိကန်အစိုးရကွန်ကြီးနဲ့ထိုင်းအိန္ဒိယတွေလည်းဝင်စဲ့ ဘာပဲအဲ့တာမျိုးတွေပြောတာပေါ့ကျွန်တော်တို့က ngg မှာနိုင်ငံတကာရေးအင်အားရှိတယ်ရှိတယ်ပေါ့နော်အဲ့ဒါနဲ့ပြည်တွင်းမှာရှိတဲ့ pdf တွေရဲ့အင်အားတော့ပြည်သူတွေရဲ့ထောက်ပံ့မှုပြည်သူထောက်ပံ့မှုလုပ်တယ်နော်ပြည်သူတွေရဲ့နေတိုင်းကျွန်တော်တို့ထောက်ပံ့နေတဲ့ဒီဒီ ठी တွေဘာတွေဘုံးနေပေါ့ဗျာထောက်ပံ့မှုတိုင်းသားတွေရဲ့စီရေးကျွမ်းကျင်မှုအဲ့ဒီအားတွေအလုံးပေါင်းပြီးတော့ကျွန်တော်တို့ကနိုင်မှာတနင်္ဂနွေလုံးကမီးလောင်မှတင်ကဘာအဲ့လိုလည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ကဖြစ်စင်တယ်လို့ပြောတာပါဒါကတော့ဖြစ်စင်မှာ အများကြီးလဲနိုင်ငံတကာကပါနေပါပြီပါနေပြီပေါ့နော်စီဥစည်းကြုပ်ကိုပေါ်တင်ချပြတဲ့နေအမှန်ပါလေဒါကတော့အမှန်ပါပဲဟိုပြည်သူအကူနိုင်လောက်တဲ့စီဥစည်းကြုပ်တွေဖြစ်နေတာပေါ့ဟိုကိုကိုထိုးပြနိုင်ဒါနဲ့ပဲစီရင်သွားတာပဲလေဒါကိုမြတ်ကိုထိုးပြနိုင်ကဘိုးကြုတ်ထိုးပြနိုင်ပေါ့နော်ဒါအကောင်စုံဥပပါပဲတူအဲ့လားနဲ့ပဲစီရင်သွားတာတော်ချုပ်စရင်ကိုထိုးပြနိုင်ကချော်လို့ဆိုပြီးတော့ကြိုက်တဲ့လူတောင်ရှိတယ်တူကရုတ်ချော်တာ ው အော်ဘိုးတို့သူမျက်နှာတွေကဒါနဲ့စည်းုံးွားလားဒါရခိုင်လူမျိုးတွေအသေးဘူไขလောက်သွားနိုင်လားအရင်အခုရပိုင်နေဘူနဂိုင်းအင်တာဗျူးတွေခဏခဏတက်နေတယ်ဝန်တာပါတယ်ဘူနဂားလူလူမျိုးတွေလည်းအများကြီးအင်တာဗျူးတွေပြီးသူကိုဥဆောင်နေတဲ့အခြေအနေတွေပြောဖို့လိုအပ်ပါတယ်ပြီးသူကိုไขလောက်နေတဲ့အခြေအနေများကိုပြောဆိုဖို့လိုအပ်ပါတယ်အခုဆိုထိုင်းပြည်တွေကိုဒါမဲ့ဒါတလိုပဲလေဒါလိုပဲလောက်မှာပဲလေဒါသူတို့ကျွန်တော်တို့ပြီးသူကိုထောက်ခံမိကို นามาริดาขึ้นไหนมาเลยดาตรุก็เดี๋ยวไปลงนี่จาเวะเลยอ๋ออันนี้อีกก็บาลุบาลุเหง니다ละเละแมง니다วุตูลุตูลงนี่ดาบาเจนอเปียบพี่ดาบาเจนอสีมาลัดแต่ไม่รู้จายีเจนอไฮลุเปิมมาเปียนแล้วไม่ ệp บาวุอะดอเปียน ệp บูก็ไม่โลอัดดาบา လွတ Di ်လပ်စွာ opinion မှာလွတ်လပ်စွာ opinion မဟုတ်ဘဲနဲ့မဟုတ်ကဟုတ်ကဆွဆွဲမှုများကိုပြန်လည်းမဖြစ်ရှင်းပါဘူးတခါလည်း hide လုပ်လိုက်တာပါ Facebook တပေါ်နဲ့ပြောတယ်ဘာလို့လောက်လောက်လိုက်တာပြောချင်တာကကိုစကားဝိုင်းမှာအဆင်ပြေ့မပေးဘူးဒါကိုဆိုလိုချင်တာဒါတော့စကားဝိုင်းမှာတော့သူသဆူနေကြတာဆိုနေအန်ယူဂျီကကျွန်တော်တို့နောက်ဆုံးမျိုးလဲလက်ပါဒါမဲ့တေချာတကူကအန်ယူဂျီကကျွန်တော်တို့ရဲ့အဥဆောင်မှုရမျိုးလဲချက်ဖြစ်ပြီမဲ့လေပြည်သူကနေအန်ယူဂျီကိုသွားတာ ပြေတူသေးအန်ယူတီပါပဲကြောကျန်တော okay, ့ကြေ okay, ာကျန်တာကအားလုံးဒီ KNU ဖြစ်နေသလိုပဲအရင်ပြင်းနေမှာဟုတ်ကဲ့ US က NDA စတာပြုရင်းနဲ့ပြည်ပမှာပါဟုတ်ကဲ့ကောင်းဆောင်ကောင်းတာလီဒါကောင်းတာယုံကြည်မှုတွေရရှိစေပါ रे လွတ်လပ်ရေးရဖို့တိုက်တွန်းတော့ကလည်းဒီလိုပဲပြစ်ဆေးရတာပါဟုတ်ပါတယ်လွတ်လပ်ရေးတိုက်ပွဲမှာလည်းဒီလိုပဲကျွန်တော်တို့ပြစ်ဆက်ကြရတာပါဒွန်လပ်ရေးတိုက်ပွဲကာလတွေမှာဒီအားလုံးပြစ်ဆက်ရတာပါ စီရရပဲအပြေရှာလိုရမှာလားဆိုတာကတပက်ကစီရရပဲအနိုင်ကျင့်နေတာဘူးတပက်ကနိုင်ငံရေးနီးနေအပြေရှာနေတာမှမဟုတ်တာတို့နိုင်ငံရေးနီးနေအပြေရှာမယ်ဆိုရင်တို့လက်နဲ့ဒီအကုန်ခြားလိုက်လေလက်နဲ့มาပါပဲနဲ့ပြည်သူ့အုပ်ချုပ်လေအလက်နဲ့အနိုင်ကျင့်နေတာဘာကိုကျွန်တော်တို့ကစီရရမပြေရှင်းပဲねကျွန်တော်တို့ကစကားတတ်ပြောနေခုအခုပဲကြည်လေဒီကြေအပြေနေမှာကျွန်တော်တို့ပဲငားရောက်လားတို့ဒီ ဒီ diav na ya go to to tni nai le lu lan na ma ba law lo thoro ba law lai le a a phi be. ကျွန်တော်တို့ကစီရဲအပြေရှားဖို့တဲ့ရွေးတာမဟုတ်ဘူး။သူတို့ကရွေးထားတာ။အဲ့တော့စီရဲအပြေရှားဖို့မလိုပါဘူး။အာငင်းငင်းဆွေးနေပဲသွားမယ်။အာသူတို့ရဲ့ဂျင်းစကားပါ။သူတို့ရဲ့သူခွေထားတဲ့စကား။အဲ့ဒါသူတို့ဘက်ကလူတွေလှက်လိုက်ပြောမယ့်စကား။အဲ့ဒီအဲ့ဒီအဲ့ဒီလမ်းကြောင်းတွေဝင်သွားတဲ့အတွက်လဲကျွန်တော်တို့ဒီနှစ်တော့ချစ်တဲ့ရောက်သွားတာ။ပြီးတော့သူတို့မကြိုက်ရင်အခုလိုပြာပြီးအာနာသိမ်းလိုက်တာ။ပြောချင်တာကဒီနေ့သူတို့သွားနေတဲ့လမ်းကြောင်း دي အဲ့တော့နီးနေတဲ့ NLD ကိုဖျက်ပြီးသူတို့လိုချင်တဲ့ NLD တခုပြန်တိတ်ဆောင်ပါအဲ့တော့ NLD ခေါင်းဆောင်တွေအကုတ်ရှင်းပြီးတော့သူတို့လိုချင်တဲ့ NLD တခု ਨੇ ကဘာကိုမျက်လှည့်ပြပြီး NLD အသစ်တခုသူတို့လုပ်ပါအဲ့တော့အဲ့မှာလည်းစဉ်းစားစရာရှိတယ် NLD ခေါင်းဆောင်များပါနော်အခုဆိုတာလေပြင်းဘုန်းကျဲတာကိုကဘာမှုစိုက်ပါဘူးပြူးစိုက်ပါတယ်ဒါပေမဲ့လေပြင်းဘုန်းကျဲနေတာမြန်မာနိုင်ငံပြည်တွင်းရေးတခုတည်းမဟုတ်တော့ကဘာလုံးရဲ့ပြည်နှင်စီဖြစ်တဲ့နိုင်ငံတွေမှာဘုန်းကျဲနေတာပါအဲ့ဒါကိုကျွန်တော်တို့အထူးသတိထားဖို့လိုမယ် ကဘာမှာပြဿနာဖြစ်နေတာမြန်မာနိုင်ငံနဲ့မဟုတ်ပါဘူးကဘာမှာပြည်တွင်းမှာအခုလိုပြဿနာဖြစ်နေတာကဘာမှာနိုင်ငံနေအများကြီးပါအင်းမှာလဲပုံနေကျနေတာပါပဲအခုလဲအဖွဲ့တွေကွဲနေကြပါလေတဲ့အာလုံစီးလုံးကြာအမှန်ပါလေအာလုံစီးလုံးကြည့်ရောပဲကျွန်တော်တို့စီရင်နေရမှာပဲလीအဲ့ကြောင့်ကျွန်တော်တို့ပြောဆိုနေရမှာပဲလीတို့ပြည်တွင်းမှာပြည်သူတွေအသက်သေဆုံးနေတာ ပြေးရင်းမှာပြည်သူတွေစိတ်ကြီးနေလို့နေတာကအာနာရှင်အိ29ခုနေဖေဖော်ဝါရီလနေ့မှာဂျွန်ပိုင်ရှင်းကြီးများကအာနာတင်လိုက်ပြီးဦးစက်ကလိုက်လံပစ်ဆွေးနေလို့သိနေတာဘယ်သူမှမဘုဒုကိုပျောက်ပေးလို့ဖြစ်နေတာမဟုတ်ဘူးပြောကျင်နာကမူရင်းကသူတို့ပဲဆရာပြောတာမှန်တယ်မင်းကဥဆူဆော်ကို追လိုက်ရတာကျွန်တော်ပြောကျင်နာကဥဆူဆော်ကိစ္စ دي ကျွန်တော်မပါခြင်းဘူးတို့တော့ gain gain shin ကဘာမှမပြောဘူးလေကျွန်တော်တို့ကဘာမှဝေပန်စရာအကြောင်းမရှိဘူးပြောကျင်နာကဒီပဲရင်ကိစ္စမှာ ទូលំលំដែលလူတွေကមិនតောင်းបាន ਵੇਂ នេះទ្រូតខ្វឹកលុបបានលុះលែមិនပြောវិញទេពួកយើងក៏បលိုင်းយីខ្វឹកលុះគេដែរឧសោកថាទូបានមិនပြောវិញទេពួកយើងក៏បានកិសោឧសោកកិសោខាន្សាបីបានលេទូកិសោទូលពោពួកយើងសឹកគុំមិនសាពូដါហូយើងជានាទូគរែងកទូបានပြောលុលេបានមិនបានមិនပြောឡាយូទារាកောင်းមកដែរមិនអពុរលុបដែរអမှန်ပါអើឡាអမှန်ស្កាបាទ្រូតក៏ស៊ីអ៊ីនេលុតាពួកយើងក៏លុតាមអត់ទៅ ကနားတရ wow. <wh ats Napoleon> ားအဲ့ဒါကြောင့်ကျွန်တော် high လောက်လိုက်တာကြွကျင်တာကသတို့စည်ရင်နဲ့လောက်တာကျွန်တော်တို့ကယူနေတာမဟုတ်ဘူးသတို့စည်ရင်နဲ့မဟုတ်ချင်သတို့အကိုလက်နဲ့ချလေးစစ်တန်းရပြန်လေးတိုက်ပြကိုအရက်သားနေတယ်ပြိအုပ်ချုပ်ကြည့်လိုက်လေသတို့ကိုတိုင်ကစစ်ရင်နဲ့လူတွေ online ချင်နေတာလေကြွကျတာကအော်သတို့ကိုတိုင်စည်ရင်နဲ့နိုင်ချစ်ပြီးတော့ကျွန်တော်တို့ကိုဟိုဟိုတိုက်ပြမှာလူတွေသေးတာဟုလို့အမှအဲ့ဒါကသတို့ရဲ့ဂျင်းစကားသတို့ဝါးရဖြတ်နေတာအာအဲ့ဒါစည်ရင်နဲ့သွားလို့မရဘူးပြင်းပြေးသွားရင်တိုက်ပြမှာတဲလူဟိုတန်နိုင်ငံလို့ပျော်ဘယ်လဲ မီးလောင်တိုင်းသွင်းသွားမယ်တန်နေရအောင်ပြာကြသွားမယ်အဲ့ဒါကြောင့်ငင်းငင်းဆိုတဲ့အဲ့ဒါသူတို့ရဲ့ဂျင်းစကားသူတို့ဘက်ကအဲ့ဒါကိုဖြစ်ချင်တဲ့အတွက်ပြည်သူတွေကိုထိုးထိုးထဲတာအဲ့ဒါကိုပြည်သူအများစုကယုံယုံမသွားပြေနောက်ဆုံးကျတော့ဒေါ်စန်းစုကြည်တို့တော့လက်ခံခဲ့ရတာအဲ့ဒါကြောင့်တို့တို့နဲ့တော့ရှိတဲ့ရောက်တော့ဒါမှမဘာဖြစ်လဲဘာရလဲကျွန်တော်တို့နောက်ဆုံးဘာရလဲဘူးကျွန်တော်တို့ NAD ခေါင်းဆောင်တွေအကုန်ဖျက်ဖျက်ရတယ်အမေဒေါ်စန်းစုကြည်ဆိုရင်တာအသက်အရွယ်ကြီးတဲ့မှာထောင်ဝဆိုတော့ဝွင့်နေရတယ်ဘလို့တို့ရက်ဆက်တယ်ပြောချင်တာကသူတို့ဂုဏ်သိက္ခာတွေကိုသူဘဘုမမှမလေးစားဘူး အဲ့တော့ကျွန်တော်ကပြောချင်တာသရိုဘေကလောက်တာကိုကျွန်တော်တို့ကပြန်ထုတ်တာမဟုတ်ဘူးအဲ့ဒီတိုင်းဖြစ်အောင်သရိုဖန်နေနေတာဒါပေမဲ့သရိုကအဲ့လိုစည်ရင်အသာစီးယူထားပြီးမှကျွန်တော်တို့ကိုဟာငင်းကြင်းရေးတဲ့ကိုခေါ်နေတာအမှန်ငင်းကြင်းလဲလုပ်နေတာမဟုတ်ဘူးအဲ့ဒါကတိုင်းသားကောင်းဆောင်နေကောင်းကောင်းအထွဋ်အမြတ်ညားတယ်ဒီနေ့ကြားပြည်နေရဖြစ်ရတာအဲ့ဒါအမှန်ပဲခင်းရင်းလက်တဲ့အကင်းလဲတဲ့ဆက်မှရှိရမယ် အတို့ခရရလက်တဲ့ခရရခရရလက်နဲ့ခရရလက်တဲ့မှာမရှိဘူးသဆွန်ညွှေးလဲတဲ့ခါကျတော့သူတို့သိမလို့ရင်မလုပ်လဲအဲ့လူရှင်းမလိုက်တာပဲလေရှင်းတာမှအဲ့ဒီလဆွေးနေတဲ့လူကမကဘူးကျွန်တော်တို့ပြည်သူတွေပါအကုန်လုံးရှင်းမလိုက်တာလေမိရှို့ပလိုက်တာတိုင်းသားတက်တယ်အားလုံးဖောင်ပြက်တိုက်နေနိုင်မလားဆိုသူတို့လည်းသူတို့ဟာသူတို့ဖောင်ပြက်တာပြီလားတိုင်းသားတွေဖောင်ပြက်တာတာ160ရှိပြီကျွန်တော်တို့ကအခုမှဖောင်ပြက်ဖို့စ조사နေတာတိုင်းသားတွေဖောင်ပြက်ထားပြီသားပါ KNU ပြောထားပြီသားလားကြားလာပြီ you thing type เว้ยหลบุโอเคเลิกออกมาบาตรุเนี่ยหลบุจุษาနေมาပါไอนูကြာထိုင်ဝင်ငါဒီလက်နဲ့ဒီဝေတင်တယ်ตรุဒီလက်နဲ့ဒီကောင်းတယ်အေပေါ်ตรุจိုးษามาပါตรุလက်จรําပြောသိရရနီမျိုးစုံနေจุษาနေมาပါชาจีกาเมခွန်းညောင်တနင်္ဂนธ์လုံးအင်ရဟုတ်ပါတယ်ဝါဝါဒူးတုံးကလည်းတနင်္ဂนธ์လုံးဘူကြီးညုတ်ชาจีจางဝေခွန်းနေအားလုံးတနင်္ဂนธ์ဟမန့်มาပါတယ်အာအမှန်ပါ ဟုတ်ကဲ့ပါပြီးမှပြန်ကြည့်ပါကျွန်တော်လဲကျွန်တော်တမင်အခြေပေးထားတာပါပြီးရင်ကျွန်တော်လဲလာมาပါအမေကသတို့ကြောက်နေလားအမှန်မေသတို့ကြောက်လို့သတို့လေးမြထုတ်သုံးတာဗောသတို့မြေပြင်မှာပဲနိုင်တယ်ဦးကျွန်တော်တို့ကျွန်တော်တို့ဒီစနပ်ပြတုံးကသတို့မြေပြောင်းလဲမဟောဒီစနိုင်ဘာလောက်ပဲသတို့ကနိုင်တယ်ထင်လို့စနိုင်ဘာလောက်ပဲသုံးတာလေအဲ့ဒီချိန်မှာသတို့ဘုံမသုံးဘူးလေအဲ့ဒီချိန်မှာသတို့အမြောင်နဲ့လဲမထုဘူးလေဒါပေအခုသခိုင်းတိုင်းမှာခလေးတွေက စနေဘာနေမရတော for ့ဘူးလေ Pope ။ဒါကြေ anyway, ာင့်တို့တို့ကလေးမြန်သုံးရတော့လား။ KNU မှာလေးကီကောမှာတို့တို့လာပြီးတော့စနေဘာနဲ့တို့တို့အမျက်နှောင့်နေတော့မနိုင်တော့ဘူးလေ။ပြောချင်တာကကျွန်တော်တို့ကအရင်ပါနေလို့တို့တို့လေးမြန်သုံးရတဲ့အချိန်ရောက်သွားတာ။အဲ့ဒီအဲ့ဒီအဲ့ဒီစင်ကိုကျွန်တော်တို့ကကြော်လာနိုင်ပြီဆိုတာနဲ့အနိုင်ရပြီပဲ။ပြောချင်တာကလေးမြန်ကနေရာတိုင်းသုံးလို့မရဘူး။လေးမြန်သုံးလို့မရတဲ့နေရာတွေမှာကျွန်တော်တို့ကအနိုင်လေလုပ်ကြမှာ။မူရှိဒိုင်းယန်လူကောင်းဆောင်ဟုတ်ပါရဲ့။ ဒီကဘာအဲ့ဒါအမှန်ပါမူဂျာရည်အလူကောင်းဆောင်လိုအပ်ပါတယ်အမှန်ပါအဲ့အဲ့ဒါကိုပြောတာလေကျွန်တော်တို့ကအနေထားချင်းမတူပါဘူးမလာနေပြန်တဲ့အမာဝဲပြန်ပြီဟုတ်ပါတယ်အမာနဲ့လည်းသွားသိနေတဲ့လူသွားမှာကျွန်တော်တို့အပြော့တွေလည်းလူတွေကျွန်တော်ကတော့ပြောတဲ့ယုံကြည်မှုဆိုတာအပြော့နော် စော့ပါပါခဏတော ung, ့ကျ Russia, ွန်တော်ပြောတဲ့ရုပ်ရှင်မင်းသားမင်းသမီးတွေပေါ့နော်ဒီကျွန်တော်တို့ရဲ့ सेलिब्रिटी တွေอ่ะသူတို့อ่ะစော့ပါပါမှာအလွန်အမင်းအရေးကြီးတဲ့အခမ်းအနားမှာပါတာသူတို့ဒီဟပ်ပါမှာပါဆရာမလို့စော့ပါပါနဲ့သူတို့သွားလို့ရတယ်ပြည်သူတွေကိုသူတို့အများကြီးပြောဆရာလို့ရှိတယ်အားပေးလို့ရတယ်လောက်စကောင့်စီอ่ะဆိုပါ UN က session ယူတော့ session ယူဖို့အမျိုးနီးဖို့စုံစူးစမ်းနေတာကိုတရုတ်နဲ့ရုရှားကကန့်ကွက်နေတာလी ကျွန်တော်တို့ရဲ့အဟန္တာကြီးနှီးမျိုးစုံစူးစမ်းနေတာ UK တာမတ်ကြီးဆိုတာတောက်လျှောက်စူးစမ်းနေတာဒါပေမဲ့အဓိကအဒီအဟန္တာကြီးတရုံနဲ့ရောစာ video ပဲအဲ့ဒါကြီးကလည်းနေဝယ်လို့ရနိုင်မလားကျွန်တော်အမြင်ကဝယ်လို့ရနိုင်ပါ रे ဝယ်ဖို့လည်းတို့စူးစမ်းနေမှာပါတို့စူးစမ်းနေမှာပါကျွန်တော်အမြင်ကပြည်သူတွေတစ်ချက်ပြန်ဆင်းလို့ပြည်လူတွေစီလုံးပြီးသားပါအဲ့ဒီစီလုံးမှုကိုကျွန်တော်တို့ကအများရန်ရေရှည်တည်တတ်နေအောင်ကျွန်တော်တို့က என்ன ルペがฆ้องสองมะกาပြောဆုံးနေရမှာฆ้องสองနေမပြောဆုံးရင်ပြည်သူတွေကမျော်လင့်ချက်တွေကြာကြွားွားပြီးတော့စီလုံးမှုပြိုကွဲတတ်တယ်ဒါကမြန်မာနိုင်ငံမှာမဟုတ်ဘူးเนาะဒါကဘာလုံးဖြစ်နေတာดอนเนทรွင့်ကိုជីလို့ကျတော့ကျွန်တော်ပြောတာမတ်စမูဒီကိုလည်းជីမိုဒီလည်းစီယုတ်ရေးကောင်းတယ်ဒါကြောင့်မူဒီနိုင်နေတာကိုရကွန်ဂရက်အိုင်ပါတီကဟိုဟိုအိန္ဒြာဂန္ဒီတို့ပါတီကဘလောက်နိုင်ခဲ့ပြီမဲ့မိုဒီရဲ့စီယုတ်ရေးနဲ့မိုဒီကအနာရနေတာစီယုတ်ရေးฆ้องสองပဲ ဟုတ်ပါတယ်ပြည်မနဲ့တောင်တန်းဒီဒီတောင်ပြည်မနဲ့တောင်တန်းအတိုင်းသားများနဲ့စီးလုံးသွားမှာတို့တို့ကြောက်နေတာအမှန်ပဲအဲ့တော့အဲ့ဒီစီးလုံးမှုကိုကျွန်တော်တို့အမြဲတမ်းသသားတွေရက်တီထားမှာပါ음အဲ့လိုမဟုတ်ပါဘူးသူခေါ်သွားလို့မရပါဘူးအစ်ရိကကောင်းကောင်းပါလေရက်သားကောင်းဆောင်နေကောင်းပါလေကျွန်တော်တို့မှလည်းကောင်းပါလေဒါကျွန်တော်တို့က အိုးကျွန်တော်တို့ခေါင်းဆောင်တွေကိုကျွန်တော်တို့နားလည်ပေးရမှာကသူတို့လေကျွန်တော်တို့နဲ့အတူဒီ2.50ကျပ်ရှိကြီးများခင်မှာဖြတ်တန်းခဲ့ရတယ်ပညာရေးလူမှုရေးစနစ်မှာဖြတ်တန်းရတာဖြစ်တဲ့အတွက်သူတို့မှလည်းဒလို့ရှိနေတာအိုးကျွန်တော်တို့နားလည်ပေးရမှာကျွန်တော်တို့လူဘဝတူတွေပါလူတိုင်းလက်နဲ့ကြိုင်တင်ပါလားလို့ပြောတဲ့နေမှာလက်နဲ့ကြိုင်ချင်းဟာသူလက်နဲ့ကြိုင်အဖွဲရပဲစနစ်တကျကြိုင်တာအကောင်းဆုံးမှာ ကျောင်းရကအန်ဂျီရဲ့ကာကွယ်မှုဝင်ကြီးဌာနကပဲဒီကိစ္စကိုလုပ်နေတာအကောင်းဆုံးပါ။တိုးတော့လေအဲ့ဒီမေကုန်းကိုဖြည့်ရမယ်ဆိုရင်ကျွန်တော်ကတော့ကျွန်တော်အနေနဲ့ရိုးရိုးလေးဖြည့်ရမယ်ဆိုလူလိုက်လူတိုင်းလက်နဲ့ကင်သိမ်းပါသလားဆိုတဲ့အဖြေကိုကျွန်တော်ဒီဖြည့်မပေးပါဘူး။ကိုယ့်အကူဆုံးပြပါ။ဘီဘက်ချွိုက်စ်ပါ။တိုးတော့မှန်ကန်တဲ့နည်းလမ်းကတော့အန်ဂျီရဲ့ကာကွယ်မှုဝင်ကြီးဌာနကနေတရားဝင်စုဖွဲ့ထားတဲ့အဖွဲ့အစည်းကနေတွားတာအမှန်ကန်ဆုံးပါ။ တိ S <S <preach ers> ုးတ so yes, ောလ <res> <necessary> ေအမေကွန်ရဲ့အဖြေကိုကျွန်တော်ပေးရမယ်ဆိုရင်ကျွန်တော် neutral ပါ။ဘာပြောလို့လဲအဖြေမပေးပါဘူး yes လည်းမပြောဘူး no လည်းမပြောဘူးအဖြေသူရဲ့တူအချင်းရဲ့ choice ပဲကျွန်တော် choice မဟုတ်ဘူးအမေရိကန်ကအဲ့ဒီ usage ရှိတယ်ဆိုတာအမှန်ပါအမေရိကန်နိုင်ငံမှာအဲ့အဲ့ဒါကြောင့်ကျွန်တော်ပြောတယ်ဒါအမေရိကန်ရဲ့ choice ပဲလीဘာသာဒီမေကွန်က choice နည်းနေပေတပါဘာဖြစ်မှာတော့ဒီနေ့တကြဖွက်စီထားတော့ အမေရိကန်ရဲ့ကာဝေးဝန်ကြီးဌာနအော်ဝါဒီတိုင်ရင်တက်ဖွဲ့တွေကလည်းတွွာတာနိမ့်မှန်လမ်းမှန်မှဂျန်နဲ့ဟာကတော့ choice ပဲ yes လဲပြောလို့ရလည်း no လဲပြောလို့ရတယ်အမေရိကန်ကမှလည်း no လို့တဲ့လူတွေရှိပါတယ်အမေရိကန်မှာလူတိုင်းလက်နဲ့နိုင်ငံအောင်စန့်ကျင်နေတဲ့လူတွေအများကြီးရှိပါတယ်အထူးသဖြင့်ဒီမိုကရက်ကဆန့်ကျင်ပါတယ်ဂျီတူလူထုပါလှုပ်သိမ်းပါတယ်ယနေ့ရှိနေတဲ့အနေအထားအတိုင်းကျွန်တော်တို့ထိန်းထားဖို့ပဲလိုတာပါဂျီတူဒီယနေ့ဒီမှန်ပါတယ်အဲ့ဒီအနေအထားကိုထိန်းထားပေးပါ အန်ယူဂျီအန်ယူဂျီရပြည်သူတိုင်းသားလေးတွေပြည်သူ့မှာလောက်ချနေတာအကောင်းဆုံးပါတရုတ်ရရှာဝင်ပါလို့ဟုတ်ပါတယ်ပြည်တွင်းမှာကို့အချင်းချင်းတွေလေလေလုံနေအမေရိကန်လည်းဝင်မှာပါလေဒါသူတရုတ်ရရှာလည်းဝင်လို့မရဘူးကို့အချင်းချင်းရှင်းရမှာပါဒီစင်ကကျတော့ပြောပြလိုက်လေကို့အချင်းချင်းပါမှာရမှာဒါကြောင့်အမေရိကန်ကမပါလားတရုတ်ရရှာရှိနေတယ်ကို့အချင်းချင်းရှင်းရမှာယူနီယက် UK ကအမေရိကန်ကအပ်ကူညီပါတယ် yes ဘုံတို့မဟုတ် yes ပါ US နဲ့ UK ကအမေရန်ကူညီမှာပါ yes ပါဘယ်ဆိုတာတက်တက်ကူညီမှာပါ Yes ပါ။မူရကိုကူညီကိုကူညီရမှာပါ။ကံကကပကြံပက်ကောင်းဆောင်ချီကိုစစီလို့သူရရန်သူကောင်း။ဟုတ်ကဲ့အဲ့ဒါလေအမေရိကန်တမရရဲ့ choice ပါ။သူတို့ချင်လောက်ကိုရှိတယ်။ဘာဖြစ်လို့လဲဆိုတော့အဟိုလေးမှာ음2ပါ။ပနာမာရဲ့တမရကြီးနိုဒီဂါကိုအမေရိကန်အဲ့လိုတဖန်မှုလေ။အဲ့လိုဝါလဲဘ ෝජ ိုချီနိုဒီဂါပဲတင်တယ်။ကျွန်တော်နာမည်မှားမှဆိုနေ။ပနာမာမှာ အမေရိကန်စက်တကအဲ့လိုသဖမ်းမှုတယ်။ဒါပေမဲ့တို့တို့နဲ့တော့ဒီမူရိတ်ဆိုဘာနဲ့တော့ပတ်သက်တယ်လို့တော့ပြောတာပေါ့နော်။အမေရိကန်အချိုစီဘာပါလေ။ဒါပေမဲ့သဖမ်းမှုတယ်။ဖမ်းပြီးတော့ဖြုတ်ချပလိုက်တာ။အဲ့တော့အမေရိကန်သမဏနဲ့အမေရိကန်ကောင်းဆောင်များရဲ့ choice ပါ။ဖမ်းခြင်းဖမ်းနိုင်တဲ့အင်အားတော့များရှိပါလိမ့်မယ်။အမေရိကန်တကယ်လုတ်ပြီးဆိုရင်လည်းကမ္ဘာမှာဘယ်သူမှမကန့်ကွက်ရွယ်ပါဘူး။ဒါသူအင်အားကြီးတာဘူး။အချိန်မှာတပြုတ်လည်းအသာမထွက်ရပါဘူး။ရုရှားလည်းအသာမထွက်ရောက်ကန့်ကွက်တာတွေဘာတွေတော့တို့သတင်းစာရှင်းလင်းပွဲမှာလုပ်မယ်။ဒါပေမဲ့အမေရိကန်လက်ပါလာပြီ။အမေရိကန်လက်ဝင်ရှုံပြီးဆိုရင်တော်တော်များများလက်ဆောင်ပါလိ အခုပဲကြည့်ရုရှားကဆပီလက်ရှောင်နေပြီအမေရိကန်တကယ်လက်ဝင်ပါပြီဆိုရင်ကမ္ဘာကအဲ့ဒါအချက်တရားအမေရိကန်လက်ဝင်ပါပြီဆိုတာနဲ့အကုန်လက်ရှောင်တယ်တရုတ်လည်းမဟုတ်လက်မဝင်ဘူးကိုရီးယားကဒေါ်လာသန်းပေါင်းကြီးရာအမလန်ကျေစုတင်ပါတယ်ဒါကတော့ပေါ်ပေါ်တင်တင်ပေါ့နော်မပေါ်ပေါ်တင်တင်လည်းရှိမှာပေါ့ပေါ်ပေါ်တင်ပေါ့ CD အမှားတွေလေတဲ့ นละตคาเราสุบีหลูจาบาโอเคบาจนบอกเจนน่ะกะโหซีเดียนนี่โอสอกาပြီးจนก็น่ะပြောတာမဟုတ်ပါဘူးဖြစ်တဲ့น่ะကအန်ယူကြီးအစိုးရမှာလည်းအခက်အခဲရှိနေတယ်ဆိုတာတွေကိုကျွန်တော်ပြောချင်တာပါတို့လည်းတို့တို့ချင်ပြောချင်တာကပြည်သူအစိုးရပြည်တဲ့တွေတို့ကซีเดียนတမားမဟုတ်တနင်္ဂนวลကိုတို့ကပိုက်ဆံတွေဝေးနေတာပါတို့မှာမရှိလို့ပါ DAO ပြောချင်တာရှိလို့ရတော့တနင်္ဂนวลအမေရိကန်မှာပေးတယ်လို့မိသားစုတိုင်းလူတစ်ယောက်တယောက်ဒေါ်လာတစ်ထောင်ပေးနေပါတယ်တနင်္ဂนวลကိုပေးနေတာပါ သူတို့မူရလည်းပေးကြပါတယ်သူတို့မှလည်းပေးနိုင်မှုကြိုးစားနေတာပါအဲဒီကိစ္စကိုကျွန်တော်မဆွေးနွေးပါဘူးဒီကိစ္စကအများမပြောကြပါဘူးဒီပိုက်လိုင်းကိစ္စကိုအဲဒီကိစ္စလည်းဒါစီရိကိစ္စဖြစ်တဲ့အတွက်ကျွန်တော်မဆွေးနွေးပါဘူးဒီကာကွယ်ရေးပစ္စည်းဆိုင်용ကိစ္စဒါကကျွန်တော်ပေါအောင်မကြော်တင်ပါဘူးကျွန်တော်မဆွေးနွေးပါဘူး အာဒီကာဝေးရင်းနဲ့ပတ်သက်တဲ့စီရီကောင်းဆောင်တွေဖြည့်ရမယ်မိကုန်တွေပါကျွန်တော်ဘောင်းကြော်ပြီးပြောလို့မကောင်းပါဘူးဒါအယားရာမနေ့ဖက်စဉ်းစားစရာရှိတယ်အဲ့တော့မြေသူမဆိုဘို့နော်ဘာကိစ္စကိုပဲလုပ်လို့အဆိုးကောင်းကိုထဲစဉ်းစားပါတို့ဟာတွေကဘက်ဖိုင်ယာရှိပါတယ်အခုတံပြန်လာတယ်အခုအခုပဲကြည့်တို့ဒီဒီကျွန်ပိုင်ချင်းကြီးများဘက်ကတို့လို့မရဟာတွေတို့ဘက်ဖိုင်ယာပြန်ခန်းစားနေရတာအယားရာ တင်ကားတို့တို့နိုင်တယ်လို့ထင်ရပါမြေရှိမှာတို့ခံရမှာတောက်ကျွန်တော်ဘက်ဖိုင်ရရှိပါတယ်အဲ့တော့ကျွန်တော်တို့ဘက်ကလည်းအဲ့ဒါကိုသေချာထည့်စဉ်းစားပါအရာရာမှာအဆိုးကောင်းနှစ်ခုရှိပါတယ်အထူးသဖြင့်စစ်ရေးပြင်မှာမှာကျွန်တော်ပြောသည်လို့ပဲလေးစစ်ရေးနဲ့ဝင်လို့မရဘူးတို့ချောဟာကတို့ဝင်လာရင်တရုတ်ရရှာဝင်လာရင်ပူလျှော့ကိုမှာအဲ့ဒါကြောင့်ဘျူဟာတွေရှိတယ်အများကြီးပြောစရာရှိတယ်တို့လူကြီးတွေကပုံနားလဲမှာပေါ့ပြောချင်တာက ဘီလ်စီအများကြီးဒါပေမဲ့အမေရိကန်တကယ်လုတ်ချင်ရတော့ရတယ်အဲ့တော့အဲ့တာတော့ဘယ်သူမှညင်းလို့မရဘူးအမေရိကန်ဝင်းဘဘီဆိုရင်လည်းတော်တော်များလူကရှောင်းတယ်ဒါပေမဲ့မရှောင်းမင်းနေအနောက်ကွယ်ကနေပြိတ်ပေးလိုင်းရင်နှစ်ဖက်ဖြစ်သွားမှာသွားရတယ်ငါကသူတို့ဘာပြရစအဲ့တာဘာဖြစ်လို့ဆိုတော့မြန်မာနိုင်ငံအရင်ဖြစ်ခဲ့တဲ့ပြည်ပခခတွေမှာဖြစ်ထားတာကြီးအများကြီးရှိနေတယ်အဲ့တာကိုသူတို့စိတ်ချနေတဲ့ပုံမှာလစဉ်ဒေါ်လာ95ဒါအစီဘလို့လှူလို့ရပါတယ်သူတို့ကတော့သူတို့ membership တွေပါတယ်သူတို့တောင်းနေတယ်ထင်ပါတယ် raffle ticket တွေ မမရှိရေပေါ့သူတို့နိုင်ငံလိုက်ဆိုင်ရသူတို့ကိုယ်စားလှယ်တွေခန့်တာပါလေအမေကအမေကဘာလို့ဒိတ်မမြော်ပါဘူးတဲ့မတရားရစမှုအကုန်ရုပ်မူချတဲ့ခါကြောင်မျောပြီးတော့ဟုတ်ပါတယ်အမေကသူလုပိနေတာလုပိနေတယ်ပါဒါပေမဲ့သူတို့ဒီဟိုဖြစ်လာမဲ့ရှီရီအမြော်မြင်တွေကိုသူတို့ကကျူးမြင်တယ်ဘာသောသူတို့ကအရင်တော့အများကြီးပြစ်ပက္ခတွေကိုဝင်ပါလာတာဘူးကျွန်တော်တို့က YouTube ပဲကြည်တာလေကျွန်တော်ပြောသူတို့ဘက်ဖိုင်ယာတွေအများကြီးလာမှာ ဟုတ်ပါတယ်ជីလီနိုင်ငံကလည်းအခုလိုပဲပေါ့ဖြစ်နိုင်တယ်ကျွန်တော်ပြောတာကျွန်တော်တို့ကဒီတိုင်းဆက်သွားနိုင်ွယ်နိုင်မှာဟုတ်ပါတယ်ย้ายတဲ့လူတွေကိုပြောင်းမြဲဒါကြောင့်ကျွန်တော်ย้ายတဲ့လူတွေကိုကျွန်တော်ဘာမှမပြောဘူးဒါကြောင့်ကျွန်တော်ဘလောက်လုပလိုက်တာဘာလို့သတို့ကိုကျွန်တော်ပြောဆို권ကိုမပေးဘူးတို့อยู่วาระကိုတို့ပဲမှာတို့သေနေပြစစ်ကျွန်တော်တို့ကတို့ရဲ့อยู่วาระကိုလက်ခံတယ်ဒါပေမဲ့မย้ายမှုလို့ဒီပြောချင်တာက ဒီပေါ်ကဘာတစ်ခုမှမပျောက်ပင်းနေတာမဟုတ်ဘူးအဓိကမြန်မာနိုင်ငံမှာလူတွေအများအများသေဆုံးနေရတာကျွန်ပိုင်ရှင်ကြီးမျိုးရဲ့ကြောင့်ပဲသူတို့စစ်တပ်နဲ့လက်နက်နဲ့အင်အားနဲ့မတရားနိုင်နေလို့ပြည်သူတွေမခံနိုင်လို့ဖြစ်တာအဲ့တော့ gain gain ရှင်ဒီ root cause ပေါ့အဓိကတရားခံတွေသူတို့ပဲအဲ့ဒါကိုသူတို့ကပြောင်းပြန်လာပြောပြီးတော့ပြည်သူတွေကိုညှော်ဝါးအောင်လုပ်နေတာ အဲ့တော့ဒရိုက်တာကိုပေါ့ကွာတမင်ဖြစ်စေရမှလို့လည်းအဲ့ဒါကြောင့်ကျွန်တော်ပြောတာလေသူတို့ကအမေရိကန်တွေကိုပို့တော့မဲဆောက်ကိုပို့သူတို့ဒီကခဏတော့အရေးကြီးတဲ့ဒီဒရိုက်တာနဲ့ပြည်သူတွေကိုဘာမှလို့ပြောရင်တော့ဗျာကျွန်တော်သူတို့သုံးတဲ့စကားလုံးကိုမတ ống ချင်းဘူးကျွန်တော်တို့ပြည်သူတွေကိုယဉ်ကိုထိမဲ့ကျွန်တော်တော်လန်ရေးကိုအခုကြီးပေးမဲ့ပြည်သူတွေကိုအလင်းအောင်ပေးမဲ့ဒီဖြော်ဖြေပြောမှုတွေတင်းဆက်မှုတွေလုပ်နေကြတယ်ဗျ ဟုတ်ပါတယ်ကိုမားရေကိုအမှန်ရှောက်ခမ်းပါပင်မလေဘောလို့ပဲအမှန်နေခင်ဗျပင်မလေဘောပဲအဲ့တော့ကနတော့ပိုက်လိုင်းကိစ္စတွေလက်နေလက်ကိစ္စတွေကကျွန်တော်အရင်ကြီးဘာမှမပြော yes or no ကိုကျွန်တော်ဟိုဒါစီရီးပြင်မှာတို့တော့တို့စီရီးအကောင်းဆုံးစရာဒါပေမဲ့ကျွန်တော်ပြောချင်တာဘာကိစ္စဘုပဲလို့လို့ကျွန်တော်တို့ဒီဘက်ဖိုင်ယာရှိတယ်အဲ့ဒါအထူးသတိထားမှာဟုတ်ပါတယ်ပြာပဲအစီအစဉ်ရှိပါတယ်ဒါလူတိုင်းပေါပါဝင်လို့ရပါတယ်ကျွန်တော်တို့လည်းပါနေတာပဲဒါတော့ခုလာစဉ်ထောက်ပါဏပါ ကိုယ်တရတယ်လူကိုထောက်ပိုင်းကွန်ရှိတာပဲလीဒါကိုရကျွန်တော်တို့ရပီပယ် choice ပဲလीမုံနိုင်မှာနိုင်ကိုနိုင်မှာမာလို့မနိုင်ရမှာလေနိုင်မှာဒါမြန်ကျွန်တော်ပြောဆို KNU စိတ်တက်ထားအမယ်အများရန်ကျွန်တော်တို့ဒီပြောကျင်တာကဗျာကျွန်တော်တို့ပြည်သူတော်လှန်ရေးကဘတော်မြန်မာပြည်ပေါ်မှာမပြောက်ဆုံးတော့ဘူးမနိုင်မချင်းသွားနေတော့မှာအဲ့ဒါကိုလည်းတို့ကျွန်တော်တို့ပြည်သူတွေကတရင်စကားပြောရမှာ ပြောချင်တာဟိုလိုသွားလို့ဗျဟိုတလားနလားဖြစ်လိုက်ပြောက်သွားလိုက်ပြန်ပေါ်လာလိုက်၁၀မိနစ်ဆောင်လိုက်အဲ့လုံးမှမလုတော့ဘူးမနိုင်မချင်းသွားမယ်ဆိုတဲ့စိတ်သက်ကိုလူတိုင်းရွေးချယ်ထားပြီးပြောချင်တာမပြောက်တော့ဘူးမင်းတို့လည်းနဲ့မြန်မြန်ချိုင်ချမချိုင်နောက်ဆုံးတနေ့မှမင်းတို့ဆုံးမှာအဲ့ဒီစိတ်သက်အင်အားနဲ့ကျွန်တော်တို့ကပြလိုက်ရင်အဲ့ဒါစော့ပါသွားပဲတို့ဘက်ကလူတွေတဖြည်းဖြည်းပြူလဲလာပြီးတော့ကျွန်တော်နိုင်ပြီတို့စီမဟုတ်ကျွန်တော်တို့တို့စစ်ရေးဆက်သွင်းကူလဲစစ်ရေးသွောမှာဒါကိုပြောချင်တာ ပြောကျင်နာကအမကျွန်တော်တောက်မခံနိုင်တော့ဘူးတောက်မခံနိုင်တော့ဘူးဆိုပြီးကျွန်တော်တို့ကစိတ်မလျှော့ချလိုက်နေအဲ့ဒါကအန်ယူဂျီကိုအယဉ်ဖိအားပေးလို့နေအဲ့ဒါမဖြစ်နိုင်ဘူးဘာလို့လဲဆိုတော့အန်ယူဂျီကလည်းသူနိုင်တာအကုန်လုံးနေတယ်သူတို့လည်းတီဆောင်နေတယ်ပြောကျင်နာကအန်ယူဂျီမှမဟုတ်ဘူးအန်ယူဂျီကိုတိုင်းသားကောင်းဆောင်တွေကိုပြည်သူပြည်သားတွေကို PDF တွေကိုသူတို့အတက်တွေနဲ့ပေးပြီးတော့သူတို့လုပ်နေပြီရှစ်ဆက်သွားနေပြီဒီအချိန်ကြီးကသွားနေပြီရန်ကုန်ကနေဗကူကိုကျွန်တော်တို့ထွက်သွားပြီ လံခေါင်းလေးပြေလို့ထွက်သွားပြီကျွန်တော်ရောက်သွားမှာဖောရက်စကန်တီးပူကြတယ်မဟုတ်လားမင်းကတစ်ချက်လုံးပြေးနေတာလေဖောရက်စကန်လေးနာမည်ជីပါ characters orinmo academy ကြီးအများကြီးရထားရထားရကွာဖောရက်စကန်ကိုជីလိုက်ပါကြီးနေတာပြေးပါကျွန်တော်တို့ကတောက်လျှောက်ပြေးပါမရောက်ဘဲခြင်းပန်းနဲ့မရောက်ခြင်းပြေးပါမလျှော့ချလိုက်ပါနဲ့လင်းကြီးတွေဘာလို့မသိနိုင်တယ်လေဆိုမသိနိုင်သေးလို့မသိနိုင်တော့ပါခင်ဗျာ ကျွန်တော်တို့ကပြစ်တိုက်ပြစ်ပြေးနေရသေးတယ်အားလာတော့ပေါ့မနိုင်သေးလို့ပေါ့နိုင်သိမ့်မှာပေါ့သိမ့်ကျင်တာပေါ့မနိုင်သေးလို့ပေါ့နိုင်ဖို့ကြိုးစားနေတယ်တော့ဟန်စကဟောပါတယ်ပြီးမှကျွန်တော်တို့ကအဲ့ဒါငငယ်လေးတွေကကျွန်တော်ကြိုက်တဲ့ကဟုတ်တယ်ကိရင်လူမျိုးတွေက KNU ထောက်ကမ်းတာနှစ်ခုနယ်စီတစ်ခါမှမလျှော့ဘူးအခုမှတို့ကိရင်မကိရင်ကိရင်ကောင်းဆောင်ကိရင်ဆောင်ဒီတဘောပဲ ဘာမအပ်ကအများကြီးအကျိုးပြုန <laughs> ိုင်ပါတယ်။ကျွန်တော်တို့လူကျင်တဲ့ကံတော်စီရင်ငွေကြီးအခုကြီးတွေအများကြီးရနိုင်ပါတယ်။ပညာရေးစနစ်လေဒါခလေးတွေကတော့စဉ်းစားတင်တာပေါ့နော်။ဒါတော့ကျွန်တော်တော့ဒါအဲ့ဒါလေပြီးဘက် choice ပဲ။မဟုတ်တော့ပညာမသင်မှဘူးလို့ပြောက ắt သက်ချင်းသေးရအဲ့ဒါကျွန်တော်ဒီမူကြီးစနစ်မဟုတ်ဘူးခင်ဗျ။ဒါပြီးဘက် choice ပဲ။ခလေးတွေစဉ်းစားပါ။ဟုတ်တယ်နိုင်ငုံနိုင်ရမှာ အမမာရေအာနောက်ဆုံးအပွဲပဲနောက်ဆုံးပွဲပဲအမမာရေနိုင်လဲနိုင်နေပြီတကယ်နိုင်နေပြီကျွန်တော်တို့ကအကောင့်ထဲမဟုတ်ကျွန်တော်ပြတာစိတ်တဲ့ဘန်းရေးဟာကျွန်တော်အများကြီးနိုင်ပြီဒါကြောင့်တို့နောက်ဆုံးတို့နောက်ဆုံးလက်နက်ပေါ့ဗျာဘာမှလို့ပြောရင်လင်းထုပ်တော့တာပေါ့တို့လင်းမထုံးတော့ဘူးဆိုရင်တို့ဘယ်လိုမှမနိုင်ဘူးဘာလို့ဆိုကျွန်တော်တို့ခလေးတွေကိုတို့မနိုင်ဘူးတော်အဒီဒီတော်လိုက်ရေးဘော်တွေပေါ့နော် KNU တို့ဒီဒီတိုင်းသားရေးဘော်တွေလည်းတို့မနိုင်ဘူး သိတဲ့ကသားတော်ဘာလို့အမှန်တရားဘက်ကသားနေတာတို့ကအင်္ဂါနဲ့ပဲတော့အဲ့ဒီအင်္ဂါကိုလေကျွန်တော်တို့ဘက်ကဘလို့ကြော်လွှမ်းမယ်ဆိုတာမျိုးမျိုးစုံနဲ့စူးစမ်းနေပါပါထိုင်မန်ကိုမာမိတ်ဖွဲ့အကျိုးရှိနေတာပေါ့ပြတ်သားရင်ဘူတော်ကောင်းသေးတယ်ငါတို့ကမင်းတို့ကူညီရင်ငါတို့လွတ်လပ်ရေးရတာနဲ့ငါတို့တရုတ်ကိုတန်ဖြတ်ပြီးတော့မင်းတို့ကတန်တန်အဒီမှပြုမယ်ဆိုပြီးတော့ကစားနိုင် in ပေါ့ဒါပေမဲ့အဲ့ဒါတော့အများကြီးတော့ဘက်ဖိုင်ယာတွေတော့ရှိတာပေါ့ ခုဆိုရ <ग> င်ထိုင်ဝမ်နိုင်ငံကိုတာအတိမတ်မပြုတ်ဘဲနဲ့တာနေအဆက်ပြတ်ဖြစ်တော့ပြီးခဲ့တဲ့ရပ်ပိုင်းအကောင်အာဖရိကနိုင်ငံတိုင်းနိုင်ငံကထိုင်ဝမ်ကိုတန်ပြတ်ပြီးတော့တရုတ်နိုင်ငံနဲ့တန်သက်လိုက်တာလीအဲ့တော့ကိုယ်ကအဲ့ဒါမျိုးနဲ့နှိမ့်နိုင်တော့ရတာပေါ့ပြောချင်တာကဒါတော့ဘယ်ဖိုင်အရတော့ရှိတယ်နော်ပီဒီအမ်မဝင်နိုင်လဲပီအပီအဖ်မန်မာလောက်လို့ရတယ်လीဒါကကျွန်တော်ပြောချင်တာ ဒီ जगह တိုက်နေတာပီယာဖက်မမ်မန်ကအဲ့ဒီတိုက်နေတဲ့အဖွဲတွေကိုလာစင်ကြီးကိုကမမ်မားမမလို့ပြောရောဖန်ကလပ်လောက်တော့ဗောဖန်ကလပ်လောက်တောင်းတော့ဗောချီရချီရလောက်တာလေဖန်ဖန် गे တွေလीဖန်ကလပ်တည်ထောင်တာဗောအဲ့လားမမ်မားအဲအိုင်ဖို့အိုင်စူဒါရာဒိုဒါရာဒါချီချီဟောင်းစကားတခုဗော လေင်းသက်တွေးကြီးကိုထိန်းချုပ်ဘုကအလွန်အမတန်ဒါနီးပညာလူတယ်ရေဒါနီးပညာတွေလူတယ်လေအဲ့ဒါတွေကတော့ကိုယ်မှာလဲဒါမျိုးနီးပညာတွေရဖို့ဟာဒီအနောက်နိုင်ငံကြီးများဘုချင်ကြမှာပေါ့သူတို့သူတို့စီကရနိုင်ပြီးတော့သူတို့လာတဲ့လမ်းကြောင်းတွေကိုကဒီမှာဟိုရေဒါတွေနဲ့ဟိုချိုးသိတယ်ဘာညာဆိုအဆောင်တိန်ဂျက်စီဂျင်းတွေလုလုရတာပေါ့ဒါတွေကနီးပညာတွေပါဒါကြောင့်အဲ့လိုမျိုးနီးပညာတွေကိုလဲထရိန်နီလွှတ်နိုင်အောင်ကျွန်တော်တို့ဘက်ကအန်ယူဂျီဘက်ကလဲစူးစမ်းနေမှာပါဒါကြောင့်အချိန်လူတယ်လို့ပြောတာလေဒီလိုနီးပညာရှင်တွေကထရိန်နီသွားပေးရမှာလေသူများနိုင်ငံမှာတ တို့တို့ဒီကျပိုင်ချင်းကြီးများဘက်ကလည်းတို့အိစရေလမှာသင်တန်းပို့ထားတာဥရုရှားမှာသင်တန်းပို့စုဂျပန်မှာပို့ထားတာပါကစ္စတန်မှာပို့ထားတာတို့အဲ့လိုမျိုးတွေထိနေပို့ထားတာလीအဲ့တော့တို့ဘက်ကလည်းအဲ့လိုအခြေ junit စောက်ထားတာလीကျွန်တော်တို့ကလည်းကျွန်တော်တို့ဘက်ကအဲ့လိုမျိုးလူတွေကိုပြုတ်လို့အားတယ်လीဥမာဟိုကို PDF တက်တာမဟုတ်ရင်တော့ KNU တက်တာတွေ KAI တက်တာတွေကို NUG ရဲ့ထောက်ခံမှုတွေနဲ့ငငငအကုန်သင်တန်းပို့တာတွေပေါ့ဒါတွေကိုပြောချင်တာ လင်းစီကိစ္စဒါလဲဒါကတော့ဒီထောက်ခံကြီးနဲ့ပတ်သက်တဲ့ကိစ္စကိုသက်ဆိုင်ရာစီရီပြင်မှာဖြစ်တဲ့အတွက်ဒါသူသက်ဆိုင်ရာသူများကစစ်စမ်းမှာပါကျွန်တော်ကျွန်တော်တော့ yes or no မပြောပါဘူးဒါစီရီပြင်မှာပါစီရီတာဝန်ရှိတဲ့လူများကဆုံးဖြတ်ရမှာပါဟုတ်တယ်လีกီကော်မာပြန်ပြင်ပြေးတယ်ဗျာပ맞ပါတယ်လีกီကော်မာလေးမြင်တဲ့ပုံကြတော့ပြန်ပြေးကြတယ်လို့ပြောပါတယ်ဟုတ်ပါတယ်သူအနာသိင်းနေတဲ့ဒါမှာပြေကန်ကောင်းတဲ့ထောက်ပေါချီအဲ့ဒီအဲ့ဒီကတော့က အဆိုးကိုကျွန်တော်လက်ခံနေသူတို့အာနာမသိရင်ကျွန်တော်208ကြားတန်းမှာယွာလဲနေဦးမှာအခုသူတို့ကသူတို့အာနာသိင်းလေးတွေအတွက်208ကအော်တိုမက်တစ်ပြတ်သွားပြီးသူတို့ကိုယ်တိုင်ထခါလေဟိုပြည်သူတွေကဘာလို့ပြောမလဲအခုအမားမန်ကိုရှင်းရှင်းလင်းလင်းဖြစ်သွားတာပေါ့ပြောချင်တာက NLD လည်းရှင်းရှင်းလင်းလင်းဖြစ်သွားတာပေါ့နှမွေ NLD ကိုယ်တိုင်ကအရှိအဟိနေပြီးတော့သူတို့ ਨੇ သွားပြီးတော့ဒီ208အောက်ကိုဝင်သွားတဲ့ခါကျတော့ကျန်တဲ့လူတွေကလှုပ်ချင်တော့လှုပ်လို့မရတော့ဘူးတိုင်းသားတွေကလည်းဒီအချိန်မှာပြုံးလေးချက်မဲ့သွားတာအဲ့တော့သူတို့အာနာသိင်းလေးတာတိုင်းသားတွေလည်းမျုံးလေးချက်ပြန်တက်သွားတာ အဲ့ရအမှန်ပဲအဲ့ဒီအဲ့ဒီမျောလင်းကျအရာတိုင်းသားတွေကလဲပါဖို့ပါအောင်မှာတော့ဘွင်အနေဒီကိုတိုင်ကအရှိရာပါနေတာတိုင်းသားတွေကလဲမျောလင်းကျမိကုန်းအဲ့ရအမှန်နေရာပါဒါအဲ့လူရှုတော့ကဟိုနောက်ရှုတော့တခုပေါ့ပြောချင်တာဟိုအီယိုနေမှာခံချမဲ့ပုံမှုရှိဘူးတဲ့ကျန်းလုံးမဟုတ်ပါဘူးပါမှာပါတို့လဲတို့အเจ้าယာတွေရှိနေလို့ပေါ့ဗျာနော်ပါမှာပါ ဟုတ်ပါတယ်နှထားချင်းနေချင်းမိနေပါ रे ငလာပိုင်းကောင်ຫນາ ਜੀ သုံးသက်တာဆိုတာအဲ့ဒီငလာပိုင်းကိုမှဖြစ်လာမယ်စည်ရီအနေထားကိုကျွန်တော်တို့ကသုံးပြပါလေအဲ့ဒါကိုကျွန်တော်ကစောင့်နေတာပြောတာအဲ့ဒါကိုပြောတာပါငလာပိုင်းအနေထားကိုကျွန်တော်စည်ရီအနေထားကိုကျွန်တော်တို့ကစောင့်ကြည့်ရပါမယ်အဲ့တော့ဖြစ်တဲ့အနေထားကိုကြည့်ပြီးတော့ကျွန်တော်တို့ကသုံးပြလို့ရပါမယ်ဟိုโจတင်ပြီးတော့တော့ပြောလို့တော့ရတာပေါ့ဒါပေမဲ့အရီယယ်တီမဟုတ်တာအဲ့ကြောင့်ငလာပိုင်းအနေထားရကျွန်တော်တို့မှ ကျေးဘလောက်အသာကြတဲ့ရှိလာမလဲဆိုတာကိုကြည့်ရမှာပေါ့ပြောကျင်နာကဏတော်တိုင်းသားတွေအခုဆိုကျွန်တော်တို့ကရေကေကိုကိုတို့တိုက်လဲလာဂျီဆူတော်တင်နေတယ်ဗာပြလို့လဲဆိုတော့ KNU ကအုတ်ပြက်ပြတ်သားထုတ်ပြောလိုက်ပြီအောင်ပြည်သူတွေအများအားရှိသွားပြီအရင်က KNU ပါမှာပါကျွန်တော်တို့ကစိုးရိမ်နေကြရတာအခုက KNU ကပြက်ပြတ်သားထုတ်ပြောလိုက်ပြီပါပြီအာတို့ဂျီဆူတော်တင်နေတယ် Energy ပေါ်တိုင်းသားတွေအဖွဲတွေညီညီမှုအာနေတယ်လို့မထင်ပါဘူး ပြောကြင်တာတိုင်းသားတည်းသူတို့ရဲ့ကိုတိုင်းဒီဒီနှိ60သူတို့ရဲ့သမိုင်းနဲ့အန်ယူဂျီနဲ့သူတို့ကချင်းချင်းနေတာပါအဲ့ဒါလေတိုင်းသားအပြည့်မဟုတ်ပါဘူးဘာလို့အန်ယူဂျီရဲ့တည်ရှိနေမှုတွေပြည်သူရဲ့ထောက်ခံမှုတွေပြောကြင်တာကဟိုဟိုအားလုံးတစ်ဖက်ကိုဒါချင်းချင်းနေတာပါဒါမဲ့ကျွန်တော်ပြောသူလို KNU ကတော့င고တွေကပြတ်တယ်တိုက်တဲ့လူလားသူကင고တွေကလက်ခံလာပြီးသားကျွန်တော်တို့ရဲ့တော်လိုင်းကြီးသမိုင်းတောက်လျှောက်တော့မှ KNU ဒီအပြည့်အဝအမှားကံပါပြီးတော့ KAI ပါ ဘရောအလိုက်တောင်းတာတက်မလို့ဒီ UKNIDA လက်ခံထားတာပဲ KNU နဲ့ KINA ဒီအမှအကမ်းပါဘရော9053မှာယူကောက်ပွဲလောက်ဖို့နေနေတာ9053မှာသူတို့ရှိပါအောင်မလဲဆိုတာကိုလည်းသူတို့ကိုသူတို့စဉ်းစားကြပို့ကျွန်တော်အဲ့ဒါကိုအဲ့လိုပဲကြည့်နေပါလေလူငယ် ሪ ပိုတာဆွဲတာဒါကျွန်တော်တို့ဒီဥနိဝေဒခေတ္တလျှောက်လုံးတကယ်လောက်ခဲ့တာပါနေမှာနေမျိုးမှာနေတဲ့လူအကုန်သိပါတယ်အဲ့ဒါတော့အထူးရှင်းကြပါဒါသူတို့မနိုင်လာဒါပဲလုံးမှာ တော်တို့ဒါတိုင်းလို့မှာပေါ်တာဆွဲမယ်ကားတွေကိုပေါ်တာဆွဲမယ်ကိုယ့်ရကကာနော်ကိုကာကိုကာကိုတို့ရအမိတ်နဲ့ဒီရောက်ကောင်းတူအခုဒါနဲ့ဘာဘန်နစီဘေးဆိုလာတော့မှာအဲ့ဒါဒီဥနေဝင်ခက်မှာမိတဲ့လူကြီးညာမိဘညာကိုမိကြည့်ပါအဲ့ဒါ네တွေမှာအကုန်ဖြစ်တာပါတယ်ဒါမထူးစမ်းပါဘူးတို့ရပလေဘုတ်ပါဗာဗာပလေဘုတ်ပဲပြောမှာပေါ့နော်တာကျွန်တော်နေရာဒီမှာလဲကျွန်တော်အိမ်မှာကားရှိကျွန်တော်ပေါ်တာဒီမိခဲ့ရမှုတွေဒါကြောင့်ကျွန်တော်ကတည်နေတာ ပြန်လည်မှုကအာမယာတာမဟုတ်ပါဘူးသူတို့လည်းကျွန်တော်ပြောတယ်လို့ပေါ့နော်ဟိုသူတို့လည်းဒီခေတ်ကြီးမှာကြည်ပြခဲ့ရတဲ့ကျွန်တော်တို့လူမျိုးတွေပဲဖြစ်တဲ့အတွက်တချို့သူတို့စဉ်းစားပုံတွေလည်းမတူတာဖြစ်မှာပါနော်ဒါပေမဲ့ကျွန်တော်တို့ကအခုလိုထောက်ပြတယ်ပြောဆိုတယ်ဆိုတော့သူတို့ပြည်သူရဲ့အ소ရာဖြစ်တဲ့အတွက်ပြည်သူ့စကားကိုနားထောင်ပါပါနော်အစီအစီဝိမေခွန်မာတွေကကျွန်တော်ထင်ပါတယ် EO နဲ့ NLD ဘယ်နေရာမှာနားလည်မှုရတယ်ဆိုရင်ဟိုကျွန်တော်အမှတ်မှမှားဘူးဆိုရင်ပေါ့နော် ကျွန်တော်တို့ဒီပင်းလုံးကြီးလာကံတစ်ခုလောက်တဲ့ချိန်မှာကျွန်တော်တို့ဒီကျွန်မရှင်ကြီးများကောင်းဆောင်ဘုဇုံမူကြီးမင်းအောင်လှိုင်ကအဲ့ဒီအစည်းအဝေးကိုမတက်ဖဲနဲ့အင်းလေးကိုထွက်သွားလိုက်တာလीအဲ့ဒီချိန်မှာ NLD နဲ့ကျွန်တော်ကျွန်တော်အမြင်အရတိုင်းသားတွေနားလဲနားလဲမှုရပြီအဲ့ဒီနေရာစပြီးတော့ KNU ကအစည်းအဝေးတွေမတက်ပါဘူးဆိုပြီးတော့စတင်ပြီးပြောလိုက်တာပြောချင်တာကအဲ့ဒီအแทးက KNU နဲ့ NLD အဆက်အသွယ်ရှိတယ်အဲ့ဒီအแทးမှာမတော်အောင်ဆန်းစုကြည်လည်းကရင်သွေးတွေ့ပွားတာပဲလी ဘာဖြစ်ရမလဲတိုကင်ကြီးကခင်ဗျာလေပြောချင်တာကဟိုအဲ့ဒီတဲကတိုင်းသားတွေကအန်ဒီနဲ့နားလည်မှုရှိပြီးသားပါ။ဒါငရကတရားဆွေးဆွေးမှုနေကတော့အခြေအနေကကြာမှာ။၅နှစ်၆နှစ်တိတောင်ကြာနေနေတယ်။အဲ့တော့အဲ့ဒီအချင်းချင်းတိကျွန်တော်တို့ကမစောက်နိုင်ဘူး။ဒါဒီတင်းတဲ့လဲအဆင်းဆင်းမှာဒါအဲ့ဒါကလဲဦးကျွန်တော်တို့ဥနိဝင်းခေတ်ကတကယ်လုတ်ခဲ့တာပါ။အဲ့တော့လူကြီးသူမမများဦးမှုတဲ့လူတွေမေ့ကြီးပါ။ ညာအချိန်မှာကျွန်တော်တို့ခေတ်အစဆိုရင်နေ့ဒီမှာညနေနေဝင်တာ ਨੇ เนาะညနေညနေ6နာရီနေဝင်တာ ਨੇ မိဘတွေကအပြည့်ပေးမသွတော့ဘူးအဲတော့อ่ะဘာလို့အပြည့်ပေးမသွလဲဆိုတော့ပေါ်တာဆွဲလို့ပြီးတော့ညာညာရုပ်ရှင်ညအဲ့ဒီခေတ်ကညာရုပ်ရှင်တဲ့တော့ကျွန်တော်ညနေ6နာရီကိုယ်ပြတာ6နာရီကိုယ်9နာရီပြတာ9နာရီဆိုပြီးပြီးဘယ်လို ठी တို့စိုး वा လဲဆိုရင်ရုပ်ရှင်အလှုတ်ကိုပြိပြီးတော့ပေါ်တာဆွဲတာရုပ်ရှင်ကိုသူပြကြလိုက်တယ် ပြေတော့ကွာရွှေရှင်ဝင်ကြည့်လေရွှေရှင်ကထွက်လာတဲ့လူတွေပြုံပြီးထွက်လာတာအချိန်မှစက်ကားတွေအစီနေဆောက်ပြီးအကုန်လုံးစွဲတင်သွားတာအဲ့ဒါဥနေဝင်ကိတဲချက်လုံးမှာငေးဒီမှာနေတဲ့လူတွေအကုန်သိပါတယ်အဲ့တော့ကို့မိဘတွေကိုမေးကြည့်ကြပါပြန်ဖြစ်နိုင်ပါလေဥနေဝင်က맞아볼စမ်းပြတ်သိလိုက်လေဆိုတော့ကျွန်တော်တို့အတိအကျမသိဘူးဗောဟုတ်ကြွဂျင်နာက besides go di evolution หลุดได้เท่นะเว้ยตัวเราก็อธิบายไม่ได้ป่ะบางกลุ่มปิฑูတွေကိုလဲသူတို့ဒီပြည်သူတွေပြည်သူတွေไล่နိုင်နိုင်နိုင်လည်း नी လံဘက်ကနေပြီးတော့ပြည်သူไลပြည်သူတွေไล่နိုင်နိုင်နိုင်လည်း नी လံဘက်ကနေပြီးတော့လေသူတို့ကတော့ဒီလုဆရာရှိတာတပည့်တွေပါဒီလုဆရာရှိတာလုံးมาပါ ပေါ်တားဒီမိကြတဲ့ဆိုတော့ hope out အဲပေါ်တားဒီမိကြတဲ့ကလေးတွေဖမ်းတာရှင်ကျွန်တော်ရှိရင်တင်းကြီးသ다가ဆောက်တော်မှာဆိုတာဆောက်တဲ့အချိန်တော့ရေးမွန်မြိုင်သ다가ဆောက်တော်တဲ့အချိန်တွေအနမဲ့ကြီးပါကလေးတွေဖမ်းနေဆိုတာလေ hope out အဲအဲ့ဒီဒုံသားဆိုရင်ကျွန်တော်တို့နေရီမှာဆိုရင်လူငယ်တွေအိမ်မှာမထားရဲပါဘူးဖုန်းကြောင်းနေမှာပုံအေးရတာလို့လယ်ထဲမှာတပုံအေးရတာလို့ကျွန်တော်တို့အိမ်ထဲအိမ်တိုင်းမှာဘုန်းကြီးချင်းရှိပါလေညာပဲဆိုဘုန်းကြီးချင်းနေမှာအေးရတာ มีจี้อกมีจี้เล่าเอามาตูดราห์เอ้ปู่คุณเจินมาอ้าซ้าตอกเยบาลญาอภิส่งราห์ราเอ้ปี้ปี้เฮ้ลาปี้เฮ้โซรานะคาปี้บีโดเบ้อัยาอิตองปี้จาเบ้อ้าวดั๊มี่ดั๊มลูได่ดั๊มี่ส่องราห์อะเรบะหลอกตีตองซูแล้วซวยเอ้ดิคิ๊กกาชีเดยักกั่วกองซียักกั่วกองซีองค์ระไอ้มาปู่ปู่คุณเจินตูดราห์ครับเนี่ยจานอกอฮอมมามีเตจานอุนเยโรจานปู่คุณไอ้ตะกาปี้บูดิปู่คุณยักกั่วกองซีองค์ระไอ้มาตูดราห์ မဟုကြည်လာပြည့်ပြက်ကြပြီဗောနော်အဲ့တော့ဒါကအမှန်တကယ်ဖြစ်ခဲ့တာပါဘာဖြစ်လို့ဆိုတော့သူရဲ့ရူပုတ်ပဲအဲ့ဒီရူပုတ်ကိုပဲသူတို့အစစ်စစ်ဆက်ခံနေတာသူတို့ဒီဘယ်တော့မှလူသားဆန်နေတာမရှိဘူးကျွန်တော်တို့ကသူတို့လူသားမဆန်ဆန်နေတာမရှိ đâu ကျွန်တော်တို့ကသူတို့လူသားဆန်ဆိုရဲသွားဆက်ဆန်နေကြတာယုံကြည်နေကြတာအားကိုးနေကြတာ ကျွန်တော်တို့တို့တို့ရဲ့ငင်းညာကြီးစပွဲကိုလက်ခံခဲ့ကြရတာဘာဖြစ်လို့လဲတို့ရဲ့အင်အားသာတာနဲ့ကျွန်တော်တို့ကရှော့ကတ်ပေါ့နော်ရေတို့ဖြည့်ရှင်းလို့ရမလားဆိုပြီးသွားလုပ်ခဲ့ကြတာဒါပေမဲ့ဘလောက်ပဲရှော့ပဲရှော့ပဲနောက်တော့ရှစ်အောက်သေးကိုဒေါအောင်ဆန်းစုကြည်ဝင်သွားပြီးအန်တီကဘလောက်ပဲရှော့ပဲရှော့ပဲနောက်ဆုံးရှော့ပြီးတဲ့လူတွေကိုဒီပဲရင်မှာတစ်ခါလောက်တာပြည်တဲ့ပြည်ရင်ထာထောင်းနေတဲ့ပြည်ဒီတစ်ခါကျတော့တစ်ခါဖက်ပြီးတော့ဖမ်းထည့်ပြီးတော့အခုအချုပ်ဝဆုံနေတော့ထားတာတို့တို့ဒီဘဒေါကမှာ သူတို့ငင်းကြရေးကိုမညောင်ကြည့်တဲ့လူတွေဘယ်တော့မှသူတို့သူတို့ပဲကအ쇼ပေးဘူးမရှိဘူးသူတို့အာနာရားဖို့ပဲအငြင်းနဲ့လုံနေတာကိုကျွန်တော်တို့ပြည်သူတွေကပဲ쇼ပေး쇼ပေးခဲ့တဲ့အတွက်ယနေ့ပို့ပို့ဆုံးကုန်တာအလားအမှန်တရားပဲကျွန်တော်တို့စိတ်လူလားနေတာမဟုတ်ဘူးကျွန်တော်တို့ငင်းကြရေးမလို့နေတာမဟုတ်ဘူးကျွန်တော်တို့ကငင်းကြရေးတမာကြီးငင်းကြရေးကိုဖျက်ဆီးနေတာသူတို့ပါ นิโกยเลยแหละอหมูหลุหลุอพูหลุหลุพ้านาเลยอะมันอ่มันมั้ยอะนี่แหละอ่มันมั้ยอหมูหลุหลุพ้านาหอดิอะนี่แหละอ่มันมั้ยโหกาละมารีญาติโตดีอ่ะดิเคสานิโกยย์ตูอหมูหลุหลุพ้านาฤาเลยสิดิอะนี่อ่มันมาเว้ยอะนี่อ่มันมาเมเนียบอร์ตาลาซวยลาซวยราอะเตียเตเซยออกไปอ่ะมาไปอะอะล่ะเลยตนเรามัสซาลาเคกก็ชิบีตาบาปะสันเนี่ยบอร์ตาซวยล่ะ အဲ့တော့သူရအောင်ဆေးအောင်ပြရမယ်သူရအောင်ဆိုင်အေးဘလောက်ပြရမယ်မပေးနိုင်ပြဿနာမနဲ့သိမ်းပေးရမယ်ဆက်ကြည့်လိုက်တော့လားတချို့ကိစ္စတွေကအပေါ်ကခိုင်းတာလည်းရှိတယ်တချို့ကအပေါ်ကလူတွေကကြတော့အပေါ်ကလူမျက်လုံးရှာစားလို့ပြောတဲ့ခါကြတော့အောက်မှာရှိတဲ့တက်ရင်မှုတွေဘုံမှုတွေကတော့သူတို့ရှာစားလာအမပေါ်တာတစ်ယောက်ဆွဲပြီးတော့ပေါ်တာတစ်ယောက်ဆွဲခိုင်းရင်သူကလူအယောက်90ဆွဲလိုက်မယ်၁၉0ရောက်ပြဿနာနဲ့ပြန်လှုံမယ်အဲ့ဒါသူတို့စီးပွားရှာစားတာကြွကြင်တာအာနာလွေးသုံးစားလို့တာပြည်သူတွေကိုအနိုင်ကျင့်နေတာအဲ့ဒါလည်းအရင်တည်းကရှိပါတယ်အခုမှမဟုတ်ပါဘူး အဲ့တော့စကားတွေလာပြီဆိုရင်သဘောပေါက်တော့ဆိုအမှန်ပဲသားရောက်ကြလိုက်ဒီအကုန်ပုံပဲမင်းမင်းကလေးတွေလည်းဖွတ်ပဲတပီးပြုတ်လဲထားလို့မရဘူးတွေ့ရင်ဆွဲရတာပဲအေးအမီနေပေါ်လာပါဘူးလည်းအမှန်ပါပဲကျွန်တော်နေတွေမှာမပါဘူးရဲ့လူကတ်ချာချာပါတော့ပေါ်တာအနှားလိုက်ပြားလဲရှိသေးတယ်သူကတော့အာဒါပေါ်တာနှားလိုက်တယ်ဆိုတာကပေါ်တာဆွဲတယ်ပေါ့နော်ဟိုတရားဟိုဆွဲအိမ်တရားမယ်အဲ့တော့အဲ့တော့ဘာလို့လဲရဝတ္ထတွေကကောင်စီတွေကအိမ်ကိုအဲ့စင်းနဲ့မင်းညာဘဲဘဲဘဲလှဲကြတယ် เปลลามาอความาไล่ขึ้นมุสรเองไอ้อาง้าไล่ได้ลูกทีตะแต่งไปอ่ะมั้ยทุกไอ้หลัวทัวร์ปอตาอาง้าไล่ไปล่ะอันน่ะแหละอยู่ดีเลยอันน่ะแหละซีว่ายะธรรมเดียวอันนั้นอัสซนมีไล่จ๋าล่ะบ่เนาะลูกเรียกซินเยอတော့ကျွန်တော်တို့อะอย่างน้องอ่ะดีใจอยู่อะอย่างเคก็ใจดูพยาปูได้ลูกได้ติเตเลยเราอะทุดิกูท้านเนี่ยอะทานตะมาดิเลยไอ้ตะบงမျိုးบ่อาง้าไล่ အပေါ်မှာအမေးထားတာလေးပြန်ဖြေပြလို့ကျွန်တော်မမြင်လိုက်ပါဘူးဒီမှာဖြေထားတယ်အရင်တက်နေတဲ့ခါကြတော့မမတွေးလိုက်လို့ပါမမမြင်လိုက်လို့ပါပြန်မေးပေးပါဦးအနေဒီရဲ့ကန်ယူအခုလိုဖြစ်မှသိနေလို့ NCR စစ်ကောင်စီကလည်းလည်းပြလိုက်တယ်ထင်တယ်ဟုတ်ပါတယ်မှန်ပါတယ်မှန်ပါတယ်အဲ့မှန်ပါဗိုလ်ကြီးလေးလည်းအမြဲပုံးခဲရတယ်ကုက္ကူကြီးနဲ့တို့ပြေးခဲရတယ်အမှန်ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ပါတယ်အဲ့မှန်ပါ အခုဖြစ်နေတဲ့မြို့နေရည်ဆိုတဲ့နေရာတွေမှာပုံခေရတာပါကျွန်တော်မြို့နံပါတ်တွေမှာပြောကြင်လို့ပါဟောပါလေစည်ရအစ်စ်ကားလိုင်းလမ်းပီးရတယ်မရရင်လင်းယုံခံရပါတယ်အမှန်ပါလမ်းသွားတဲ့နေရာတွေမင်းဘာကြည့်ရလဲဆိုပြီးတော့ပါရဲခံရပါတယ်မင်းဘာကောင်းလဲဆိုပြီးတော့ခေါ်ပြီးလက်သည်းနဲ့ထိုးခံရတယ်ခက်တာခလာပါဒါအမှန်ပါအဲ့ဒါအမှန်စစ်သားပဲနော် ဘော်တာလုပူတဲ့လိုက်ပူတဲ့လူတွေအခုဒလန်လုံးနဲ့အံဝင်စားအဲ့ဒါပဲပေါ့လူဆိုတာစိတ်အမျိုးမျိုးပြောင်းနိုင်ပါတယ်ပြည်နယ်သက်ဆန်နေရတဲ့တိုင်းဒါလန်နဲ့ကင်အဖွဲ့တွေကတချိန်ချိန်ကြရင်လေလေကူလုတ်တွေဖြုတ်နိုင်ပါမလားအဲ့ဒါဒီကံကံရှင်တွေဖြေရမှာပါကျွန်တော်အမြင်ကတော့ဖြုတ်နိုင်ပါစီလို့ပဲဆွတောင်းပေးပါတယ်ဒါပေမဲ့တရုတ်နိုင်ငံက proxy လုတ်ထားမှလဲစိုးရင်ရပါတယ်ဥရုရှားက UK က Aeroplan City တွေနဲ့ဝင်တိုက်နေတာပါ ကြည့်ပြီနေမှာဇူးသမားတွေ ਆ ပေါ်တာနှားလိုက်တယ်တဲ့အမှန်အေးတကယ်ပေါ်တာနှားလိုက်တာတကယ်ရှိတာကျွန်တော်တို့ဒီပြည်သူတွေကဘယ်လို့မမတွန်းလာနိုင်ရောကိုကားပြားဘလိုင်းကြီးဒီလပေါ်လာပေါ်တာတော့ဟာမယ်ငါ့ရဲ့လူကြီးလူကြီးယင်တန်းအဲ့ဒီလူကြီးကလည်းဘာတူလဲမြို့နယ်ကောင်စီအခုဋ်ရစီဘုတူစီဘုတစ်ခွင်ရကားပေးရတာအဲ့လိုအနိုင်ကျင့်တာဟိုမြောက်ကိုရီးယားနဲ့တောင်ကိုရီးယားဘူးရုပ်ရှင်ကားမှာဘူးတောင်ကိုရီးယားဇာတ်လမ်းတွေအတိုင်းပဲ ကြမှာဖို့ပေါ်တာဆိုရခိုင်ရိုးမှာဂျန်ကနေအမှန်မေသူတို့ပေါ်တာဆွဲတဲ့လူတွေကိုသူတို့ပြစ်စီတွေထမ်းခိုင်းနေအရှိတကနေမိုင်းရင်းကိုဖျက်ခိုင်းနေမထင်ခြေနောက်နဲ့간နေတနတ်တွေနဲ့ထုတယ်ရိုက်တယ်မထင်ပြက်တတ်ပြလိုက်တာပြမလာတော့ဘူးတကဂယ်ဂျုံပိုင်ရှင်နေတွန်လို့ဆတ်ဆာနာကျွန်တော်တို့ရွာဆိုရင်နေအလှကြတရင်တရားမလိုက်နိုင်ပြဿနာပေးရပါတယ်အမှန်ပါအဲ့ဒါအမှန်ပါ ဒီမင်းလက်ထက်ကရုံမှာပြစည်းခဲ့တဲ့ဖက်စစ်စစ်တဲ့သဘောတရားအောင်တော့တဲ့မှာအကုန်အစဉ်ပြေစုတွေသဘောကျတာတော့ကြားလိုက်တာအမှန်ပါပဲအချိန်တစ်ခုပေးလိုက်ရပါလေ UN နဲ့ UK ရာ PD ကိုသင်တန်းပေးနိုင်မှာလားပေးနိုင်ပါ रे ဒါပေမဲ့သူတက်တက်ပေးလို့မလို့မလို့ပါဘူးသူတို့မှာပုတ်ကလေးကဟိုကွန်မြူနီတွေရှိပါတယ်ကျွန်တော်က water gate လာပါလားမသိဘူးဒါဣရတ်မှာတော့အဲ့လိုမျိုးကွန်မြူနီရှားတစ်ဆင့်သူတို့ပေးလို့ရပါတယ်ပေးချင်ပုတ်ကလေးကအစည်ရေးကွန်မြူနီတွေရှိပါတယ်ခဗျာဒီမင်းနိုင်ငံမှာတော့ outsource လုပ်တယ်လို့ခေါ်တယ်အဲ့ဒီကွန်မြူနီရှားတစ်ဆင့်သူတို့သုံးလို့ရပါတယ် sa ke ka kaung shi ye lu chi yin dan point dwa bo lan ha de a la le am an ma ba ve ma ja do bu taung du ri ba ka san sa ma set ji kau do me a la le am an ma ba ve chan lu khu ka hu rubber jump shin so yin hu so ya ko rubber yang wa ba de san san su yi le san yang wa ba de tu lo a ko da ne yang wa da ma ma yang ma ni ya ba di rong tat ji min yin ni ma bi tu lo le chu sa ni ma ba ba black water company hop ba de a la myo ha ta sin tu lo twa lo ya ba de lou chi yin วะวาฟก็ที่เยอะ회회ဖြစ်နေมล่ะวะเดียวတော့မဟုတ်ဘူးလို့ပြောပါတယ်အဲ့တော့ကျွန်တော်ကဒါသူတို့ရဲ့ choice ပါวะလူမျိုးတွေကတော့မြန်မာနိုင်ငံသားလို့ပဲသူတို့ကိုသူတို့ပြောပြီးမြန်မာနိုင်ငံမှာအတူတူแยတည်မယ်လို့ပြောပါတယ်ဒါသူတို့ရဲ့တကယ်ဖြစ်လာတဲ့အခါမှာကျွန်တော်တို့ส่งပြန်ရမှာပါအခုချိန်မှာတော့တွေးမကွဲခြင်းလည်းအတွက်ဒါဘူးမဆွေးနေခြင်းမှာဘူးအချိန်นี้ကစောပါသေးတယ်ဖြစ်လာတဲ့အချိန်ညမှာကျွန်တော်တို့စဉ်းစားကြတာပို့วะတိုင်းသားများကတော့သူတို့ဒီမြန်မာနိုင်ငံသားလို့ပဲသူတို့ပြောပါတယ် အဲ့တော့မဖြစ်ပါဘူးလူပဲကျွန်တော်ယူစားပါတယ်တို့ပဲပြောပါမှာပါငငရေကအေးယူနောက်ချနေပါပြီအမှန်ပါပဲမဟာလကသူတည်တဲ့အချိန်ထိပြည်သူတွေကိုဆွဲခေါ်သားမဲ့ဆိုတော့အခုချိန်ထိအဲ့ဒါကလည်းသူသူသူဇကားပဲလေကျွန်တော်တို့ကသူပြောချင်တိုင်းပြောရပဲအပြောခံမလဲကျွန်တော်တို့ဘက်ကလည်းသူပြောတိုင်းဖြစ်မဖြစ်အောင်လုပ်နေမှာပေါ့ဇကားနဲ့အတိုင်းကြီးရ ෝජ ကြီးများဆိုငငရေလည်းအနာဆွေးနေတာအမှန်ပါပဲရ ෝජ ကြီးရာစရာမရှိပါဘူးအမှန်ပါ เกยยูก็เนเน่ช่อบีเด้ต้ายหน้าฤเนี่ยซวยนิดเต็มบีเด้เกยยูก็เนเน่ช่ออะห่าโจน้าไม่เลยบ่ดูเกยซวยนิดเนี่ยวะตรุซวยนิดเนี่ยมาบ่ตรุต้ายหน้าฤอ่ะตะปองซุสิบาเลยต้ายหน้าฤกูนี่ซัดจั๊ดตัวละอ่ําๆอะละอ่ําๆไอซีไอจีอาร์จีตี้เนี่ยก็ตรุอึดกองอยู่อะจังเป่ไว้ต่ําๆไล่บาดิเพล่ละไม่ได้เหมือนเลยซัดผิดไหนน่ะบ่ လငယ်ငရကာကသူတို့ထောက်ခံမှုတွေအများကြီးပို့ပြီးတော့မဆတ်ဆန်ရဲတာတွေဖြစ်လာမှာပေါ့။ရငောကအခုကြံလဲခွေအောင်ဆတ်ဆတ်မပြအောင်လို့ရာမှာပါသူတို့တောင်းပန်တဲ့စစ်ဆန္ဒကြောင့်ကသူတို့စ조사နေပါပါကျွန်တော်ထင်တယ်သူတို့စစ်ပြူဟာရအဆုပ်အငင်လုပ်နေတဲ့သဘောတရားဖြစ်မှာပါ။ဒါသူတို့အချိန်လုပ်နေတဲ့သဘောဖြစ်မယ်လို့ယူကြည့်ပါရယ်။ဟိုဒါပေမဲ့စီရေးကိစ္စကကျွန်တော်ပြောပြတာညွှန်တော်အများကြီးမဆွေးနွေးစေမှာပါသူတို့ ตัสายาลูดิซุนีดากอนเนบาซอตกามามาซูโลดาอลองอเยจีเดเคซารีบาดาตลูดาเมเตจารากะรอตลูอซอออตวินเนบารีชิมมาบอเนาะตลูเยจุปิวาชิมมาบออะราจองจนองกาวเวออูซีโจโลนีดาเอราเมอมีกอนกาวเวออูซีโจกวนองตมี้มาดูอะผีเบียมาไฮโฮเตเนียอัลไหนดายาโกอากองจีตกันโกยอกลาเรเซียป้านไลมาอะเมงแกจองเมอออฮอกเกบาบะโลเวบอจนองเปียดาเวลีดาเมอเคซารีกา ဒီကအွေဦးဇိတို့ဖြေရမှာပါရေဘုံမှာကောက်ရွှေချင်ရင်တသိန်းတောင်းနေတယ်တောင်းသူတွေကအကွက်နေတယ်ဟုတ်ပါတယ်အဲ့ဒါတကယ်တောင်းတော့မှာအနိုင်ကျင်းတော့မှာတကြီးကြီးဆိုတဲ့လူတွေပေါ့ခ rowData တော့ပါလိုက်မှုနှလုံးပြသနေတဲ့တကြီးကြီးအနိုင်ကျင်းတော့မှုလူနိုင်ကျင်းတော့မှာပါတို့မျိုးစုံလုပ်နိုင်ပါတယ်အဲ့ဒါအမှန်ပါ OK Jesus ပါ စီဒီယံလှုပ်ထားပါတယ်တဲ့အလှူထားတဲ့အကြောင်းသားတွေကိုလည်းတားသမီးလဲကြောင်းမထားပါဘူးမှန်သလားဆိုတော့ကျွန်တော်ပြောဆိုလာပြီးဘဲ choice ပါမှန်ပါတယ်လို့ပဲကျွန်တော်ကတော့ပြောခြင်းပါတယ်။ဒါတွန်လိုင်းတွေစိတ်တက်ပြင်နေတာပါ။ဟိုအချိန်တိုင်းတာတစ်ခုမှကျွန်တော်တို့အောင်မြင်သွားရင်ဒါတွေအလုံးပြန်လဲဒီဆောက်ယူလို့ရပါတယ်။ဒါပေမဲ့ကလေးငယ်များဘို့တော့ပညာသင်ကြားဖို့အတွက်မိမိအိမ်မှာမိမိရှိတာလေးတွေသင်ပေးနေပါခလေးဆိုတာပြီးဆော့ワーမှာပါ။ကလေးတွေကိုပြီးဆော့ဖို့ကြာမရေးတွေလဲလုတ်ပြီပါ။ကြောင်းကြောင်းတက်တယ်ဆိုတာစာသင်တာတစ်ခုတည်းမဟုတ်ပါဘူး။ကလေးငယ်များကာရီလေ့ကျင့်ခန်းတွေ กะซาลุกไคน่ะแล้วป่าซ่อดากะซาดาบ่เนาะน้ําเม็ดสุอบอึ้งช่าดาลุงลีไม่เปียเอาอะห่าမျိုးดิโหรอไอ้มาอุทุตรีทาพี่รอลุบไปบาโซเชเก้ดิลุบไปดาบ่เค้าจินามารู้สุเปี่ยวปั๊บอ๋อยาเปลี่ยนได้อเมริกันกะตรุกาเวอุฤดีมามานักงานจออุฤดีไปที่เพลไลบาดิกูยะနိုင်บาเดอธิกะรอซีเย้กุนจีงวยจีกุนจีณครุบาดาอธิกะไม่มาบา အဘွေးကျွန်တော်တို့လည်းလ ෝජ င်တာနှင်းစီကြော်မြေစအစီစဉ်ခိုင်းမှဆွဲခဲ့တာပါနှင်းစီကြော်မြေကိစ္စပေါ်သွားလို့ညဘက်ကိစ္စဖြစ်လာပြီးမှအခုလိုပြောသွားတာတန်ပါတယ်အဲ့ဒါအဲ့ဒါဖြစ်နိုင်ချေ၃၀%တက်တခုပါနှင်းစီနှင်းစီကုမ္ပဏီကိစ္စဟုတ်ပါတယ်စစ်ကောင်းစီသူးခွဲနေတာကိုတည်ထားဖို့ပြီးသူတွေဆင်းရမပြေးပါဟုတ်ပါတယ်သူတို့သူးခွဲနေတာဆိုတာကသူတို့အမျိုးဆုံးသူတို့ပြောမှပြောကျင်တာကဟိုကျွန်တော်တို့ပြည်သူ့ရဘဲတော်လှန်လို့လူတွေတည်နေရတာပြည်သူ့ရတော်လှန်ဖို့တိုက်ပွဲမြစ်နေမှာအမှန်တရားမဟုတ်ဘူးသူတို့ကြောင့်ဖြစ်နေတာသူတို့ကြောင့်ဖြစ်နေတာကိုသူတို့ကမူယမ်းဖြောက်ပြီးတော့ပြည်သူ့ကိုစီယုံနေတာသူးခွဲတာ အဲ့ဒါကလေသူတို့သူတို့ရဲ့အမှုပညာရှင်တွေအင်အားနဲ့လုံနေတာအလွန်အမင်းဝန်းနေစရာကောင်းတယ်ခေတန်းခေတန်းမှဖြစ်နေတာအမှုပညာရှင်များအင်အားနဲ့သူတို့တုံးနေတာပြည်သူလူ iong ကြီးတဲ့ celebrity တွေကတစ်စင်သူတို့တွားရောမှာအဲ့ဒါကိုသူတို့လှမ်းနေပြီပြည်သူလူ iong ကြီးတဲ့ဘာသာရေးကောင်းဆောင်တွေကတစ်စင်သူတို့တွားမှာနှစ်ချက်သွားတာပြည်သူလူ iong ကြီးနေတဲ့ celebrity တွေပြည်သူလူ iong ကြီးနေတဲ့အာကူတဲ့ဘာသာရေးကောင်းဆောင်တွေဘာသာအသီးရဲ့ကောင်းဆောင်တွေကတစ်စင်သူတို့တွားဖို့ကြိုးစားနေပြီအဲ့ဒါသူတို့သူတို့ရဲ့နီးပြူကအစစ်ပဲ ဘလောက်တာနိုင်လေဆိုကျွန်တော်ပြောခနာဖြီးတာပြီးသားပါနိုင်မဲနေနိုင်ပါဘီမက်ချင်းလည်းဖြင်းနိုင်တယ်တေကြာတာတစ်ခုကတော့မီလာတီစောက်ကြည်ရမယ်ဒါကျွန်တော်ရဲ့ပထမ point ပါမီလာတီပြီးမှကျွန်တော်အပြေးပြေးလို့ရမှာပါဖက်စစ်တတီပါလာတယ်ပြောတယ်ပြောရမှာဟုတ်ပါပြီအဲ့ဒါအမှန်ပါခစ်ပီရေဘောတိုကြေပေါ်လာပေါ်နေပြီးလေဘုန်ငကားတို့အဖွဲတွေပေါ်နေပြီးလေပေါ်နေပြီးလေပေါ်လာရင်မဟုတ်ဘူးပေါ်နေပြီး လောအပေးစုပြီးပေးဟုတ်ပါတယ်လောအပေးတွေလည်းပါပါသေးတယ်ရန်ကုန်မှာဆိုရင်ကျွန်တော်တို့လမ်းနေလမ်းတွေပါလေမြောင်းတူးတာတို့ပါတို့သတင်းခုနေနေလောရပါလေလောအပေးဟုတ်ပါတယ်ပေါ်တာတွေလောအပေး đi ပြည်သူတွေကသူတို့သူတို့ကိုပေါင်းတဲ့လူပါကောင်ကြီးပဲမယုံတော့ဘူးအဲ့ဒါအမှန်ပဲအဲ့ဒီစိတ်တက်ထားရမယ်သူတို့နဲ့ပတ်သက်တဲ့လူအလုံးကြီးသူတို့လူပဲဒီကျွန်တော်တို့ရဲ့သွားတဲ့ဒီမူးစီစနစ်ကိုမယုံကြည်တဲ့လူပဲပြည်သူတွေတို့ကကန်စားနေရတာကိုမကြည့်ရတဲ့လူတွေပဲ တို့ကြီးပွားဖို့တို့ကြီးပွားဖို့တို့ကိုယ်တိုင်ချမ်းသာဖို့ပဲပြည်သူတွေကိုအသုံးချနေတယ်ဆိုတာကိုကျွန်တော်တို့ယဉ်ရင်လင်းမြင်ပို့လို့ပါတယ်တို့ဒီမဟုတ်နေလောက်ရှားနေမှာအဲ့ဒါအမှန်ပဲအဲ့ဒါကိုကျွန်တော်တို့ပြည်သူတွေအထုသတိထက်ပို့လို့ဒါကြောင့်ကျွန်တော်ခဏပြောတဲ့ဒီ soft power အနေနဲ့ပြည်သူတွေကိုအများရန်ခေါင်းဆောင်တွေဟာထောက်ပြနိုင်ပို့လို့ပါပါတယ်အဲ့ဒါအမှန်ပါခေါလိတွေကိုအကြောင်းမှားတော့ဘူးလဲ့မှုပညာပေးတဲ့အလွန်အမတန်ကောင်းတဲ့ဟာပါဒါပြီးမြဲကျွန်တော်ပြောသလို ကလေးတွေရဲ့မိဆွေအပေါင်းအသင်ရရှိမှုတို့ကာကာရချမ်းမှန်မှုတို့အဲ့ဒါတွေအားလုံးတော့အသေးချာကိုယ်အိမ်မှာကိုယ်တင်လို့ရတယ်ဒီစာအုပ်စာတန်းတွေကိုအိမ်မှာဖတ်သင့်ဖတ်ထိုက်တဲ့စာအုပ်တွေနဲ့ဖတ်ခိုင်းလို့ရတယ်ဒါမျိုးတွေတော့လုပ်ပြီပေါ့ဟိုမလုပ်လာအပ်တဲ့အားတွေမဖြစ်သွားအောင်အဲ့ဒါလည်းလူပါတယ်ဒါမဲ့ကျွန်တော်ပြောသလို people choice ပါဒါ people batch choice ပါပွဲမှာပီတကြီးကလေးတွေပညာရေးနောက်ကြံနေပြီအဲ့ဒါလည်း မှ are, ale, ba, e ာ are, းတ e e so ဲ le, ့လူလဲပြောလို့ရដែរမှားတဲ့လူလဲပြောလို့ရដែរသူတို့ပညာရေးစနစ်ကလဲစာမတတ်လက်ပညာရေးပါစာဖတ်တတ်လက်ပညာရေးပဲဖြစ်နေတာအဲ့တော့ကိုယ့်အကူလဲခဲလေးတွေကိုပညာသင်ပြလို့ရပါတယ်။ဟိုဒီကျွန်တော်ပြောသူတို့ critical thinking နေပေးမေးလို့ရပါတယ်။ကိုယ့်အကူလောက်ပြီလို့လဲရပါတယ်။သို့တော့လဲတောင်းထားခြင်းသီစာတတ်ဟုန်တစ်ခုတည်းမဟုတ်ဘူး။ခဲလေးတွေရယ်ကာရရယ်နည်းလဲစိုင်းတယ်။သူငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေလဲစိုင်းတယ်။ social လဲစိုင်းတယ်။အဲ့ဒါလဲအရေးကြီးတဲ့ကိစ္စတခု။ဒါပေမဲ့ကျွန်တော်တို့ဒီတစ်သက်လုံးယာသက်ပံပြင်ကြံမထားတာမဟုတ်တာ။အခုဒေါ်လာရေးကာလာ တနေ့နေ့ပဲဖြစ်တာဖြစ်တဲ့အတွက်ဒါတွေအားလုံးဒီပြင်ဖြစ်တာပါနားစီတာမဟုတ်ပါဘူးစောစောရောကျွန်တော်ဒီမှာတကားဖြုံးပြီးပြောလိုက်တဲ့အတွက်နည်းနည်းအေးတာပါကျွန်တော်တို့ဒီမှာကျွန်တော်တို့လူကြီးအနှွေးတွေဝတ်ထားရတာအပြင်မှာ7ဒီဂရီလောက်ရှိတယ်အိမ်မှာဆိုလဲရာဟီတာပေါ့အဲ့ဒါကြောင့်နေရတာကျွန်တော်တို့ဒီအေးတဲ့နိုင်ငံဒီမှာကဒါပုံမှန်ပဲ ဒီနာမနာတို့နိုင်ကြတာတို့ဘာလို့ ਆ တာပုံမှန်မလားလူတိုင်းရင်ဆိုင်နေရတယ်စပါပဲလေကျွန်တော်တို့ဒီချမ်းသာတဲ့အမဘူးပူတဲ့နိုင်ငံတွေမှာချွေးထွက်တယ်လို့ပဲကျွန်တော်တို့ကဒီမှာချွေးမထွက်ဘူးအဲ့ဒီနည်းနည်းလေးဖြစ်တာနဲ့သူကနှာနှာဖြစ်တာဘာဖြစ်လို့လဲဆိုတော့အေးတာဘူးအဆုပ်ပေါ့တို့ကရှိနေသေးပဲခလေးမှတကယ်ပင်ညာမတတ်ပါအဲ့ဒါအမှန်ပါဒီမိုးစီအကန့်တ်နဲ့ညာကြရင်နဲ့လက်ကင်းစီရင်လဲစကမ်းပေးလို့ ਆ ပဲဟုတ်ပါတယ်တစ်ခါတည်းညာရင်ကင်းလဲစောက်ရသည်လေကျွန်တော်တို့ကခေကင်းမှာစောက်ရစီကနော်အလှကြကင်းစောက်ရတယ် အဲ့လည်းအမှန်ပဲမတရားတာဒီအများကြီးလာတော့မှာကလေဒီယာစာတဲ့သူတို့ကိုဟုတ်ပါတယ်ဒါတွေအလုံးလေးမှန်ပါလေဟုတ်ပါတယ်ကျွန်တော်ကျမကြီးကူစိုက်ပါတယ်ဟုတ်ပါတယ်ဖာစပလာခဲ့ရလို့တွဲခွေခင်းမဖြစ်အောင်တွန်လိုင်းလွန်ကာလမှာအထူးတိတိထားမှာအဖတ်ပါအဲ့အမှန်ပါဒီမိုကစီစနစ်နဲ့လူခွင့်ကြီးကိုတကယ်ယုံကြည်ရင်အဲ့ဒါပြဿနာတက်စရာမရှိပါဘူး အဓိကကကျွန်တော်ကပြောသလိုဒီမိုကရေစီရဲ့လူခွင့်တွေကိုတကယ် young ကြည်ရမှာကရတော်ကဘူးလုပ်တဲ့ကိစ္စတွေကိုအထုသတိထားရမှာပြောချင်တာကဖရူတာဝစကားတွေကိုရှောင်ရမှာတိအောင်တိအောင်လေးစား respect ဖြစ်ရင်ဒီဥပစာဖြင်းလို့ရပါတယ်ကိုရီယာလဲ၁၀ရောက်နေပြီတဲ့၁၀ရောက်နေပြီဘာလို့ပြောဩမိုင်းတဲ့အနောက်၁၀ကိုပြောနေတာဟုတ်ပါတယ်အနောက်၁၀ရောက်နေလားအမှန်ပါအဲ့လားပြောချင်တာ ไหนเนี่ยซ่าไปแล้วเปลืองเสียตาโต๊ะเสียตาเลยเฮ้ยบ่ได้อะหญิงโต๊ะมาบาโดนลายยี้พี่เห็นบันดือกูบ่รู้ลงอ่ะมะเลยไม่ดีกูเผ็ดละมาบาเผ็ดละมาบาตีถั่วมาลุดุลุดุดอมาเปียวดุโลอตีถั่วมาล่ะเด้ถ้าก็เลยอืมเบลอบ่พี่ๆบ่เลยถ้าเรานายอหมูดีสึกป่วยดิเนี่ยเพชิญในขาใจเนาะดีซะดิอ่ะเผ็ดละมาบา ဒီကြာတခုတော့တို့လည်းနဲ့ချပြအရှုံးပေးရမှာပေါ့တို့အရှုံးပေးလိုက်ရင်တို့တတ်ရှင်းမှာပေါ့ဟောလာရတဲ့တန်လဲခင်းကြီးတွေလှစကွက်တွေပေါ်လာတော့မှန်ပါလေစပင်းညက်ပါအောင်เสียရတယ်ညက်ပါတယ်စပင်းလေးအခုကကိုဗစ်နဲ့ကူးနေတယ်ဆိုတော့ဖြစ်တဲ့အတွက်စပင်းညက်ဆိုင်မသွာကျင်လို့ပါနေဦးဒေါ်လာကြီးနေဦးဒေါ်လာကြီးလူငယ်များကစာပြလူကြီးတွေနဲ့လက်တွဲဖို့အောင်မြင်မှုအရာယူလာမှာပါအမှန်ပါလေ တဲ့တကူညားမှာမဆဲခြင်းမဘူးဆိုမှာဆဲဘီစေုံးတော့တွေ့ရတယ်မဆဲပါနဲ့ကျွန်တော်ပြောတာအစတနိုင်ဆိုမဆဲကြပါနဲ့ဗျာတခြားဤတွေကျွန်တော်တို့ကြိုးစားပါဟိုဒါ가지ရှိမကောင်းပါဘူးကျွန်တော်တို့ဒီ community တွေတော့မကောင်းပါဘူးအထူးရှောင်ခြင်းညာကြဆဲလို့ပါတယ်ဂျပန်ကလည်းအကူနိုင်လာဆိုတော့ပြဿနာငွေကြေးရကူညီဖို့လာအကူနိုင်ပါတယ်ဒါပေမဲ့အာရှမှာအမေရိကန်စစ်စခန်းစစ်သား၅တောင်းကျော်ရှိတာဂျပန်မှာပဲရှိတာပါ ဥဇဇော်မင်းကမလာတော့ဗောလာသူ့တဘောပေါ့ဥဇဇော်က라သူ့အာသူဘာသူနဲ့နေမှာဘာသူမပြောပြည်သူတွေကကိုယ့်ကိုလိုက်ပြောနေတာလေဥအန်အဒီကစစ်ကောင်စီကိုညင်းးလိုက်သူ့အာသူသေလိုက်တာလေစစ်ကောင်စီကသူ့အာသူမားပါတယ်လို့လည်းမတောင်းမှန်ဘူးသူ့ကိုခွေးလိုက်ပါလို့ကိုယ့်အာသူခွေးလို့လိုက်တာဥဇဇော်ကသူ့အာသူဘာမှမပြောသူ့အာသူထိုင်နေတာအာပြည်သူတွေကကိုယ့်တဘောနဲ့ကိုဟိုလူပဲဒီဘက်ပါတယ်ဟိုဘက်ပါတယ်ဆုံးဖြတ်နေတာကျွန်တော်တို့ပြည်သူတွေကမလိုလားအပ်ဘဲနဲ့ဝင်ပါနေတာဥဇဇော်ကိစ္စကျွန်တော်တို့ကဘာမှမပတ်သက်ဘူးဘာပတ်သက်လို့လဲ အန်ဒီအစိုးရဖြစ်တဲ့အတွက်အန်ဒီအစိုးရနဲ့ပြေလည်အောင်တို့နေတာဒါပဲအန်ဒီအစိုးရမရှိတော့ဘူးအခုလက်ရှိရှိတဲ့အစိုးရနဲ့ပြေလည်အောင်သူနေမှာသူအစည်းအဝေးတော်မှာငိုကြဲရတူသည်ခရုနီဒါအဖြစ်အချင်းချင်းတွေပဲအဲ့ဒါကိုကျွန်တော်တို့ကအတင်ကြီးကိုပဲပါခြင်းလဲအတွက်လိုက်ဆွနေနေတာမလို့မလို့အတာသူကိုတိုင်ထုတ်ပြောရင်ကျွန်တော်တို့ဝေဖန်မိမယ်သူမပြောတဲ့အတွက်ကျွန်တော်တို့ဆွေးနွေးစရာမလိုပါဘူးကြမနေငါအမှုကြီးကုကြီးနေပါကုကြီးနိုင်ပါလေကုကြီးနိုင်ပါလေကုကြီးနိုင်ဖို့လဲကျွန်တော်တို့ကြိုးစားရှာရမှာပါ တတိယစဉ်လေးညီတဲ့ဂျာမနီကဘွတ်အတ္တမွေအမှန်ပါတဲ့အတ္တမွေအတ္တမွေအကြောင်းပညာလက်မှုပညာလက်သမားဆရာအများကြီးကခင်းမစားလက်မှတ်ပါအဓိကလူဆိုတာအတ္တမွေအကြောင်းလုံးဝမှာပါအဲ့ရနေမှာငွေတွေစုဆောင်ပြီးကိုပိုင်စီးပွားရေးတွေလုပ်ပြီးတော့လူတွေလူပွားကြီးကိုဖျက်ဆီးရတာပါပညာရှာတယ်ဆိုတာအသိပညာရှိဖို့လိုအပ်တယ်လို့အတ္တမွေအကြောင်းကိုကြိုးစားရတာပါဒါမို့စာတက်တာနဲ့ပညာတက်တာနဲ့မကြည့်ပါဘူးစာဖတ်တတ်တယ်ပညာကိုလုတ်တတ်တာကဏနာပါဒါကတော့ဒီ အထက်တန်းပညာကြီးလို့ပြောတဲ့ဒီအထက်တန်းပညာ၃တန်းပေါ့ပြီးတော့ဒီဦးလေးကတက္ကသိုလ်အဲ့ဒါကတမဝန်းအောင် चों ကိုသွားတာပြောချင်တာကစာဖတ်တဲ့ degree အသိပညာကိုကချက်ကားပြီးလို့တာကဒါစာဖတ်တဲ့အင်ရပါဘီတမဝန်းအောင် चों က3တန်းပေါ့ဒါမဲ့အတက်မဝန်းအောင် चों လည်းမလို့အပ်ဘူးလားလိုအပ်တာပေါ့အတွေ့အကြုံလေကတော့ IT ပညာရှင်တွေအခုကျွန်တော်ပြောသလိုစိတ်ထုတ်တဲ့လူတွေအခုလို AI အဲ့ဒါကြီးလည်းလိုအပ်တယ်နိုင်ပြီးနိုင်ငံတွဲဒါမဲ့ရာရည်ညိနေထားမှာတော့ကျွန်တော်တို့ဒီ သားစဉ်းစားစရာဗိုလ်ပီပယ် choice ပါဟုတ်ပါတယ်ဒါတရုတ်ရုရှား చైనా ထိုင်ဝမ်ယူကရိန်းအားလုံးဒီဒါတို့ကမ္ဘာနိုင်ငံကြီးတွေပါဒါကျွန်တော်တို့နိုင်ငံလေကမ္ဘာနိုင်ငံကြီးတွေတက်ပါနေပါပြီ졸졸လူကိုစေးနေလုံးဝမဟုတ်ပါတယ်ကျွန်တော်ပြောတာအဲ့ဒါသူကိုယ်လုံးမမဟုတ်တာဘာလို့ကျွန်တော်တို့အဲ့ဒါကိုသွားပြီးတော့မျှော်လင့်နေတာလဲကန်ကန်ချင်းဒီပေးရင်မှာဖြစ်တဲ့ကိစ္စကိုတို့ကိုခွင်းလို့ပါတောင်းပါမလို့တခိုးမှတို့မပြောဘူး ကျွန်တော်တို့ကကိုယ့်အကိုပဲသခါတဲ့သွားပြီးဂျင်းများသက်စိတ်လိုက်တာ။တို့တောင်းပန်ပါလို့လည်းမပြောဘူး။တို့မှားပါလို့လည်းမပြောဘူး။အာတို့ကမတောင်းပန်မရဘူး။ငါတို့ကမင်းတောင်းပန်မင်းနဲ့မင်းငါတို့ခွင့်လွတ်တယ်။မပူနဲ့မင်းငါတို့ပူပေါင်းမယ်။ဒါမျိုးဖြစ်နေတာ။မမဆိုင်တာတွေမပြောပါနဲ့။မဆိုင်ပါဘူးဒီကိစ္စ။တို့တို့ကသူပါလို့လို့ဘယ်လိဒါသူ့ကိစ္စပဲ။ဒါပေမဲ့သူ့ရဲ့လောက်ရက်ကိုကြည့်များကျွန်တော်တို့ကလောက်ရက်ကပဲကျွန်တော်တို့က송ပြန်ပါ။ဒီချိန်မှာကျွန်တော်တို့ NUG ကိုငွေကြီးရထောက်ပံ့လို့ရတဲ့နိလန်းနဲ့အများကြီးလမ်းဖွင့်ပေးတာလေ။ konsong hen lo ya de bon wer lo ya de thile mat thul lo ya de throu e ma balaw thul de le balaw throu bon wer ha de le anu ji aso ya ko throu balaw akon saung tha de le anu ji aso ya ma aku record de shi ni bi a la ne chanar lo song phya ma ba sat ne ba lo mya raw u throu ye celebrity ne ba lo mya u ha di chein ma ha pi du chit de anu pinya chin te ya ko ba sat balaw be pyo pyo da mae tu balaw thi chanar lo anu ji aso ya ko akon saung la de le balaw thi bon wer balaw a la di a lon di da jaw chanar lo di bon le mat ka chanar lo ya tat thi lakkhana be ဘုကောဇာနိုက်တဲ့လက္ခဏာပဲအဲ့ဒါနဲ့ပဲတိုင်တာမှာရကုလစီတက်နေကလေးတွေအကြောင်းတရားဝင်တရားဝင်လိုပဲ送ပြရမှာပါကျွန်တော်ကအဲ့ဒီအဲ့ဒီ shoot out ကိုအပြေဝအငင်းပွားရတယ်အသက်ပြရမှာပြည်သူ့ပမမားဘူးခင်ဗျာဒီကလေးတွေကဒီဒီလက်မှတ်ရဖို့送ပြနိုင်တာမဟုတ်ဘူးအာနာရှင်ရ送ပြတော်တာဒီအဲ့ဒီတော့ဒီကလေးတွေရတဲ့လက်မှတ်ကိုအတိမတ်မပြည့်ဘူးပြောတာဆိုတာကဒါကလေးတွေက นี่น่ะขานาขึ้นออกมาอาณาสิงห์กูแล้วจอดวะดิตรุละหมั่นละต้องไอ้อะไม่ผิดเส้นในกิจสารบาถ้าเราจะดีชูตออกกว่าเปล่าล่ะだใบนี้หน่วยงานนี้ชูตดาวน์เนี่ยစဉ်းစားတာฮะတစ်မျိုးပါไอ้หลူတော့เจดิบแปပြောလို့ไม่ยากวุโหลเท็งနိုင်ซีบ๊ายี่ไอ้အတွက်กูตัดနိုင်ในเฉิงนี้อารုံหนิปองเอาป่ะดิซีบ๊ายี่ไอ้အတွက်ก็เราတို့เปลี่ยนละ ตุ๋นลงได้ไปไอ้นี่เฉยมาจ้ะတော့ကနာတော့ကပတ်အကူကြီးကြီးလည်းအများကြီးရပါပါဟိုစီးရေးအကူကြီးဖြစ်တဲ့အတွက်ကပတ်ကြီးကနည်းနည်းလေးဝရင်းဖြစ်နေတာဗောနော်ဟိုသူတို့စဉ်းစားနေတာဗောကျွန်တော်အမြင်ပြောရရင်ဟိုတကယ်တမ်းဂျာတော့ဒီဘာအကူကြီးဆိုရအများကြီးကပတ်ကြီးအပူပါမလာပါပါအဲ့တော့အဲ့ဒီကိစ္စအပူစရာမလိုပါဘူးဒါကျွန်တော်အမြင်ပါဒါဆွေ ကျွန်တော်ခွင့်ပြုပါအောင်နော်နှစ်နာရီလဲခွဲနေပါပြီ။음၊ဥဒစာကြောင့်အစ်စာကျွန်တော်လည်းမကြည့်ပါဘူး။သူတို့တတ်ဆိုင်တဲ့လူတွေကြီးညာမှာပါ။အများကြီးတော့ရမှာပါ။တလေးတဲ့လူတွေစစ်တပ်စစ်တပ်သုံးခါဂျုံပြီးပါပြီ။ယူငါတက်ကဝင်မှုတာတွေရှိလားတဲ့။တခြားနိုင်ငံတွေမှာရှိပါတယ်။ညီညာတက်တွေဝင်မှုတာတွေရှိပါတယ်။ရှိပါတယ်။ရှိပါတယ်။ အဲ့မင်းအိမ်မှာတရုတ်ရုရှားအချိုစီပွားလည်းမရှိတော့သူတို့မငင်းတာပေါ့အခုတရုတ်ရုရှားအချိုစီပွားမြန်မာနိုင်ငံမှာရှိရင်သူတို့ညင်မှာပေါ့အဲ့တော့တရုတ်ရုရှားအချိုစီပွားရှိမှရှိပုံမှန်မူတီးပြီးတော့ယူဟန်တက်ဝင်ခြင်းဝင်ခြင်းရလဲဒါလိုက်အချိုတက်ရောက်နေတယ်အမေဒီကနောက်ဆုံးအချိန်ဒီအာနာသိန်းတာကိုမသိခဲ့ဘူးလားတဲ့ကြိုးမသိနိုင်ဘူးလားဆိုတော့ကျွန်တော်အမြင်အရတော့မသိစရာမရှိပါဘူးသူတို့ဆွေးနေနေတာပဲသိမှာပါပြည်သူကသူတို့အသိမပေးတာပဲရှိမှာပါ dans la yee di a chain ja nai mi la so ra ka do jom jo do lu nai mae di di nai ma bae do to le jom lo me la di sao chi ya ma bae me la ma chi ma jom lo chi set bu lo ya da wo jom lo toa lo ya mae te ja ta khu ka do ma na phin ma nai ni di ba u ba so nai bu chu sa ni lo me da mai nai le nai nai ne ba du ma a kwe piang ma di bu ma na phin tu lo ba ka lu di a long a le na cha lai le jom lo da nai wa bi ba da ba du ma ma di ba u da di a long di a po ne le sai ma le su tong ja bae me la ma မထူးရင်ရောမေလာမှာမထူးဘူးဆိုရင်တော့နောက်မေလာပြန်မို့ဒါလို့ပဲသွားလာမှာပဲလေကျွန်တော်ကတော့ KNU ဥပ္ပမအောင်ပြောထားပြီးပြီလေ KNU ကပြောပြီးသားလေ KNU လူမျိုးက KNU မက KNU ပဲ980တိုင်းမှာမနိုင်မချင်းတိုင်းမှာအဲ့တော့မေလာမှာနိုင်လဲနောက်မေနောက်နှစ်မေလာတော့တိုင်းမှာမနိုင်မချင်းတိုင်းမှာကျွန်တော်တို့ညီဘတော်မနာမစုပ်ဘူးဘတော်မကျွန်တော်မြမ္မာပြည်ကညီမပြောက်တော့ဘူးဒါဟုပြောရမှာငါငါသာလိုက်လာပါအောင်မေကျွန်တော်ကတော့ခဏနားခွင့်ပေးပါအားလုံးမင်္ဂလာပါ ကျေးဇူးများအိတ်တဲပါလေမင်္ဂလာပါရေတော်ဘုန်းနိုင်ဝနာရပါဘ